တော့ဒီနေ့ဆွေးနွေးပွဲအကြောင်းအရတော့ဒီကော့ပိုရိတ်စစ်ကြောင်းရဲ့လက်ရှိစည်ရေးလှုပ်ရှားမှုအကြောင်းလေးရယ်ကော့ပိုရိတ်စစ်ကြောင်းမှာပါဝင်ဆောင်ရွက်နေတယ်ပူးပေါင်းပါဝင်ဆောင်ရွက်နေတယ်စီရန်တပ်ဖွဲ့သားအနေနဲ့ပတ်သက်ပြီးတော့ဘာလဲဘလို့အခြေအနေတွေဆောင်ရွက်နေတဲ့အခြေအနေတွေကိုကျွန်တော်မေးမြန်းဆွေးနွေးသွားမှာဖြစ်ပါတယ်ဒီပါဝင်ဆွေးနွေးပွဲသူများကတော့ကျွန်တော်တို့ဒီကော့ပိုရိတ်တပ်ဖွဲ့ရစစ်ကြောင်းမှုဖြစ်တဲ့ဗိုဒါဘိုးရယ်ကျွန်တော်တို့ဒီကော့ပိုရိတ်ပြန်ကြားရေးတာဝန်ခံကိုမျိုးသူရာကိုကိုစီရန်တပ်မတော်သားအရာရှိတွေဖြစ်တဲ့ဗိုဒါဘုံမှုတင်တဲ့အောင်ဟုတ်တမတော်လီဒါကဘူကြီးစေသူအောင်တော့ပါဝင်ဆွေးနွေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အစီအစဉ်မစတင်မှာကျွန်တော်တို့အစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေတယ်မိဘပြည်သူများအနေနဲ့လည်းကျွန်တော်တို့ထုတ်လွှင့်မှုအစီအစဉ်ကိုအများပြည်သူများပုံမသိရှိနိုင်ရန်အတွက်ကျွန်တော်တို့အခုထုတ်လွှင့်နေတဲ့အစီအစဉ်ကို share ချင်းဖြစ်နေဝင်ကြီးဗီတာဖို့တောင်းဆိုချင်ပါတယ်နောက်တစ်ခုကကျွန်တော်တို့ထုတ်လွှင့်တဲ့အစီအစဉ်ကိုဝင်ရောက်ကြံပေးဆွေးနွေးခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ Facebook page မှာချပေးထားတဲ့ Zoom နဲ့အတိုင်းဝင်ပြီးတော့ကျွန်တော်တို့အစီအစဉ်ကိုဝင်ရောက်ပါဝင်ဆွေးနွေးနိုင်တဲ့အကြောင်းကျွန်တော်ဖိတ်ခေါ်လိုပါတယ်ဟုတ်ကဲ့ကျွန်တော်တို့ပါဝင်ဆွေးနွေးမဲ့သူများကတော့ကျွန်တော်တို့ဆွေးနွေးဒီဒီ journey မဲ့သူတွေပြီးတဲ့အခါကျရင်ကျွန်တော်ဒီလက်ထောင်ထားတဲ့သူတွေကျွန်တော်ဖိတ်ခေါ်ပေးတော့မှာပေါ့နော်။ဒါကြောင့်ကျွန်တော်တို့စီစီကိုပါဝင်ဆွေးနွေးခြင်းနဲ့ဆိုရင် zone တိုင်းတစ်ဆင့်ဝင်ရောက်ခဲ့ကြပါ။ကျွန်တော်တို့စီစီကိုကြည့်ရှုနေတဲ့ဆိုရင်လည်း share ချင်းဖြစ်နေကျွန်တော်တို့စီစီကိုကူညီပေးကြဖို့အတွက်ကျွန်တော်တောင်းဆိုချင်ပါတယ်။ဟုတ်ကဲ့။ကျွန်တော်ပထမဆုံးပေါ့နော်ဒီပါဝင်ဆွေးနွေးဖို့အတွက်ကျွန်တော်ဒီ corporate တပ်ဖွဲ့ရစစ်ကြောင်းဘူးဖြစ်တာဝန်ထမ်းဆောင်နေတယ်ပေါ့။ဒါတော့ပေါ့ပေါ့နော်ကျွန်တော်ဖိတ်ခေါ်ချင်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့အကိုဘူတာဘူးညီငါပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါကိုရေအခုပေါ့နော်ဒီကော့ပိုရိတ်စစ်ကြောင်းအောင်ဆိုရင်ပေါ့နော်ဒီကျွန်တော်တို့မြေပြင်တိုက်ခိုက်ရေးစစ်ရေးတွေမှာပါဝင်ဆောင်ရွက်နေတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့စစ်ရေးလှုပ်ရှားမှုတောင်းဆုံးခြင်းနဲ့ပတ်သက်ပြီးဘလို့ပါရေးရှိတယ်နောက်ထပ်စစ်ရေးနဲ့ပတ်သက်ပြီးတော့ဘာတွေဆောင်ရွက်ဖို့အတွက်ကိုရိုးဘက်ကစီမံထားလေးဆိုတဲ့အချက်လေးကိုပေါ့နော်တို့နားထောင်နေပြီးပတ်ပြီးတော့ဒီချက်တော့ဆွေးနွေးပြပါဦးဟုတ်ကဲ့ကိုစစ်ရေးအနေနဲ့ခုလက်ရှိကတော့ကျွန်တော်တို့ဒီနယ်မြေပေါ့နော်နယ်မြေတွေကိုတော့ထိန်းချုပ်ထားတယ်ဒီကျွန်တော်တို့ထိကျောက်လို့ရတဲ့နယ်မြေတွေစုံမှုတဲ့နယ်ထိကျောက်လာတယ်။နောက်တစ်ချက်ကတော့အဓိကတော့ဒီအာနာရှင်တွေကဒီစစ်တပ်တွေကတော့ဒီအခုတချို့ဆိုရင်ဒီဘုံကြီးကျောင်းတွေမှာတက်ထိုင်လာတာတွေရှိတယ်။တချို့ကြတော့လည်းဒီရွာတွေမှာထိုင်လာတာတွေရှိတယ်။ဥမာအဖြစ်ထိုင်လာရင်တော့ကြေကနာမရှိဘူးဗျ။တချို့ကြတော့ဒီရွာသားတွေသွာလာတာတွေကိုအခက်ဖြစ်စေတယ်။ဟိုတားဆီးတာတွေအလိုမျိုးမွေညစ်တာတွေပါတယ်ရှိလာတဲ့အပေါ်မှာတော့ကျွန်တော်တို့ကတော့ရောဒီရသားတွေတင်ပြချက်အရဟိုတတိပေးတယ်ပြီးလို့မရရတော့နေမြေဆေးလေးတွေလောက်တော့အမျိုးတွေတော့ရှိတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့မြတ်အခုဆိုပေါ့နော်ဒီကော့ပိုရိတ်တပ်ဖွဲ့မှာလည်းကျွန်တော်တို့ဒီစစ်ကောင်စီဘက်ကစီရန်ပြုတ်လောက်လာတဲ့တပ်မတော်သားတွေပါဝင်နေတယ်ဆိုပြီးတော့ကိုရိုးဘက်ကလည်းတရားဝင်ထုတ်ပြန်ထားတာရှိတယ်ဒီဟာအဲ့ဒါနဲ့ပတ်သက်ပြီးတော့စီရန်ပြုတ်လောက်လာတဲ့တပ်မတော်သားတွေရပါတော့ကိုရိုးဒီကော့ပိုရိတ်တပ်ဖွဲ့မှာဘယ်လိုကဏ္ဍမျိုးနေရာမျိုးတပ်ဖွဲ့တွေထောက်ပြုလှုပ်ရှားနေတယ်စီရန်တပ်မတော်သားတွေပေါ့နော်တော်လိုင်းကြီးမှာပြန်လဲပြီးတော့ပါဝင်ဆောင်ရွက်တဲ့အပေါ်မှာပေါ့နော်အခုနေလို့အခုနေတဲ့ဘလိုများထင်မိလဲပေါ့နော်အဲ့ဒါလေးတစ်ချက်လောက်ဆွေးနွေးပြပါဦးဟုတ်ကဲ့ညအဲ့လိုကဏ္ဍမှာပါဝင်ပတ်သက်နေလဲဆိုတော့သူတို့ကဏ္ဍအပြီးပြီးတော့ရှိကြတယ်ကြကဏ္ဍအပြီးပြီးဆိုတာတချို့ကြတော့လဲဒီဟိုလက်နေကြီးကနေလာတာတွေရှိတယ်လက်နေကြီးတချို့ကြတော့လဲဒီသူတို့ရဲ့ဟိုကျွမ်းကျင်ရပေါ့နော်ကျွမ်းကျင်ရပေါ့သူတို့ရဲ့အဲ့ဒီအပိုင်းလေးတွေကိုကျွန်တော်တို့ကဒီဟိုတချို့ဆိုလက်နေကြီးပြစ်တာတွေရှိတယ်တချို့ဆိုဒီဆက်လက်တွေတချို့ဆိုလဲဒီအော်မိုင်းနဲ့ပတ်သက်တာလေအဲ့လိုကဏ္ဍလေးသူတို့ကျွမ်းကျင်ရကဏ္ဍလေးတော့ကျွန်တော်တို့ပြန်ပြီးတော့မှဟိုတောင်းပေးတာရှိတယ်ခင်ဗျဟိုအများကြီးတော့ထောက်ပို့ပြုတ်ပါတယ်နော်ဟုတ်ကဲ့အများကြီးထောက်ပို့ပြုတ်တယ်ဟုတ်ကဲ့ပါကိုဟုတ်ကဲ့အခုနောက်ဆုံးပေါ့နော်ဒီအကိုတို့ဒီကော့ပိုရိတ်တပ်ဖွဲ့ပါဝင်ခဲ့တယ်ဒီလိုလားသေဘောဘိုးစခန်းမှာဆိုရင်လည်းအကိုတို့တပ်ဖွဲ့ပါဝင်ခဲ့တယ်အကိုလည်းဒီပေါ့နော်ထိခိုက်တန်ရရတယ်ဆိုပြီးတော့ကျွန်တော်သတိရကြတယ်ပေါ့နော်အကိုတန်ရချင်းနဲ့ပတ်သက်ပြီးတော့ဟိုအခုလက်ရှိတက်တာရတာခင်ဗျတန်ရချင်းလေးပြည်သူတွေသိအောင်တော့တစ်ချက်ပြောပြပါဦးအော်ဟုတ်ကဲ့ခင်ဗျစိုးရင်ဘုံမရှိပါဘူးခင်ဗျနော်တက်တာပါတယ်အခုဆိုရင်လည်းဘာမှစိုးရင်ရတဲ့နေသားမှမရှိပါဘူးလှုပ်ရှားမှုလည်းရဟုတ်ကဲ့ကျားတော့ဝန်သားပါလေကိုဟုတ်ကဲ့ပါဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတော့ဆိုအဲဆိုရင်ကိုခဏကျွန်တော်နောက်ကိုပေါ့နော်နောက်ထပ် speaker တယောက်ကျွန်တော်ဖိတ်ဖို့ကြည့်လေပေါ့နော်နောက်ထပ် speaker တယောက်နေနဲ့ကျွန်တော်အခု CDM ပြုလုပ်လာတဲ့ဒီတက်မတော်သားအရာရှိတွေရပုံမူးတင်လေအောင်ဖိတ်ဖို့ကြည့်လေပေါ့နော်ဟုတ်ကဲ့ပုံမူးရေမြင်္ဂလာပါခင်ဗျာဟုတ်ကဲ့ပုံမူးတင်လေအောင်ရှိလားမသိဘူး Hello ဟုတ်ကဲ့ပုံမူးတင်လေအောင်ရှိလားဟုတ်ကဲ့ရှိပါတယ်အော်ဟုတ်ကဲ့ဗိုလ်မှူးရေမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဗျဟုတ်ကဲ့ပါဗိုလ်မှူးရေဗိုလ်မှူးကပေါ့နော်ဒီစီရန်ပြုတ်လောက်ပြီးတော့ဒီမြေပြင်တိုက်ခိုက်ရေးတွေမှာပါဝင်ဆောင်ရွက်နေလို့ကျွန်တော်တို့ကြားသိရတယ်ပေါ့နော်ဒါကြောင့်ဗိုလ်မှူးရေစီရန်ပြုတ်လောက်လာတဲ့စီရန်ပြုတ်လောက်လာတဲ့ရည်ရွယ်ချက်ရဲ့ဒီဘာကြောင့်များအခုလိုမျိုးနော်စစ်ကောင်စီကိုဆုံးဖြတ်ပြီးတော့စစ်ကောင်စီကိုဆုံးခွာရုံကမြေပြင်တိုက်ခိုက်မှုတွေမှာဗိုလ်မှူးက
တန်လျက်ပါဝင်ဆောင်ရွက်နေရတာလည်းနဲ့စစ်ကောင်စီတပ်မှကျွန်တော်တောင်ဝင်ထမ်းဆောင်ရတဲ့စိတ်ခံစားတဲ့အခြေအနေတွေအခုလိုမျိုးပြည်သူနဲ့တူတူပေါ့နော်ဦးပေါင်းပြီးတော့တော်လန်ရေးအတွက်ပါဝင်တိုက်ခိုက်တဲ့အခြေအနေများပါလိမ့်များကွာထားသွားလိမ့်မယ်။ဟုတ်ကဲ့အဲ့ဒါလေးဟိုပထမဆုံးဟိုကိုမေးတဲ့ဟာလေးပေါ့ဒါ CDM ပြုလုပ်လာရခြင်းရဲ့အကြောင်းရင်းကိုဒါပထမဆုံးပြောရမယ်ဆိုရင်တော့ကျွန်တော်အရင်ကျွန်တော်အင်တာဗျူးမှာဟိုပြောခဲ့တဲ့ဇာတ်လေးရှိတယ်ပေါ့အရင်ကပြောတာတာဝန်ယူမှုတာဝန်ခံမှုမရှိတဲ့နေရာကိုဆွခွာလာတာဖြစ်တယ်ပြီးတော့ဒါမြေနဲ့တနတ်ကိုအသက်လောက်တန်ဖိုးမထားတဲ့နေရာကနေဆွခွာလာတာဖြစ်တယ်အဲပြီးတော့ဒါဒါအာနာလူချင်းသူတို့အချင်းချင်းပုတ်တိုင်းမှုပေါ့ဒီဟာဒီကျွန်တော်ပထမတော့ကျွန်တော်စပြီးတော့မှပြောခဲ့တဲ့အထဲမှာပါခဲ့တယ်ပေါ့အဲအဲ့ဒီကနေအခုပြည့်ပြည့်စုံစုံဒီလိုဆွခွာလာတာဖြစ်တဲ့ဟာကိုဒီတဲ့ပုံပြီးပြည့်ပြည့်စုံစုံပြောရမယ်ဆိုရင်တော့ကျွန်တော်ဒီစနစ်ကိုဟိုမကြိုက်ခဲ့တာလဲကြာပြီပြတ်ဟိုမကြိုက်ခဲ့တာမကြိုက်ခဲ့တဲ့အကြောင်းရင်းလေးကိုပြောရမယ်ဆိုရင်တော့ပါဇက်ခားတယ်အဲဟိုမပြောချင်ဘူးဗျာဟိုမပြောချင်ဘူးဆိုတာကဘာလို့လဲဆိုတော့လူတိုင်းလည်းအတိဖြစ်နေတယ်လက်ရှိဒီနေ့မျက်မြင်ကိုတွေ့တွေ့နေရပြီဖြစ်တယ်အဲ့တော့ကျွန်တော်ပြောပြနေလို့ရှိရင်လည်းဒီအကြောင်းအရာတွေကပို့ပြီးတော့ဟိုအောက်ဖဲတန်းတာတွေပါတွေတိတ်လည်းမလို့ရှင်ပို့ပို့ပြီးတော့အကြောင်းရင်းလေးတွေဖူးလို့ဟိုကျွန်တော်အနေနဲ့ပြောချင်တယ်ဒီလူတွေကိုမကြိုက်ခဲ့တာလည်းကျွန်တော်ကြာပြီဗျာဟုတ်ကဲ့ခင်ဗျာကျိုးဆုံးဖွာဖို့စူးစမ်းခဲ့တာလေကြာပါပြီနော်အဲဒီလိုဆုံးဖွာဖို့စူးစမ်းရင်စူးစမ်းတာချင်းအတူတူမှာအဲဒီအချိန်မှာဆုံးဖွာဖို့တက်တက်မဟုတ်ဖဲနဲ့နော်တွန်းလန့်ချေဖြတ်ဖို့အတွက်ပါအခွင့်အလမ်းတွေပါလာတဲ့အချိန်ဖြစ်တဲ့အတွက်ဒီအချိန်ဟာအသင့်တော်ဆုံးအချိန်လို့ယူဆတဲ့အတွက်ကျွန်တော်ဆုံးခွာလာတာဖြစ်ပါတယ်အဲဒါကျွန်တော်တို့ဟိုငငယ်တုန်းကတင်ခဲ့ရတဲ့ကြပြားလေးတစ်ပုဒ်နဲ့ကျွန်တော်ရှင်းထိုးပြီးတော့ဟိုပြောရမယ်ဆိုလို့ရှိရင်တော့ဟိုဇွန်ပိုင်းရုံအနီးလှည့်ပြီးနုံနေကျွန်နေသည်ဘာညာဘောဒီကြပြားလေးတစ်ပုဒ်ရှိတယ်အဲအဲ့ဒီဟာလေးကိုကျွန်တော်ကပြန်ပြီးတော့မှပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမိုကရေစီလမ်းကြောင်းအနီးမှာနော်တိုင်းပြည်ကလူတစုရဲ့အာဏာယူလက်အောက်ကိုကြားရောက်နေပြီးကူ၍တော်လှန်ကြပါဆွန့်လို့ရမှုတွေများလို့မတော်လှန်နိုင်ဘူးလားနော်ဘိုင်းလူတော်လှန်လျင်ချီမုန်းနိုင်ပါသည်ကြည်ဖြတ်နိုင်ပါသည်ပေါ့ကျွန်တော်အဲ့ဒီတည်းပြောခြင်းနဲ့အဲ့ဒီလိုအဲ့ဒီဇာကားလေးတိုင်းပဲကျွန်တော်ကဒိုင်းလူတွန်းလျင်ရွေးနိုင်ပါသည်ဒိုင်းလူချီဖြတ်လျင်ကြည်ဖြတ်နိုင်ပါတယ်ဆိုတော့စိတ်နဲ့ကျွန်တော်လက်ရှိဒီနေ့ CDN ပြုလုပ်လာခြင်းဖြစ်ပါတယ် CDN ပြုလုပ်လာခြင်းဆိုတာတဲ့ကျွန်တော်ကဓာတ်ရောက်ပူပေါင်းရခြင်းလို့ပို့ပြီးတော့ကျွန်တော်ကအနှစ်သာရရှိပို့ပြီးပြောခြင်းနဲ့လူပြအဲ့ဒီပရမမေဟိုအကိုမေးခဲ့တဲ့မေးခွန်းမှာပဲသူကပါလာတဲ့အထက်မှာဒီစကားသားတက်ကိုစွန့်ခွာလာရုံနဲ့မကဘဲနဲ့နော်ဘာကြောင့်တော်လန်ရေးမှာပါဝင်ဆောင်ရွက်နေရခြင်းရဲ့ရည်ရွယ်ချက်ကဘာကြောင့်လဲဆိုတော့မေးခွန်းကိုကျွန်တော်ထပ်ဖြေရမယ်ဆိုရင်ကျွန်တော်ပထမပြောခဲ့သလိုပဲတော်လန်ရေးကိုသူရေးမတော်လန်နိုင်ဘူးလားနော်စီဒီယန်ဆိုတဲ့တကလုံးလေးတစ်လုံးလေးကိုပိုက်ပြီးတော့မှအသေးလေးတွေပေးပါဘာညာဆိုပြီးတော့မှဟုတ်ပိုစီတင်ပြီးတော့မှကိုတက်ကျွမ်းတဲ့အခန်းကဏ္ဍကနေပြီးတော့မှနော်ကိုတက်ကျွမ်းတဲ့ပညာရည်ရည်ကနေပြီးတော့မှတော်လိုင်းရေးမှာပါဝင်အဖြစ်မယ်ဆိုလို့ရှိရင်မရှင်ကအောင်မြင်မှုတွေပို့ပြီးတော့မမြန်ဆန်နိုင်ဘူးလားအဲကျွန်တော်ဒီအရေးအဲဒီအရေးအဲ့လိုလေးယူဆလို့နော်အင်ဂျင်နီယာလည်းအင်ဂျင်နီယာနဲ့စီဒီယန်လောက်လာတဲ့လူကလည်းနော်ဒီတော်လိုင်းနဲ့ပတ်သက်တဲ့အင်ဂျင်နီယာခန်းကဏ္ဍမှာသူကပါဝင်ဆောင်ရမယ်အဲ့လိုပဲဆေးရလေဆေးဆေးစီဒီယံလောက်လာတဲ့လူကလည်းဆေးနဲ့ပတ်သက်တဲ့အခန်းကဏ္ဍမှာပါပြီးတော့မှပြန်ပြီးတော့ပေါင်မေကူညီအားဖြည့်ပေးရမယ်အဲ့လိုပဲရေရလေရေလေရလေလေအဲသူကသူဟိုဒီလိုဘို့ဟိုဝါဒဖျန်းတဲ့လူကလည်းပရိုပဂန်ဒါပိုင်းဆိုင်ရာတက်ကြွတဲ့လူကလည်းပရိုပဂန်ဒါမိုဒီလုံးနိုင်တဲ့ဒါကိုတို့လိုမိုဒီလုံးနိုင်တဲ့လူကလည်းမိုဒီဘို့ဒီရေရလေရေစာသုံးလုံးလည်းစာသုံးလုံးဒီလိုပေါင်မေကူညီတင်တယ်လို့ယူဆတဲ့အတွက်ဒါကျွန်တော်တက်ကြွနဲ့တိုက်ခိုက်ရေးပညာအခန်းကဏ္ဍနေပြီးတော့ကျွန်တော်ကတပတ်တလန်းနေပါဝင်ကူညီနေတာဖြစ်ပါတယ်ဒါကျန်တဲ့တိုက်ခိုက်ရေးအပိုင်းတွေကတော့ကျွန်တော်တို့ဗိုလ်တာဘောတို့ဒါလူမသိသူမသိဆွေးနွေးရမယ့်အပိုင်းတွေပေါ့ဒီဟာလေးချက်ပြောခြင်းတယ်ပြီးတော့အဲ့ဒီမှာကျွန်တော်ဟိုစကားစားဘက်ကနေပြန်ပြီးတော့မိကုန်ထုတ်စရာလေးတွေရှိလာတယ်ဗျမိကုန်ထုတ်စရာဘာရှိလာလဲဆိုတော့တို့ကမင်းကိုလူတွေကိုပြန်ပြစ်နေတာမရှက်ဘူးလားတို့ပါတစ္ဆာဆူးလိမ့်မယ်တို့ပါတို့အဲကွန်မန့်တွေလာရေးကြတယ်လာပြောကြတယ်ဟုတ်ကဲ့အဲ့ဒီဟာလေးကိုကျွန်တော်ပြန်ပြောနေတာကျွန်တော်ပြန်ပြစ်နေတာကျွန်တော်လူတွေမဟုတ်ဘူး
မှန်ပါတယ်ဗောဟုတ်ကဲ့လူတွေမို့ဒီစနစ်ဆိုးကိုအတွန်းရှည်အောင်လို့ထောက်ခံနေတဲ့လူတွေကိုကျွန်တော်ပြစ်တာဟုတ်ကဲ့ဗျာဟုတ်ကဲ့မှန်တယ်အာနာရှင်လူတွေစုကိုရက်တီလို့ရအောင်အသက်ပေးပြီးတော့ကာကွယ်နေတဲ့ကောင်တွေကိုကျွန်တော်ပြစ်ပြီးကျွန်တော်တော်လိုင်းရေးလမ်းကြောင်းပေါ်မှာရှိနေတဲ့အမိုက်တရိုက်တွေကိုကျွန်တော်ရှင်းထုတ်တဲ့အနေနဲ့ပြစ်တာဖြစ်တယ်နော်အဲ့တော့တစ္ဆာစုလိမ့်မယ်ဆိုတော့ဆိုပြီးတော့အဲ့ဒီစကားကိုပြောတဲ့လူတွေလည်းကျွန်တော်ကပြန်ပြောသေးရရှိတယ်ခင်ဗျားတို့တွေပြောတဲ့နော်ခင်ဗျားတို့စောင်းတိနေတဲ့တစ္ဆာခင်ဗျားတို့တိနေတဲ့တစ္ဆာကလွဲနေတယ်ခင်ဗျားတို့တိနေတဲ့တစ္ဆာကလူတစုတွေတစ္ဆာခံနေတာလားနိုင်ငံနဲ့ပြည်သူတွေတစ္ဆာခံနေတာလားဆိုတဲ့ဟာကိုသမင်းစားတဲ့ခေါင်းနဲ့ပဲစဉ်းစားသိကျင်တယ်လို့ဒါအကူမေးတဲ့မိန်းကလေးကိုကျွန်တော်ဒီလိုလေးပဲဒီဖြေလေးနဲ့ပဲကျွန်တော်ဖုံးတက်ချင်တယ်ပေါ့ဟိုနောက်တော့ကောင်းပါတယ်ခြားကစားမှာတာဝန်ထမ်းဆောင်ခဲ့တဲ့အခြေအနေနဲ့အခုဒီသူလူနဲ့ပေါင်းပြီးတော့မှတော်လိုင်းမှာပါဝင်နေတဲ့အခြေအနေဆိုတဲ့ဟာကကျွန်တော်နောက်တစ်ခေါက်ကျွန်တော်အလဲပြန်ရောက်တဲ့အခါကျရင်ထပ်ပြီးတော့မှကျွန်တော်ပြန်ဖြေပေးပါမယ်ဗျာဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဘုံမူလေးဘုံမူဖြေသွားတယ်ကောင်းတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုကကျွန်တော်ပေါ့နော်ဒီတစ်ဆက်တဲ့ဘုံမူကိုမေးချင်စီမေးချင်တာပေါ့နော်ဒီအခုနောက်ပိုင်းဒီကျွန်တော်တို့ဒီစစ်ကောင်စီတောက်ခံတက်တရားပေါ့နော်လက်နက်တွေနဲ့စီပီအမ်ဝင်လာတဲ့အခြေခွက်တွေလက်နက်မပါပဲစီပီအမ်ပြုတ်တော့ပြုတ်တယ်အများကြီးဖြစ်လာတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘုံမူပေါ့နော်ဒီစီပီအမ်ပြုတ်လာမဲ့သူတွေထပ်ပြီးတော့ပုံများလာပုံများလာနိုင်မလားဆိုတော့ပုံများလာနိုင်မလားပေါ့နော်ဒီဘယ်လိုမျိုးဖြစ်နိုင်မလဲဆိုတော့ဘုံမူရဲ့အမြင်လေးပေါ့နော်ဘာများပြောနေသေးလဲဆိုတော့ပုံများလာနိုင်လားဆိုပုံများလာနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဓမ္မနဲ့အာဓမ္မခွဲခြားတတ်တဲ့လူများလာပြီနော်အမားနဲ့အမှန်ကိုရိပ်စားမိတဲ့လူတွေပုံများလာပြီပြီးရင်လူတစုရဲ့လူတစုပေါ်မှာတစ္ဆာဆောင်းကျွန်တော်ပြောခဲ့လူတစုပေါ်မှာတစ္ဆာခံရင်းနဲ့နော်နိုင်ငံနဲ့ပြည်သူလူထုပေါ်မှာတစ္ဆာခံရင်းနဲ့ကိုခွဲခြားတတ်တဲ့လူတွေများလာပြီပြီးရင်ပြီးထားတဲ့အသက်ကမုံမြတ်မှုရှိမရှိနော်မုံမြတ်မှုရှိရှိဆိုတာဆောင်းကလူတစုအတွက်ကိုအသက်ပေးနေရတာလားနိုင်ငံနဲ့ပြည်သူအတွက်အသက်ပေးဖို့အတွက်ကိုနေရာတစ်ခုကို changes လုပ်မလားဆိုတဲ့ဟာကိုတည်တဲ့လူတွေပုံများလာပြီးဖြစ်တဲ့အတွက်အဲဒီဟာကကျွန်တော်တို့ဒီလိုမျိုးလက်နက်နဲ့ရောလက်နက်မဲ့ရောဝင်လာနိုင်တဲ့လူတွေပုံများလာနိုင်ပါတယ်လို့ဒါကျွန်တော်အနေနဲ့အဲ့လိုလေးတော့သုံးသပ်မိတယ်ဗျဟုတ်ကဲ့ပါပုံမူရဲ့ကျေးဇူးပါပဲပုံမူဟုတ်ကဲ့ဟုတ်ပါဗျာဟုတ်ဟုတ်ကဲ့ညာဟုတ်ကဲ့ကျွန်တော်တို့အခုထုတ်လွှင့်နေတဲ့အစီအစဉ်ရောပေါ့နော်ဒီနားထောင်ကြည့်ရှုနေတဲ့မိဘပြည်သူများတွေရမယ်တော့မိမိတို့ဘလို့ထင်နေလဲပေါ့နော်ကျွန်တော်တို့အခုဆွေးနွေးရတဲ့ Cobra စစ်ကြောင်းကစစ်ကြောင်းမှုပြုံနော်ဟိုပေါ်တာဘောပါဝင်ကျွန်တော်တို့ CN ပြစ်လို့တာလဲတော်စားတမတော်သားအရာရှိပုံမှုထင်လဲအောင်လို့ဆွေးနွေးသွားတဲ့အချက်တွေဒီမှာမိမိတို့ဗားရီများပေါ့နော်ဒီအကြံဉာဏ်ရရှိတဲ့တို့မိမိတို့ပြောတာရှိလဲဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့ Facebook comment အောက်မှာဝင်ရေးပို့အတွက်ကျွန်တော်ဖိတ်ပို့ခြင်းပါတယ်နောက်တစ်ခုကကျွန်တော်ခုနကပြောသလိုပဲပါဝင်ဆွေးနွေးခြင်းတဲ့သူတွေများရှိပါလဲကျွန်တော်တို့ Facebook page မှာခြားပြီးထားတဲ့ Zoom နဲ့အတိုင်းဝင်ရောက်ပြီးတော့ကျွန်တော်တို့နဲ့ပါဝင်ဆွေးနွေးနိုင်ပါတယ်ကျွန်တော်တို့အခုထုတ်လိုက်နေတဲ့အစီအစဉ်ကို share လုပ်ခြင်းဖြစ်တယ်လေကျွန်တော်တို့ဒီနားထောင်နေတဲ့မိဘမိသူများပို့ပြီးတော့ညားပြလာအောင်ပို့ပြီးတော့သိရှိလာအောင်ကျွန်တော်တို့ဆွေးနွေးနေတဲ့အကြောင်းအရာတွေကိုနေရာနဲ့မှသိရှိနိုင်အောင်လည်းထောက်ဖို့ပို့ပြီး share ခြင်းဖြစ်ပြဖို့လည်းကျွန်တော်တောင်းဆိုလိုပါတယ်ဟုတ်ကဲ့ကျွန်တော်ဒါဆိုကျွန်တော်ဆွေးနွေးပို့တော့နောက်တဲ့ speaker တယောက်ဖိတ်ပို့ခြင်းပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီ Cobra တန်ကြားရေးတာဝန်ခံပေါ့နော်ကိုမျိုးသူတော်ကိုကျွန်တော်ဖိတ်ပို့ခြင်းတယ်ဗျာကိုမျိုးသူတော်ကိုကိုရှိပါလားခင်ဗျာဟုတ်ရှိပါတယ်ခင်ဗျာဟောဟုတ်ကဲ့ကိုမင်္ဂလာပါခင်ဗျာဟုတ်မင်္ဂလာပါကိုဟုတ်ဟုတ်ကဲ့မြတ်ကျွန်တော်တို့အခုနောက်ဆုံးပေါ့နော်ဒီစစ်ကောင်စီရဲ့စကန်တေဘောဘူးစကန်တိုက်ဟိုးမှာပေါ့နော်ကိုဘရာစစ်ကြောင်းလေးပါဝင်ခဲ့လေအဲ့ဒီအချိန်မှာကျွန်တော်တို့ဖမ်းဆီးရမိတဲ့တုံမှန်းတွေပေါ့နော်ရှိခဲ့တယ်ပေါ့နော်အဲ့ဒါအနေနဲ့ပတ်သက်ပြီးတော့ဖမ်းဆီးရမိတဲ့တုံမှန်းတွေကိုကိုတို့ဒီတပ်ဖွဲ့အနေနဲ့ဘယ်လိုများဒီပေါ့နော်ထင်းထင်းဆောင်းဆောင်းထားလဲပြီးကြရင်သူတို့ပေါ်စစ်စစ်မြမြန်မှုတွေပုံမှာပေါ့နော်သူတို့ဘာတွေများဖြေကြလဲစစ်ကောင်စီပေါ်မှာသူတို့ဘယ်လိုမျိုးဒီသူတို့ရဲ့တပ်ဖွဲ့ပေါ့နော်သူတို့ရဲ့ဒီစစ်ကောင်စီတပ်ဖွဲ့ပေါ်မှာသူတို့ရဲ့ဘယ်လိုမျိုးခံယူချက်အမြင်တွေရှိနေလဲဘာတွေပြောင်းလဲနေလဲဆိုတဲ့ပေါ့နော်ဒီကိုတို့ရဲ့စစ်စစ်တို့ရှိချက်လေးကိုကိုတို့တစ်ချက်လောက်ဝင်ဆွေးနွေးပြနိုင်မှာခင်ဗျာဟုတ်ကဲ့ပါခင်ဗျာဖန်စီရမီရဲ့သုံးမန်းလေးကိုကျွန်တော်တို့ဂျီနီဗာကွန်ဗင်းရှင်းနဲ့အညီပေါ့ပြည်သူ့ကာကွယ်ရေးတပ်မတော်ကနေပြီးတော့ချမှတ်ထားတဲ့ဒီမီစီကန်အနေနဲ့အညီကျွန်တော်တို့ကောင်းမွန်စွာထင်ထင်ထားတယ်နောက်ပြီးတော့သူတို့ကိုလည်းကျွန်တော်တို့စေကူတာဝင်လည်းပေးထားပါတယ်ဒါကောင်းမွန်စွာနဲ့ကျွန်တော်တို့ထင်ထင်ထားရှိရဲဆိုတဲ့အကြောင်းအရင်ဆုံးပြောလို့ပါတယ်ဗျအာနောက်ထပ်မိကွန်းကြီးရဲ့အဖြေကတော့ဒီကျွန်တော်ဖမ်းမိတဲ့သုံးမန်းလေးပေါ့လေသူတို့တွေကိုကျွန်တော်ဒါတကားပြောကြည့်ပါတယ်အာတကားပြောကြည့်တဲ့အခါမှာသူတို့တောင်းနေကြတော့မတူညီတာရှိပေမဲ့အာတူညီရဲ့အချက်လေးတွေကိုကျွန်တော်ကောက်ထုတ်ပြီးတော့ပြောချင်ပါတယ်ဒါကတော့သူတို့တက်ထဲမှာသူတို့ဒီထိတ်လို့လက်ရနေပေါ့လေတာဝန်မဆန်းဆောင်ကျင်ကြတာကိုလည်းအများစုအနေနဲ့တွေ့ရတယ်အဲဒီသူတို့တကားတွေကိုနားထောင်ကြည့်တဲ့အခါမှာသူတို့ရုံမထွက်နိုင်ကြတာရှိသူတို့ကလည်းဒီစစ်တပ်မှာပေါ့လေအာတာဝန်ထမ်းဆောင်ရတာစိတ်ကုန်နေတဲ့ပုံစံမျိုး
တွေ့ရတယ်ဗျ။အာတချို့ကြောက်တယ်ဗျ။ရှည်တန်းမှာညီးခွင့်နေတာကိုတွေ့ရတယ်။အာသူတို့ဆိုရင်အခုဒီပေပေါ်ဘူးစခန်းကိုရောက်တာလို့စစ်စင်ကာလ6လနေပါလောက်ကြာပြီလို့သူတို့ပြောတယ်ဗောလေ။ဒီလိုစစ်စင်ကာလကြာမြင့်နေတာလည်းတွေ့ရတယ်။သူတို့နောက်တန်းကနေဆိုတော့သူတို့တက်လည်းမပြေဘူးဗော။ဒါတို့သူတို့ပြောတာကိုလည်းကျွန်တော်တွေ့ရတယ်။အာသူတို့တစ်ခါကလည်းသူတို့တချို့ကလည်းမိသားစုနဲ့ဝေးနေတာကိုသူတို့အိမ်ကိုလွမ်းတယ်သူတို့အဆင်မပြေဘူးတောင်းဝင်မထမ်းတော့ဘူး။တို့အဆင်မပြေဘူးလို့ပြောကြတာရှိတယ်။ဒါလက်ရှိဒီမြန်မာနိုင်ငံမှာဘာတွေဖြစ်နေလဲဆိုတဲ့အခြေအနေမှန်ကိုတို့သိမနေဘူးဗျ။ဒါတို့ဒါထူးခြားချက်နေလဲကျွန်တော်တွေ့ရတယ်ဗျ။နောက်ပြီးတော့တို့နောက်တန်းပြီးတော့တို့ဘောလေဒါတက်လဲပေးတာမျိုးလည်းမရှိဘူး။နောက်တန်းမှာလည်းတို့လဲပေးဖို့အတွက်အင်အားလည်းမရှိဘူးလို့တို့ကျွန်တော်တို့ဖြေတာတွေ့ရတယ်ဗျ။အာကျွန်တော်တို့ဒီတော်လဲရဲဘော်တွေနဲ့ဒီလက်ရှိစစ်ပွဲပေါ့ဗျ။ဒီအာယုံစုတိုက်မှုကတော်တော်လေးကိုဒါခွာခြားတာကိုတွေ့နေရတယ်ဗျ။အာဒီနေရာကိုကျွန်တော်ထပ်ပြီးတော့မေးကြည့်တယ်ဒီပေါ်လေဆရာနာတိန်းနာနဲ့ပတ်သက်လို့လဲသူတို့ရဲ့အမြင်သဘောထားပေါ့နော်။ဒါကိုမြေကြည့်တဲ့အခါမှာလဲသူတို့ကဒီအချို့ကတော့လဲဒီမဲပေးတဲ့ကိစ္စလောက်နဲ့ဒီအာနာမသိမ့်သေးဘူးပေါ့လေ။မမြောက်နိုင်နေနဲ့အဲ့လိုမျိုးသူတို့မြင်တာလဲရှိတယ်။အဲတချို့ကျတော့လဲဒါကျွန်တော်တို့ညွှန်ညွှန်လင့်ထားတဲ့အတိုင်းပေါ့လေ။ဒီတက်သေးဝါဒဖြန်တဲ့ပုံစံမျိုးပေါ့။အဲ့ဒါကိုသူတို့ယုံနေပေါ့။ဒီအာနာတိန်းနာမှန်တယ်လို့ထင်ရှားတဲ့သူတွေကိုလဲဒါရှိနေတာကိုတွေ့ရတယ်။ဒါကတော့ဒါအရှိတရားပေါ့လေ။မြေမှာဖြစ်နေတဲ့အရှိတရားပေါ့။ဒါတွေ့ရတယ်။အဲဒါမဲ့တေးကြတာတခုတော့သူစစ်တက်ရဒီစစ်တက်ရတာကိုသူတို့အနေနဲ့တော်တော်စိတ်ပြတ်နေတယ်စစ်တက်တယ်မှာနေရတာကိုသူတို့စိတ်ပြတ်နေရကိုတွေ့ရတယ်သူတို့အနေနဲ့တခုခုမှားနေတယ်လို့တော့သူတို့ခံစားနေရလို့တွေ့ရတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ပါကိုကြီးနောက်တစ်ခုကပေါ့နော်ကျွန်တော်တို့ဒီအပေါ်တို့ကိုပရာတက်ဖွဲ့အနေနဲ့ဆိုရင်လည်းကျွန်တော်တို့ဒီစီဒီအမ်ပြုတ်လောက်လာတယ်တမတော်သားအရာရှိတွေပေါ့နော်ဒီလက်ခံပြီးတော့ကိုကြီးတောက်ပံ့ပေးနေတယ်ပြီးကြရင်တမတော်သားတွေနဲ့လက်တွဲပြီးတော့ဒီပေါ့နော်မြေပြင်တိုက်ခိုက်ရတယ်မှာတုံနေတဲ့တော့ကျွန်တော်နောက်ထပ်ပြုလုပ်လာမယ့် CN တက်မလို့သားတွေရှိနေအခုတို့ကော်ပိုရိတ်တက်ဖွဲ့ကလက်ခံအောင်လာပေါ့နော်နောက်တစ်ခုကအခုတို့ကော်ပိုရိတ်တက်ဖွဲ့ကိုဒီပါဝင်ထမ်းဆောင်ကျွန်တော်ဆက်သွယ်ရမယ်ဆိုရင်ဘယ်လိုများဆက်သွယ်ပေးရမလဲအခုကော်ပိုရိတ်ဒီကော်ပိုရိတ်တက်ဖွဲ့နဲ့ပေါ့နော်အဲ့ဒါလေးကိုပြုလို့သိအောင်လို့လည်းခြေလောက်ပြောကြပါဦးခင်ဗျဟုတ်ကဲ့ဗျအာကျွန်တော်တို့ကော်ပိုရိတ်စကြောင်းအနေနဲ့ကဒီလက်နက်နဲ့အတူပေါ့လေဒီ CN တက်မလို့သားတွေကိုလက်ခံကြိုးစားလည်းရှိပါတယ်ဒီ CN တက်မလို့သားတွေနဲ့အတူပဲပေါ့လေဒီဒါကိုကျွန်တော်တို့ Cobra စကြောင်းကိုဆက်သွယ်ခြင်းနဲ့ဆိုရင်ဒီ Cobra Colin ဆိုတဲ့တော်ရဲ Official Facebook Page ရှိပါတယ်ဒီ Facebook Page ကနေပြီးတော့လည်းလုံလုံဆိတ်ချသွားနေပေါ့ကျွန်တော်တို့ဆက်သွယ်လို့ရတယ်ဂျုံကြီးဖိတ်ချလို့ရပါတယ်အာဒီအလင်းဝင်လာတဲ့ဒီ Temporary Line နဲ့ကျွန်တော်လက်တွဲပြီးတော့ဒီဆက်အနာရှင်ကိုလည်းကျွန်တော်တို့တော်လှန်တော့မှာဖြစ်ပြီးတော့ဒီတကယ်လို့ဒီသဘောဆန္ဒအရပေါ့တူတယောက်ချင်းရဲ့သဘောဆန္ဒအရမမြောက်တဲ့နေရာကိုသွားကျင်နေသူနဲ့ကျွန်တော်ကဆီပင်ပေးမှာဖြစ်ပါတယ်ဒါအတူပါလာတယ်ပေါ့လေတချို့ကျတော့လည်းမိသားစုကိုငယ်ကွယ်ရမျိုးတွေအခြေအနေတွေရှိတယ်ပေါ့ဒါကြောင့်ဒီအတူပါလာတဲ့မိသားစုရဲ့လုံခြုံရေးကိုလည်းကျွန်တော်ကဒါတောင်းပေးသွားမှာဖြစ်တယ်ပေါ့ဒီစစ်စစ်မှာလည်းကျွန်တော်ကဒီလိုရက်တွေနဲ့လည်းဒါတက်တည်ကြခဲ့ပြီးဖြစ်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ပါမြန်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါကုမျိုးတူတော်ရေဖြေချပြီးလို့တော့ကျေးဇူးတင်ပါတယ်ပေါ့ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါမြန်ဟုတ်ကဲ့အခုဆိုရင်တော့ဒါတော့ဒီကျွန်တော်တို့ကော်ပိုရာဒီစစ်ကြောင်းရဲ့တာဝန်ခံဟိုသာပြန်ကြားရေးတာဝန်ခံကုမျိုးတူတော်ကိုကိုဖြေသွားပေးတဲ့ဟိုသာကောနော်ဖြေတယ်ပဲဖြစ်ပါတယ်ပေါ့နော်ဒီမိဘပြည်သူများနေရာနဲ့ကော်ပိုရာတပ်ဖွဲ့ကိုဒီထောက်ခံကျွန်တော်ဖြစ်ဖြစ်ကျွန်တော်တို့စီရန်ပြုလုပ်လာတဲ့ဒီတပ်မတော်သားအရာရှိတွေတရားပေါ့နော်ဒီဘောဆန္ဒလည်းကဒီကော်ပိုရာတပ်ဖွဲ့မှာပူးပေါင်းပါဝင်ခြင်းနဲ့ဆိုရင်ပေါ့နော်ခုနကကုမျိုးတူတော်ကိုပြောခဲ့တဲ့ဒီကော်ပိုရာကော်ပိုရာပေးတိုင်းဝင်ရောက်ဆက်သွယ်ပြီးတော့တာဝန်ထမ်းဆောင်လုပ်ရတယ်ဆိုတဲ့အကြောင်းကျွန်တော်ဒီတော့ထက်လောင်းပြောကြားခြင်းနဲ့ပေါ့နော်တော့နောက်ထပ်စပီကာတယောက်ဖိတ်ခေါ်ချင်ပါတယ်နောက်တဲ့စပီကာတယောက်ပါဟိုကျွန်တော်တမတော်လေးမှာတာဝန်ထမ်းဆောင်ခဲ့ပြီးတော့ CDM ပြုလုပ်လာတဲ့အရာရှိတူဖြစ်တဲ့ဟိုကဘုန်းကြီးစေတူအောင်ကျွန်တော်ဖိတ်ခေါ်ပြန်ပါတယ်ကိုစေတူအောင်ရှိပါလားခင်ဗျာဟုတ်ရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ဟုတ်ကဲ့ကိုမင်္ဂလာပါကိုဟုတ်မင်္ဂလာပါခင်ဗျာဟုတ်ကဲ့ဟုတ်ဟုတ်ကဲ့ကိုရဲ့ခုနပေါ့နော်ဒီကျွန်တော်တို့ဒီအထက်မှာဆွေးနွေးခဲ့တဲ့အတိုင်းလေးအပူကြားခဲ့ပြီးပါနော်နောက်ပိုင်းမှာကျွန်တော်တို့ဒီစစ်ကောင်စီတက်တရားပေါ့နော်ဒီမြေပြင်တိုက်ခိုက်ရေးပြီးမကောက်ဘူးပေါ့နော်လေကြောင်းတိုက်ခိုက်မှုတွေပုံမှုအသုံးပြုလာတယ်ကျွန်တော်တို့ဒီ Facebook ပို့စကန်းဆိုရင်လည်းကျွန်တော်တို့လေကြောင်းဖြစ်ဘူးပေါ့နော်အချိန်30တဲ့မနက်သူတို့ပေးပြီးတော့တိုက်လာတော့ပေါ့နော်စကန်းကိုသူတို့ဒီပထမနေနိုင်ပေါ့နော်ကာဝေးမှုမရှိသေးဘူးထွက်ပြေးတဲ့သူကထွက်ပြေးရတယ်ဒီသေးကြဆုံးတဲ့ဒီပေါ့နော်ဒီကျွန်တော်တို့ဒီစကန်းမှုပေါ့ဝင်ဒီဖန်တီရမိတဲ့သူတို့ကြဆုံးတဲ့သူတို့အရေးတော်တွေနားပြခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့စစ်ကောင်စီကဘာလို့များဒီနောက်ပိုင်းမှာတော့လေကြောင်းတိုက်ခိုက်မှုတွေပို့ပြီးတော့သုံးဆွဲလာရတယ်။အဲ့လိုလေကြောင်းတိုက်ဆက်မှုသုံးဆွဲလာတော့မှဘာလို့သူတို့အထိကကြချောင်းတွေများနေရလဲဆိုတော့အဖိုးရဲ့ပေါ့နော်။ဝယ်ဝေဘန်30ချက်လေးကိုတစ်ချက်လောက်ဆွေးနွေးပေးပါဗျာ။ဟုတ်ကဲ့ခင်ဗျာဟုတ်။ကျွန်တော်ဝေဘန်30ချက်မပြောခင်မှာတော့ကျွန်တော်ကော်ပိုရာစစ်ကြောင်းကိုတော့ကျွန်တော် congregation မှာလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့ဒီမဆုတ်တန်းခံစစ်ကိုဒီတကယ်ဟိုမောက်တိုက်ရခတ်တဲ့မဆုတ်တန်းခံစစ်ကိုကျွန်တော်တို့ဒီရအောင်တိုက်နိုင်ခဲ့တဲ့ဒီကော်ပိုရာစစ်ကြောင်းကတကယ်ဟိုမောက်ကိုကျွန်တော်ချီးကျူးပါတယ်ခင်ဗျာဟုတ်။တကယ်လဲစိတ်သက်ပိုင်းဆိုင်ရာအယံမြင့်မြင့်ပါတယ်ဟုတ်အဲခုနကအကိုမေးတဲ့မေးခွန်းနဲ့ပတ်သက်ပြီးကျွန်တော်ဖြေရမယ်ဆိုလို့ရှိရင်ကျွန်တော်ဒီအဲလေကြောင်းတိုက်ခိုက်မှုတွေဘာကြောင့်မို့အလောက်တိဖြစ်လာလဲဆိုလို့ရှိရင်ဒီ
နောက်ပိုင်းမှာဆိုရင်ခြေလင်တက်တွေအများစုကကျွန်တော်အရင်တုန်းကလည်းပြောခဲ့ဘူးလေပေါ့နော်ခြေလင်တက်တွေအများစုကဆိုလို့ရှိရင်ဒီသူတို့ကလက်နဲ့ကြည့်ပစ်ကူရရင်ရမရလို့ရှိရင်ဒီလေချောင်းပစ်ကူရမှာပဲတိုက်တက်တဲ့အနေအထားတစ်ခုဖြစ်သွားတာနောက်ပြလို့ရှိရင်သူတို့ရဲ့ဘေးနံတက်တွေကနေမှာသူတို့ကူညီဖို့ဆိုတာမလွယ်ဘူးပေါ့နော်ကူညီဖို့မလွယ်ဘူးမလွယ်တဲ့ချိန်တွေကတော့ပိတ်ကူညီရလဲရဲဘော့ရဲဘက်ဆိုတဲ့စိတ်ထားမျိုးကလည်းတိတ်မရှိရတော့သူတို့ကျွန်တော်ခံစားရတယ်ပေါ့နော်အဲ့လိုမျိုးဖြစ်လာတဲ့ချိန်နောက်ပိုင်းမှာဒီစစ်တဲ့ပိုင်းဆိုင်ရာအဲဒီကြလာတယ်စစ်တဲ့ပိုင်းဆိုင်ရာဒီအဲဒီအောက်ကိုကြလာတယ်ပြည်သူလူထောက်ခံမှုမရှိတာရောနောက်ပြလို့ရှိရင်အပြင်မှာရှိတဲ့ဒီပြည်သူထောက်ခံမှုမရှိဘူးဆိုတာကိုယ်နဲ့မတိတဲ့လူတွေတခုလည်းမဟုတ်ဘဲနဲ့ကိုယ်နဲ့တိနေတဲ့ကိုယ့်ရဲ့တငယ်ချင်းတွေမိတ်ဆွေတွေနောက်ပြလို့ရှိရင်ကိုယ့်ရဲ့မိသားစုဝင်တွေအစဒီလိုမျိုးဒီသူပြစ်ပယ်ခြင်းကိုခံလာရတဲ့အချိန်မှာနောက်ပိုင်းမှာတဖြည်းဖြည်းနဲ့တက်ရဲ့စစ်တီအရာရှိပြားဆိုရှင်တဖြည်းဖြည်းနဲ့စိတ်တဲ့ပိုင်းဆိုင်ရာရအချက်ချုပ်ကြလာတယ်ကျွန်တော်ကမြင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့တိုက်ခိုက်ရင်မှာဆိုရှင်ဒီဟာပို့ပြီးတော့မှဒီအဖက်ဒီတက်ရောက်တယ်လို့ကျွန်တော်မြင်တယ်နောက်တစ်ခုကဒီခုနကပြောလို့အဲ့လိုအဖက်ဒီတက်ရောက်တဲ့အချိန်မှာတိုက်လို့ခိုက်လို့စိတ်ဟာဆိုရှင်ကျွန်တော်တို့ကပုံမှန်ထပ်ပို့ပြီးတော့မှဒီနည်းနေတာကိုလည်းကျွန်တော်တို့တွေ့ရပါတယ်ဟုတ်အဲနောက်တစ်ခုကဒီကြောင်းပစ်ကူဟုတ်ဒီလေကြောင်းပစ်ကူနဲ့ပတ်သက်လို့ရှင်တော့ကျွန်တော်တို့လေကြောင်းပစ်ကူတွေကဒီအဲဒီလေကြောင်းပစ်ကူတွေအခုသူဒီဘိုးစကန်မှာဆိုရှင်လေကြောင်းပစ်ကူ35အချိန်တော့လောက်ခဲ့တယ်လို့ပြောတယ်ခင်ဗျာဟုတ်ဒီအဲဟာဆိုလို့ရှင်ကျွန်တော်တို့လေကြောင်းပစ်ကူတွေအခုဒီမိုးရွာဒီမှာဆိုလို့ရှင်ကျွန်တော်တို့လေချောင်းပစ်ကူပြီးတော့မယ်ဆိုရှင်ကျွန်တော်တို့ကအဓိကဘာကိုအဓိကအားထားရလဲဆိုရှင်ကျွန်တော်တို့ကဒီ weather ကိုကျွန်တော်အဓိကထောက်ရပါတော့နော် weather ထောက်ရတယ် weather ထောက်တဲ့ချိန်မှာကျွန်တော်တို့ကဒီ weather မှာဆိုရှင်ဒီအဲနှစ်ခုရှိတာပေါ့ဘာလဲဆိုရှင်ကျွန်တော်တိုက်ပွဲဧရိယာတစ်ခုရဲ့အပေါ်မှာရှိနေတဲ့ weather ရဲ့နောက်တစ်ခုကကျွန်တော်တို့လာမယ့်လမ်းကြောင်းမှာရှိတဲ့ weather ရဲ့ပေါ့နော်အဲ့နှစ်ခုကျွန်တော်ကအဓိကပြင်ဆင်ပြီးမှထောက်ပြီးတော့မှကျွန်တော်လာရတာပေါ့အဲ့ဒီကိုအဲ့လိုလာတဲ့အချိန်မှာကျွန်တော်တို့အကေဒါရူကျွန်တော်တို့လာမယ့်လမ်းချောင်းအတွင်းမှာရှိနေတဲ့ဝေဒါမကောင်းဘူးဆိုလို့ရှင်ကျွန်တော်တို့ကဒီအဲ့တရင်ရဲ့အပေါ်ကိုဖျက်ရင်တရားမို့အောက်ကနေဖောက်ရင်ဖောက်ပါတော့နှစ်ခုနဲ့လာရတယ်။လာတဲ့အချိန်တွေကိုကျွန်တော်တို့ကအေရီယာကိုကောင်းကောင်းကြည့်လို့မရဘူး။နောက်တစ်ချက်ကဘာဖြစ်လာလဲဆိုတော့ဒီကျွန်တော်တို့ဒီတက်နဲ့အဲဒီကျွန်တော်တို့ဒီပစ်ကူပေးမဲ့ပစ်ကူယူမဲ့တက်နဲ့ကျွန်တော်တို့ဒီသူနဲ့ရင်ဆိုင်နေတဲ့အခြားတက်ဖွဲ့နဲ့ကအရန်ကတ်နေပြီဆိုလို့ရှင်ကျွန်တော်တို့ကဒီအဲလေပြေးရင်လည်းပြစ်ခတ်ရတာအရန်ခတ်တယ်ပေါ့။ဘာကြောင့်ခတ်တာလဲဆိုရှင်ကျွန်တော်တို့ကဒီဘုံနေရာဆိုလို့ရှင်ကျွန်တော်တို့ကဒီ position นี่ position ကြတဲ့ဟာတွေမဟုတ်ဘူးသူတို့ကလက်နဲ့လောက်ရတာဖြစ်တဲ့အတွက်နည်းနည်းလွဲပြီးဆိုတဲ့တကိုင်းနဲ့ကျွန်တော်တို့ကရန်သူအပေါ်မှာရောအမိမိပေါ်မှာရောနှစ်ဖက်စလုံးမှာကြနိုင်တယ်ကြနိုင်တဲ့အချိန်လေးရောက်တော့အဲ့နှစ်ခုအဲ့တွေသူတို့ကဆိုလို့ရှင်ဒီမိမိပေါ်မှာကြပြီဆိုလို့ရှင်ကျွန်တော်တို့ကပြန်ပြောမှလာမယ်ကျွန်တော်တို့ question တွေ counter တွေအများကြီးပဲပေါ့ဒီအချက်ထက်လူကြီးတွေကနေမှ pressure ပေးမှတွေနောက်ပြလို့ရှင်ဒီတက်ကနေလူတွေကနေမှပြန်ပြီးတော့မှပြောမှတွေအများဖြစ်တဲ့အချိန်တွေကျွန်တော်တို့ကအဲ့အချိန်မှာအဲလီဒီယာရီအနေနဲ့အများဆုံးဘာလို့စဉ်းစားလဲဆိုတော့ကိုတာဝင်ပြီးသွားအောင်နောက်ပြလို့ရှင်ပြဿနာမတက်အောင်ပြစ်ခုပီလာပေးရဲဆိုတဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်တို့ကဘာလုပ်လဲဆိုရှင်ဒီအဲ့လိုမျိုးအခြေအနေတွေမှာဆိုရှင်ဒီအဲဒီအဲ့ battle area ရဲ့အဲလွတ်တက်နေရပေါ့နော်လွတ်တက်နေရဆိုတော့ဟိုအနေတက်နိုင်ဆုံးဟိုရန်ကိုမိမိဘက်ကိုမထိမဲ့နေရမျိုးအဓိကထားပြတာပေါ့အဲ့လိုထားပြတဲ့အချိန်တွေကရန်သူအကြိဒါကျွန်တော်တို့ဒီဘက်ကဒီ PDF တွေနဲ့ဒီဂျန်သူမိမိနဲ့ဒီဟိုကိုတိုက်နေတဲ့ဒီစကားစားတက်နေကျွန်တော်တို့ကကတ်နေပြီဆိုလို့ရှင်ကျွန်တော်တို့ကဒီဘုံသီးတွေထိဖို့အတွက်ကကျွန်တော်က personally တော်တော်နည်းပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့အဲ့အဲ့အကြောင်းမို့ရောဟုတ်ကဲ့ဟုတ်အဲ့အဲ့အကြောင်းမို့လို့ကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါဘူးဟုတ်ကဲ့ဒါဆိုရင်ပေါ့နော်အကိုထေချခဲ့တဲ့အတိုင်းမိုးရင်းကာလာလေးရောက်နေပြီဆိုတော့လေတစ်စီးပေါ့နော်ဒီကျွန်တော်တို့ဒီပြစ်ခုပြေးဖို့တွားရာသီဥတုကိုပြီးပေါ်တယ်ဆိုတော့မိုးရင်းကာလာလေးရောက်နေပြီဆိုတော့စစ်ကောင်စီတပ်ကပေါ့နော်လေချောင်းတိုက်ခိုက်မှုတွေယုံနေသွားနိုင်မလားပြီးရရင်ကျွန်တော်တို့ဒီမြေပြင်တွန်လိုင်းအင်အားစုတွေအတွက်လေချောင်းကောက်ွေရေးတွေတင်ပေါ့နော်ဒီအလေးထားပြီးတော့ဘာတွေကိုကောက်ွေဖို့အတွက်ဒီဆောင်ရွက်ဖို့အတွက်လိုအပ်မလဲဆိုတာအကိုရဲ့ပေါ့နော်ဒီအထွေထွေတွေတစ်ချက်လောက်ရှင်းပါပြီပါအဓိကတော့ကျွန်တော်ရဲ့အတွေ့အကြုံရပြောရမယ်ဆိုရှင်ဒီကျွန်တော်တို့ဒီကိုတိုက်မဲ့ area ရဲ့ဒီရာသီဥတုရဲ့အလေးထားကိုကျွန်တော်တိဖို့လိုအပ်တယ်လို့ထင်ပါတယ်ခင်ဗျာ။ဘာလို့တိဖို့လိုလဲဆိုတော့ဒီကိုတိုက်တဲ့ဒီ battle area တစ်ခုတည်းမှာဆိုလို့ရှိရင်ကျွန်တော်တို့တစ်ခါတည်းကြက်လို့ရှိရင်ဒီမနက်ဆိုလို့ရှိရင်မြူတွေအရင်ဆိုင်းနေတဲ့တခါအဲ့တစ်ခါတည်းကြက်အဲ့မြူတွေဆိုင်းနေတာက၈နာရီ၉နာရီလောက်အထိကျွန်တော်တို့မပွင့်တဲ့နေရာတွေရှိရပါတော့။အပွင့်တဲ့နေရာလည်းရှိတယ်မပွင့်တဲ့နေရာလည်းရှိတယ်။ကျွန်တော်တို့ဒါကိုရဲ့ area အတွင်းမှာဖြစ်ပေါ်နေတဲ့ဟာကိုကျွန်တော်တိဖို့လိုတယ်။အကြွေးဒါကျွန်တော်ကအဲ့လိုမျိုးတွေဆိုင်းနေပြီဆိုလို့ရှိရင်ကျွန်တော်တို့ကအောက်ကဧရိယာကိုကျွန်တော်တို့ကရန်သူနေရာလားကုနေရာလားဒါမှမဟုတ်လို့ရှိရင်တောင်ကျောကဘယ်နေရာလဲဆိုတော့ကျွန်တော်တို့ဒီအဲဘယ်လိုမှမဆိုဘူးဆုံးဖြတ်ဖို့ခတ်တယ်ကွာဆုံးဖြတ်ဖို့ခတ်တဲ့အချိန်တွေကိုကျွန်တော်တို့ကအဲ့နေရာကိုပြစ်ဖို့ဆိုတာအရန်ခတ်သွားတယ်အဲ့လိုမျိုးပေါ့နောက်တစ်ခုရှိတာကျွန်တော်ကကျွန်တော်လေထဲမှာဆိုအရန်ကြောက်တာက CB ဆိုတဲ့တိမ်ပေါ့နော်အဲ့ CB ဆိုတဲ့တိမ်ကျွန်တော်ကအရန်ကြောက်ရတယ်ဘာလို့လဲဆိုတော့ ICB တိမ်နဲ့ဝင်သွားပြီဆိုရှင်ပြန်ထွက်နိုင်ဖို့ကကျွန်တော်တို့ဒီဘယ်လင်းမဆိုနည်းနည်းခတ်တယ်ပေါ့နော်ခတ်တယ်ဆိုတော့ဘာကြောင့်လဲဆိုတော့
di CB တိန်ထဲမှာကျွန်တော်တို့ကဒီအရန်ဟိုမဟုတ်ဒီ strong wind တွေရောနောက်ပြီးလို့ရှင် lightning ရောအများကြီးရှိတယ်။အဲ့တော့ကျွန်တော်တို့ကအဲ့တိန်တွေကိုဝင်ဖို့ခတ်တယ်။ခတ်တဲ့ချိန်တွေကကျွန်တော်တိန်ကိုတူဖောက်လေးအဲ့လိုတိန်နေဆိုလို့ရှင်ကျွန်တော်တို့ကအရန်ထူးတယ်အရန်ကြီးရဲ့ချိန်တွေကပေါ့တခါတည်းကထူးဖောက်လို့မရတာမျိုးလည်းဖြစ်နိုင်တယ်ပေါ့။အဲ့လိုချိန်မျိုးမှာကျွန်တော်တို့ရဲ့ဒီ battle area တစ်ခုတည်းမှာအဲ့လိုတိန်မျိုးတွေရှိတာမရှိတာအဲ့လိုမျိုးတွေလည်းကျွန်တော်တို့ကအဲဒီတက်နိုင်မယ်ဆိုလို့ရှင်ဒီတေချာတုံးတက်ပြီးတော့တေချာတုံးတက်တဲ့လို့ထင်ပါတယ်။နောက်တစ်ခုကဝေဒါတကယ်မကောင်းဘူးဆိုလို့ရှင်ကျွန်တော်တို့ကဒီလေပိုင်းတော့တွေနဲ့ပိုင်းတော့တွေရာဆိုလို့ရှင်ကျွန်တော်တို့ကများသွားပြန်လေထဲမှာဆိုအများအပြောတာ safety first ပါ။ safety first ဖြစ်တဲ့အတွက်ကျွန်တော်အဲ့ user ဟာကျွန်တော် mission တွေ block ပဲလို့ကျွန်တော်တို့ဒီအဲဒီလူပိုင်းတော့တိုင်းရဲ့စိတ်ထဲမှာဆွဲနေတာ safety first ပါ။အဲ့တော့ကျွန်တော်တို့က safety မရှိဘူးထင်လို့ရှင်ကျွန်တော်တို့ကဒီထဲမှာလည်းရှင်းပြလို့ရှင်ဒီဝေဒါရှိရဲဆိုရှင်တော့ပြန်လှည့်မှာပါပဲ။ဟုတ်။အဲ့တော့ကျွန်တော်တို့ဝေဒါတကယ်ဖြစ်နေပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဝေဒါကိုကျွန်တော်ကြည့်ပြီးတော့မှတိုက်နိုင်တယ်ဝေဒါကိုဒီကိုကကိုရဲ့ဒီဝေဒါကိုစွန့်ကျင်ပြီးတော့မှအဲတိုက်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ moving car ကိုပြပြီးတော့မှ effect ဖြစ်မယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါကိုဟုတ်ကဲ့ဟုတ်ကဲ့ပါကိုရဲ့ဘလို့ပါဝင်ဆွေးနွေးပြီးတော့ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဟုတ်နားထောင်နေတဲ့ဒီညီမဖြစ်ပြီးများနေရမှာเนาะကျွန်တော်တို့ဒီအစီအစဉ်ကိုနားထောင်နေတဲ့အတုံးတွေမှာကျွန်တော်တို့ဗမာပြည်ပေါ့เนาะဒီမှတ်ချက်ကြီးတာရှိတယ်ဝေဘန်ကြံမိတာရှိတယ်ဆိုတော့ကျွန်တော်တို့ဒီ POP ရဲ့ command form မှာဝင်ရောက်ဆွေးနွေးပြီးတော့ကျွန်တော်ဖိတ်ခွန်းချင်ပါတယ်ကျွန်တော်တို့ကိုကြီးစုနေတဲ့သူတွေညီမဖြစ်ပြီးများနေနေရတယ်ကျွန်တော်တို့အစီအစဉ်ကို share လုပ်ခြင်း share လုပ်ပေးဖို့လည်းကျွန်တော်ဒီရပြီးတော့တောင်းဆိုချင်တယ်ပေါ့เนาะဒါဆိုရင်ကျွန်တော်နောက်ထပ် speaker တယောက်ပေါ့เนาะဒီပြန်ပြီးတော့ဒီနောက်ထပ် second round ဖြစ်လို့ second round ဖြစ်ကျွန်တော်ဒီကိုပလာတက်ဖွဲ့ရဲ့စစ်ကြောင်းမှုဖြစ်တဲ့ပေါ်တာကိုကျွန်တော်ပြန်ခေါ်ချင်တယ်ဗျာဟုတ်ကဲ့ကိုတာဘိုးရှိလားလို့မြင်ပါဟုတ်ကဲ့ခင်ဗျာဩဟုတ်ကဲ့ပါကိုရေဟုတ်ကဲ့အခုဆိုရင်ပေါ့နော်ဒီကျွန်တော်တို့ဒီတိုလန်ရေးမှာပေါ့နော်ဒီကျွန်တော်တို့ဒီတိုင်းနာဒနာကန်အဖွဲ့တွေရဲ့ CDR တက်ဖွဲ့တွေရဲ့တို့ရော CDR ပြုလုပ်လာတဲ့တက်မတော်သားတွေပေါ့နော်ပါဝင်ဆောင်ရွက်နေတယ်ဖြစ်ရပေါ့နော်ဒီဒီတော့အခုနောက်ပိုင်းကျွန်တော်တို့ပြောတော့နော် PDV တို့မှာပြောလာတာဒီစစ်စင်နေပြီတော့နော်စစ်ကောင်စီတပ်တွေကအင်အားနည်းလာအင်အားနည်းလာပြီဖြစ်တဲ့အတွက်ဒီကျွန်တော်တို့မျိုးစိမ့်တိုက်ပွဲတွေဖြစ်ပေါ်လာနိုင်လားဆိုတော့တို့ရဲ့အမြင်လို့နော်ဆိုရှယ်မီဒီယာမှာကြီးသားလာတယ်သက်သက်ပြီးတော့အကိုဘက်ကပေါ့နော်မျိုးစိမ့်တိုက်ပွဲတွေဖြစ်ပေါ်နိုင်လားဆိုတော့အမြင်လေးပေါ့နော်ဟိုအဲ့ဒါအဲ့အမြင်လေးကိုအကိုဘက်ကတစ်ချက်တော့ရှင်းလင်းဖို့တော့ဖိတ်ကိုရှင်းပါဟုတ်ကဲ့ခင်ဗျာမျိုးစိမ့်တိုက်ပွဲဖြစ်ပေါ်လာနိုင်လားဆိုတော့အဓိကတော့ဒီစစ်ကောင်စီပေါ့ဗျာဒီပြည်သူအာဏာကိုဆက်လက်ပြီးတော့ကင်တွယ်ရမယ်ဆက်လက်ပြီးတော့ပြည်သူလူထုတွေကိုတတ်ဖြတ်နေအောင်မယ်ပြည်သူလူထုရဲ့အိုးအိမ်စည်းစိမ်တွေကိုဖျက်ဆီးနေအောင်မယ်ဆိုရင်တော့ဟိုကျွန်တော်တို့ဘက်ကလည်းလှုပ်เสียရရှိတာလှုပ်ရမှာပေါ့ဗျာဟုတ်ကဲ့အဲ့တော့ပဲပြောချင်ပါတယ်ဟောဟုတ်ကဲ့ပါဗျာဟုတ်ကဲ့ဒီခိုင်းခိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဟိုတာဒီကိုတာဘိုးရဲ့အမြင်ကိုဘယ်လိုများရှိနေလဲအဲ့ဒါလေးပါဆက်ဆက်ပြောလို့ရအောင်ငင်းချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုပထမတော့လည်းပြောရတာရှိပါတယ်ဟိုအရင်ဟိုအေးတာကျမတော့ဟိုကျွန်တော်ကတော့ငင်းချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တောက်ဆောက်လုပ်ခဲ့တာဗျာဒါကျွန်တော်တို့ profile ထက်ကလေးကတောက်ဆောက်လုပ်ခဲ့တာဒီငင်းချင်းရဲ့အခုချိန်မှာလက်သူဒါအာနာသိစစ်ကောင်စီဘက်ကငင်းချင်း fake ခေါ်တာလည်းကျွန်တော်တို့တွေ့ရတယ်အဲငင်းချင်းစေချင်းမြန်မာတနိုင်ငံလုံးတိုင်းတာနဲ့ဒါလက်နက်ကန်ကြီးအားလုံး fake ခေါ်ရမှာဟိုဒါဟိုသူ fake ခေါ်တဲ့လူတွေ fake ခေါ်တယ်မဖ fake ခေါ်တဲ့လူမ fake ခေါ်တာဒါငင်းချင်းရဲ့အစ်စ်မှမဟုတ်အဲ့ဘယ်လိုပဲတွေ့တွေ့ပါဒါငင်းချင်းအစ်စ်မှမဖြစ်နိုင်ဘူးဆိုတော့အားလုံးလည်းသိမှာပါဒါကြောင့်မို့ကျွန်တော်အနေနဲ့ဒီငင်းချင်းရေးဖိတ်ခေါ်မှုကိုလည်းဟိုလုံးဝကိုယုံကြည်မှုရှိပါဘူးခင်ဗျဟုတ်ကဲ့ပါကိုဖြည့်ထားပြီးတော့ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ဒီကျွန်တော်တို့ဘောနော် Facebook Pay ကနေတော့ကျွန်တော်တို့ဒီဘိုးကြီးစီတူဘောနော်မေးထားတဲ့တခုရှိတယ်ဘောနော်ကျွန်တော်တို့ဒီကိုသေးသူရောရှိလားမသိဘူးခင်ဗျအော်ရှိပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ဟောဟုတ်ကဲ့အခုတော့လာမေးထားလို့ပါဒီလေချောင်းတိုက်ခိုက်မှုတွေပေါ့နော်ဒီဓာတုတနက်အသုံးပြုပြီးတော့ဓာတုတနက်အသုံးပြုမှုနဲ့ပတ်သက်ပြီးတော့တဲ့ရှင်းပြပေးခြင်းတင်ပါတယ်တဲ့အသုံးပြုတဲ့အတွက်သူကဒီသုံးနာဘယ်လိုမျိုးအသုံးပြုလဲပြီးကြရင်ထိခိုက်မှုကဘယ်လိုရှိလဲဆိုတာဒီကိုပေါ့နော်ဒီတစ်ချက်လောက်ရှင်းပြဖို့တော့လာမေးရတာရှိတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကိုပြောလို့ရမှာဟုတ်ကဲ့ကျွန်တော်တို့လေရင်ကတော့သုံးနာတော့57နဲ့57 mm rocket နဲ့ကျွန်တော်က 80 mm rocket ရဲ့နောက်ပြီးရှင်30 mm ကန်တော့ပေါ့နော်ဆက်မြောက်ပေါ့အဲ့ဒါကိုသုံးတာပေါ့ကျွန်တော်တို့လေရင်မှာတော့ဓာတ်ရုပ်လည်းနဲ့မရှိဘူးဒါပေမဲ့ကျွန်တော်ဒီလေတက်ထဲမှာတာဝန်ထမ်းဆောင်တဲ့အချိန်မှာအဲကျွန်တော်တို့ဒီ FAE ဆိုတဲ့ဘုံတစ်မျိုးတော့ကျွန်တော်တို့ဒီလောက်ကင်တိုက်နေတဲ့အချိန်မှာကျွန်တော်သုံးခဲ့တာကိုကျွန်တော်တို့ကိုယ်တိုင်မျက်မြင်ကိုယ်တွေ့ပြခဲ့ဘူးလေအဲ FAE ဆိုတဲ့ဘုံကတော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ fuel air explosive ပေါ့နော်အဒီကောင်ကပြောရမယ့် fuel နဲ့လေနဲ့ပေါင်းဆက်ပြီးတော့မှကျွန်တော်တို့ကဒီအဲလေထဲမှာ high explosive ဖြစ်အောင်လုပ်တဲ့အရှိဘုံလို့လည်းခေါ်တယ်ပေါ့နော်အဲကောင်ကိုအချို့ကတော့တာမယ်ဘုံလို့လည်းခေါ်တယ်ပေါ့နော်အဲ့ဒီဘုံကိုကျွန်တော်တို့ကများသွားပြင်သုံးလို့ရှိရပေါ့နော်
ဟိုဒီလောကကျွန်တော်တို့ဒီမော့ဆူမှာအဲကွဲသွားတဲ့ဘုံမျိုးပေါ့အဲ့ဘုံမျိုးကကျွန်တော်တို့ဒီများသွားခြင်းကဒီသူကဒီအဲ့ဘုံကိုကျွန်တော်တို့ဒီအဲလောက်တာဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော်လေတက်တဲ့မှာပဲကျွန်တော်တို့အဲ့ကောင်ကိုဒီအမမန်ငါလက်နက်ကအရာရှိစစ်တီကြီးကနေပြီးမှကျွန်တော်တို့ဒီကိုယ်တိုင်အဲ့ကောင်ကကျူရတယ်ဗျအဲ့ကောင်ကဒီပုံးလေးပိုင်းနဲ့ကျူရတယ်ကျူပြီးလို့ရှိရင်ကျွန်တော်တို့အဲ့ကောင်ကိုဒီဟိုအားထဲမှာဒီကိုကျွန်တော်တို့ဒီ DI ကနေထုတ်တဲ့ဒီသူတန့်ပေါ့နော်အဲ့တန့်တခုတန့်ပါသူတို့တန့်ပေးတယ်အဲ့တန့်ပေးတဲ့ဟာကိုမှကျွန်တော်အဲ့တန့်ရဲ့နဲ့ကိုထည့်ပြီးတော့မှကျွန်တော်တို့ကဒီအဲ့ကောင်ထည့်ပြီးတော့မှတုံးတော့မှာအဓိကတော့ဘာလို့ချင်တာလဲဆိုတော့ high explosive ဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဘတ်ဒေး area တခုတွင်းထဲမှာရှိတဲ့အဲဒီ area တခုတွင်းထဲမှာရှိတဲ့ဒီလေကိုကျွန်တော်တို့ကဘာလို့တာလဲဆိုရင်ဟိုဘန်းပစ်တာပေါ့အဲ fuel နဲ့ air နဲ့ပေါင်းပြီးလို့ချင်းအဲ့လေကိုကျွန်တော်ပောက်ခွဲအောင်လုပ်တယ်လုပ်ပြီးလို့ချင်းအဲ့ထဲမှာရှိတဲ့ကျွန်တော်တို့ oxygen ပြတ်ပြီးတော့မှ high low pressure ဖြစ်အောင်လုပ်ပြီးတော့မှဒီ high pressure အပြင်မှာရှိတဲ့ high pressure အနေမှာကျွန်တော်တို့ကဒီ down အဲဘယ်လိုပြောမလဲဆိုပြန်ပြီးတော့မှအတွင်းထဲကိုပြန်ရိုက်တာပေါ့နော် pressure differential ဖြစ်ပြီးအဲပြန်ရိုက်တဲ့ပုံစံမျိုးလုပ်ထားတဲ့ဟာပါမျိုးပါဟုတ်လားဒါပေမဲ့အဲ့ဘုံကြီးကအရင်ကတော့အရင်ပြင်းပြင်းပဲကိုယ်ပိုင် handmade တွေဖြစ်တဲ့အတွက်အခုနောက်ပိုင်းမှာကျွန်တော်တိတိတော့ပြောရလို့ရှင်တော့ဟိုအရန်ကြီးဟိုထိရောက်တာမျိုးတော့ကျွန်တော်တို့ဒီတိတ်မတွေ့ရဘူးเนาะနိုင်ငံခြားဘုံတွေတော့အရင်ကောင်းတယ်ကျွန်တော်တို့မြန်မာနိုင်ငံကတော့ဒီရိုင်ကထုတ်ပြီး handmade တွေဖြစ်တဲ့တိတ်မကောင်းဘူးเนาะကျွန်တော်တို့ဟိုဒီခုလက်ရှိနောက်ပိုင်းမှာတုံးရတဲ့မူးဝေတဲ့ဘုံတွေပါတယ်တော့ကျွန်တော်ကိုယ်တိုင်လည်းဒါရိုးရှင်းပြောလို့ရှင်မသိပါဘူးအဲ့ဘုံတွေကကျွန်တော်ခုလက်ရှိနောက်ပိုင်းမှာဘယ်သူတွေတုံးတာလဲဘယ်လိုဝယ်ပြီးတုံးတာလဲဆိုတာလည်းမသိဘူးသူရဲ့ဒီ effective ကိုလည်းကျွန်တော်တို့မသိပါဘူးဒါပေမဲ့အဲဒီချို့ဒီဟိုစီးပညာရှင်တွေအဲကျွန်တော်တို့ဒီလေတက်ကစီရီယန်ထဲမှာရှိတဲ့စီးဝင်တန်းတွေစီးအရာရှိတွေကနေမှာကျွန်တော်ပြောထားတဲ့အဲ့အရာလေးတွေကိုတော့လိုက်နာတင်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့မြောက်ဟုတ်ကဲ့ချစ်တော်ပြီးလို့ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ဟုတ်ကဲ့ကျွန်တော်ဒီစပီကာနောက်တစ်ယောက်ဖိတ်ခေါ်ချင်တယ်မြောက်ဒီကော်ပိုရာပြည်ချားရေးတာဝန်ခံကိုမျိုးသူရောကိုဖိတ်ခေါ်ချင်တယ်မြောက်ကိုမျိုးသူရောကိုရှိလားမသိဘူးမြောက်ဟုတ်ကဲ့ရှိပါတယ်ဗျဟောဟုတ်ကဲ့ပါကိုရေအခုဆိုရင်ပေါ့နော်ဒီပြည်သူလူထုအနေနဲ့ပေါ့နော်လက်ရှိတော်လိုင်းရေးကိုအမြန်ပြီးသေးခြင်းနဲ့ပေါ့နော်ဒီနေ့ကြာလဲကြာလာလဲကြာလာတဲ့အတွက်သူတို့ဘက်ကလည်းအမြန်ဆုံးပြီးသေးခြင်းနဲ့အဲ့ဒီတော့ပေါ့နော်ဒီကိုမျိုးသူတာဒီအနေနဲ့ပေါ့နော်ဒီနိုင်ငံရေးရလို့လည်းကောင်းစေးရလို့လည်းကောင်းဘယ်လိုမျိုးလှုပ်ရှားမှုလဲကျွန်တော်တို့ပူးပေါင်းပါဝင်ဆောင်ရွက်မှသာတော်လိုင်းရေးကာလအမြန်ဆုံးအဆုံးသတ်မယ်လို့ထင်တယ်ဗျာအာဟုတ်ကဲ့ဗျာဒီကနေ့ပတ်သက်လို့တော့နည်းနည်းလေးတော့ကျေပြန့်နေဗျာဒီနေ့အစီအစဉ်နဲ့ပတ်သက်လို့လေဟုတ်ကဲ့ဗျာအမြန်ရဗျာဒီသူကနေပြီးတော့ပတ်ခွာလာကြရပါပဲဒီ new တော်လိုင်းရေးကအဲကျွန်တော်ကလက်ရှိတာဝန်ထမ်းဆောင်နေတဲ့တော်လိုင်းရဲဘော်တည်ကြည်ရတဲ့ဒါပြည်သူရင်တွေပဲအဲငကုံကကျွန်တော်ပြည်သူတွေပဲပေါ့လေဒီတော်လိုင်းမှာဒီကျွန်တော်တို့ကတော့လက်နက်ကင်လက်စင်နဲ့တော်လိုင်းနေကြတာရှိသလိုပဲသူဒီပြည်သူတွေမှာကြံခဲ့တဲ့သူတွေဒါမှမဟုတ်လေခေပြန်ဒီသူတွေကလည်းပညာရေးကျမ်းမာရေးစသဖြင့်ပေါ့တော်လိုင်းရဲ့ခန္ဓာတည်မှာပါဝင်နေကြတယ်အခုလက်ရှိမှာဆိုရင်ပေါ့လေဆိုတော့ဒီလိုပဲကျွန်တော်ပြည်တွင်းမှာကြံခဲ့တဲ့ဒီလူပြပြောက်ကြားအင်းတွေကလည်းဒီကနာတီတီဟာနေပြီးတော့အသောင်းနေကြတာရှိတယ်။ဆိုတော့တော်လိုင်းကာလာတစ်ခုအချိန်ကာလာတစ်ခုကြာလာတဲ့အခါမှာအာဟိုမေးကြတယ်ဗျ။တော်လိုင်းဘယ်တော့ပြီးလဲဆိုပြီးမေးကြတာရှိတယ်။အဲ့တော့ဟိုကျွန်တော်တို့စဉ်းစားကြည့်တဲ့အခါကျရင်ဒီလူပြပျောက်ကြိုင်နေလို့ဖြစ်ဖြစ်ဒါကနာတီတီဟာအစီအရန်လှူရှာမှုရာဖြစ်ဖြစ်ဒါအခုဆိုရင်ကျွန်တော်တို့ဒါထပ်ဖို့တွေလည်းရှိတယ်ပေါ့။ဒီတော်လိုင်းအတွက်ဒီရမုံငွေထပ်ဝင်ကြတဲ့အားသာဒီနောက်ဆုံးဗျာအာအင်တာနက်ကနေပြီးတော့ clip ပေးတာအဆုံးပေါ့။ဒီလိုအလှအသီးသီးနဲ့ဒီလူဆန်းစားမရွေးအာဒီတော်လိုင်းမှာပေါဝင်နေကြတယ်ဟုတ်ဟိုခုနမေးတဲ့မေးခွန်းပေါ့နော်အချိန်တစ်ခုကြာလာတဲ့အခါမှာလူတွေတပြေးနေဒါအားရော့လာကြတယ်အားမလို့အားများဖြစ်ကြတယ်တော်လိုင်းဘယ်တော့ပြီးမှလဲဆိုပြီးဒါပြောကြတာရှိတယ်ဆိုတော့ဟိုမဟုတ်ဘူးဒါဒီတော်လိုင်းရေးကအသင်္ဒရံမျိုးစုံနဲ့ဆက်ပြီးတော့တော်လိုင်းပြီးဖို့အတွက်ကျွန်တော်ကလိုအပ်တယ်အခုဆိုလည်းကျွန်တော်နိုင်ငံတကာမျက်နှာစာပေါ့လေ international relation မှာဆိုရင်ဒါကျွန်တော်တို့နေနဲ့တော်လိုင်းရဲ့အောင်မြင်မှုအတိုင်းအတာတစ်ခုနေနဲ့ဒါ energy ဆိုရကရှားရှိလာပြီဖြစ်တယ်အဲတခါကလေခုနကျွန်တော်အပေါ်မှာပြောသွားရတာပြည်တွင်းမျက်နှာစာဖြစ်တယ်အခုကျွန်တော်တို့အောင်မြင်မှုရရှိနေရလဲဒါဒန်ကမျက်နှာစာပေါ့အဲကျွန်တော်တို့ဒီနှစ်ဖက်ကဟန်တက်ညီညီနဲ့အာလုံမတာလေးကျွန်တော်တို့ဒီတော်လေးရအောင်မြင်မှာဖြစ်တယ်အဲတချို့ကပြောကြတယ်အာဒီနိုင်ငံကမှပြောနေုံနဲ့မပြီးဘူးအာပြည်တွင်းမှာကျတော့လက်နက်တွေလိုနေရဆိုပြီးဒါပြောကြတယ်တကယ်တော့ဟိုကျွန်တော်တို့ကနှစ်ဖက်သလုံးတစ်ဖက်စစ်မျက်နှာနှစ်ခုလုံးကဒါအရေးကြီးတယ်ဒီကုလသမဂ္ဂစစ်မျက်နှာဒီတန်မှန်စစ်မျက်နှာမှာလဲကျွန်တော်တို့ကဒီနိုင်စကားသားကိုကျွန်တော်ကဥနိုင်ထားဖို့လူတို့ပြည်တွင်းမှာလည်းပြည်တွင်းအင်အားလည်းပြည်တွင်းမှာပဲရှိတယ်ပေါ့လေပြည်တွင်းအင်အားလည်းကျွန်တော်ကမရောဖို့အတွက်အဲလိုအပ်ပါတယ်ဗျအာဒါကြောင့်မို့ဒီမိကွန်းရဲ့အဖြေကိုဖြေရမယ်ဆိုရင်တော့ကိုကိုတိုင်ဘလို့ပါဝင်နေလဲဘလောက်ပါဝင်နေလဲဆိုပြီးပြောမှာဖြစ်တယ်ဒီလိုပြည်သူတူရင်းတောင်ချင်းဒီကနေပြီးတော့ဟန်ချက်ညီနဲ့ပါဝင်ကြမယ်ဆိုကျွန်တော်တို့ကအောင်မြင်နိုင်မှာဖြစ်ပါတယ်ဗျအာဒီလိုပဲကျွန်တော်တူရင်းတောင်ချင်းဒီကစိတ်ကိုထားမှလည်းဒီတော်လင်းကိုအာတချို့ကမြေနိုင်ဖို့နိုင်ပါမလား
nine bomb la, Pero Pim name, Alamu Genoa, Tolio, Nime Tino, Mataibane, or Pero Nime Less of Yovane, so a nine on route to Norua, Pepagani, Singa Viro, there are two up and Viro, nine on Tayabame, Taha, General Alon Paulo Piro, Alon Shawame, Lampi Devo, Dajro Lugene, Naganangan, Toa Lampi Bar. Madame Lu, the Piduia Nangi Simena, now we did that in Nangi Simena, General Tinia, Nalevu Luete. ဒီရောက်တဲ့ကျွန်တော်တို့ကြည်ညက်ညက်အကြည်လေးဖြစ်ခြင်းဖို့လိုအပ်လို့တစ်ဖက်ကလည်းနိုင်ငံကတန်တမာတင်းမြှင့်နာမှာကျွန်တော်ကအောင်နိုင်မှုတလွဲပါတယ်ဒါဆိုရင်ဟိုကျွန်တော်တို့ဒီကနေ့ဒီတော်လိုင်းအဆက်ဆက်ပေါ်နိုင်ငံကတော်လိုင်းအဆက်ဆက်ကိုလေ့လာကြည့်မယ်ဆိုရင်ဒါဒီပြည်တွင်းရောပြည်ပေါ်နှစ်ဖက်ပေါ်လေအပေါ်မီအောင်မီပူးပေါင်းပြီးတော့ဗန္ဒလင်တော်လိုင်းရောအောင်မီခဲ့
ဒီဘိုးဘိုးစကန်ကိုတိုက်တဲ့စကန်နဲ့တိုက်ပွဲပေါ့နော်ကိုဗရာတက်ဖွဲ့လည်းပေါဝင်ခဲ့တယ်အဲကိုဗရာတက်ဖွဲ့ပေါဝင်ခဲ့တယ်စကန်နဲ့တိုက်ပွဲလည်းပတ်သက်ပြီးတော့ကိုတို့အနေနဲ့အမှတ်ရပြဘူးဖြစ်နေတာရှိခဲ့တယ်ဗျာအာဟုတ်ကဲ့ကအာဒီဘိုးဘိုးစကန်တင်းတိုက်ပွဲမှာကျွန်တော်တို့ကိုဗရာတက်ဖွဲ့ပါဝင်တဲ့သူပဲမဲကျွန်တော်ကိုဗရာတက်ဖွဲ့ကြီးပဲတော့မဟုတ်ပါဘူးအာဒီကိုဗရာတက်ဖွဲ့နဲ့အတူပဲတင်းနဲ့စစ်ကြောင်းရဲဘော်ကြီးလည်းအာပါဝင်တယ်နောက်ပြီး KNDU ကရဲဘော်ကြီးလည်းလေဘောလေဒီပူပေါင်းစစ်ကြောင်းကတိုက်ခဲ့တာဖြစ်ပါတယ်ဒါတော့အနေနဲ့ဒီကုန်းကတော့ကျွန်တော်တို့စစ်ကြောင်းတစ်ခုပဲတိုက်ခဲ့ရာနေပြီးတော့ဒါကျွန်내ရဲဘော်ကြီးလည်းအတူတူပါတိုက်ရတာဖြစ်တယ်ကျွန်တော်တို့ကဒါအတွေ့အကြုံအစ်တစ်ထပ်ပြီးတော့ကြားရှိခဲ့တယ်ဒါပူပေါင်းစစ်စစ်မှုပေါ့လေဒီကုန်းကကျွန်တော်တို့ဒါတက်မလို့စစ်တပ်ဘက်မှဆိုပူပေါင်းစစ်စစ်မှုလေ့ကျင့်နေတိုင်းလေ့ကျင့်နေတယ်ရှိရပေါ့ဒါကျွန်တော်တို့ဒါမတူညီတဲ့တပ်ဖွဲ့ကြီးကဒါချိတ်ဆက်ခေါင်းရနိုင်ခဲ့တာဒါကျွန်တော်တို့ရဲ့အောင်မြင်မှုဖြစ်တယ်နောက်ပြီးတော့ဒီစကန်နေတိုက်ပွဲလုပ်တဲ့အခါမှာလည်းကျွန်တော်တို့ကဒါပထမဆုံးဒီဒါတကန်းတိုင်းတိုက်ပွဲဖြစ်တယ်ပေါ့တကန်းကုန်းတို့ကဒါတိုက်ရဲတန်တဲ့တိုက်ပွဲကြီးကျွန်တော်တို့ကခုခံတွန်းလှန်စစ်တီဖြစ်တယ်နောက်ဂျာဗက်တိုက်ပွဲကြီးလုပ်ခဲ့ကြပြည်ဒါတကန်းတိုက်ပွဲကကျွန်တော်တို့ရဲ့ပရမသုံးအောင်မြင်မှုဖြစ်တယ်ပရမသုံးတိုက်ပွဲမှာပရမသုံးအောင်မြင်မှုဖြစ်တယ်ကျွန်တော်တို့ပရမသုံးအတွေ့အကြုံတွေတော်တော်များများဖြစ်ခဲ့တယ်အာမျော်လင့်အောင်ပဲပေါ့လေကျွန်တော်ဟိုဒီမီဒီယာတခုမှဖြစ်ခဲ့သလိုပဲပေါ့ဒါဟာသနေနဲ့ကြောင့်ကျွန်တော်ဒီဝမ်ပြဝမ်ရှော့ဖြစ်ခဲ့ရတာမှကျွန်တော်တို့အနေနဲ့ဒါဟိုရအောင်လို့ဟိုတိုက်နိုင်ခဲ့တယ်ပေါ့လေနောက်ပြီးတော့ကျွန်တော်အနေနဲ့တုံမှုရဲ့အာခုနလေချောင်းတက်ခိုင်းမှုပေါ့လေချောင်းတက်ခိုင်းမှုကကျွန်တော်ပထမပိုင်းဒီမှာကျွန်တော်တို့ကော်ဗရာစီချောင်းနေအတွေ့အကြုံတွေအများကြီးရှိတယ်ဆိုမဲ့ဒီလောက်ပြင်းထန်ပြီးတော့ဒီလောက်အကျင့်များကြတဲ့လေချောင်းတက်ခိုင်းမှုဒါမကြုံခဲ့ဘူးပေါ့လေကျွန်တော်ကပထမဆုံးဆိုတဲ့အရာတွေတော်တော်များများကိုကျွန်တော်တို့ကြုံခဲ့ရတယ်အာကျွန်တော်အနေနဲ့အမှတ်ရပြောပြရလေအများကြီးရှိတယ်ဒါပေမဲ့အဲ့လိုမျိုးစိန်ခေါ်မှုအခက်ခဲလို့ကျွန်တော်မသုံးချင်ဘူးစိန်ခေါ်မှုလို့သုံးချင်တယ်ဒီစိန်ခေါ်မှုတွေအများပြားကိုကျွန်တော်တို့ရဲဘော်တွေအားလုံးထက်ကြော်ပြီးတော့ဒါကျွန်တော်တို့အောင်ပွဲရရှိခဲ့တာဖြစ်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ပါကိုကြီးကျေးဇူးပါဖြည့်ကြားပေးတဲ့အတွက်ဟုတ်ကဲ့ပါနောက်ထပ်စပီကာနောက်တစ်ယောက်ဖိတ်ခေါ်ခြင်းပါတယ်ဒီကျွန်တော်တို့ဒီပုံမှုတင်လင်းအောင်ဖိတ်ခေါ်ခြင်းလည်းမြောက်ဟုတ်ကဲ့ပုံမှုရှိပါလားမြောက်ဟုတ်ကဲ့ပုံမှုတင်လင်းအောင်ရှိလားမြင်မြောက်ဟုတ်ကဲ့ရှိပါတယ်ဗျာအော်ဟုတ်ကဲ့ပါပုံမှုရေကျွန်တော်တို့ဒီအထက်မှာလေးဆွေးနွေးခဲ့တယ်ပေါ့နော်ဒီကျွန်တော်တို့ဒီတော်လန်ရေးရတယ်တော်လန်အင်အားစုတွေပေါ့နော်အခုဆိုရင်ဒီနိုင်ငံအထက်မှာလေးဒီတော်လန်ရေးအင်အားစုတွေအားကောင်းလာတယ်နိုင်ငံအနှံ့ပြားမှာပေါ့နော်ဒီကျွန်တော်တို့ဒီစစ်ကောင်စီကိုတုံ့နှံ့နေကြတယ်တော်လန်ရေးအချိန်ကိုကောင်းလာတဲ့ပတ်သက်ပြီးတော့ဘုံဘူးဘလိုများထင်မြင်နေတယ်ပေါ့နော်ဒီစစ်ကောင်စီကလည်းတော်လန်ရေးအင်အားစုတွေအားကောင်းလာတဲ့ပုံမှာသူတို့ဘလိုများပြန်ပြီးတော့တံပြန်နှိမ်နေဖို့အစီအစဉ်တွေသူတို့မှရှိနိုင်မလဲဒီပေါ့နော်ဒီကျွန်တော်တိုက်ခိုက်ရေးဘက်ကကျွန်တော်တို့စီရေးတွေပို့ပြီးတော့စွာလာနိုင်တာဆိုတဲ့အမြင်လေးပေါ့နော်ဘုံဘူးဘလိုများမြင်နေတယ်အဲ့ဒီကမှကျွန်တော်တော်လိုင်းရေးအချိန်ကိုကောင်းလာတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီစစ်ကောင်စီဘက်ကနေဒီစကားစားဘက်ကနေပြန်ပြီးတော့မှဒီကိစ္စကိုဘယ်လိုများပြန်ပြီးတော့မှဟိုခြေဖြတ်ဖို့တယ်သူတို့မှနီးလန်းနေရှိတယ်ဆိုတဲ့ဟာလေးကတော့ဟိုကျွန်တော်တို့မှဟိုဒါရင်းနှုံးကဟိုဟွာဖြစ်ထားတယ်ကျွန်တော်တို့မြင်လင်းမြင်ရှိတာပေါ့ဟိုမြင်လင်းမြင်စီးရေးမြင်နိုင်ငံရေးမြင်စီးပွားရေးမြင်အုပ်ချုပ်ရေးမြင်ပေါ့ဟုတ်ကဲ့ဗျာအဲ့မြင်လင်းမြင်မှဟိုစီးရေးမြင်စီးမြင်နဲ့ကြည့်လို့ရှိရင်ရောစကားစားဘက်ကဘာဒီမြန်တာနေပြီလေဘာဒီမြန်82ရင်ဘာဒီဖြစ်လာမလဲ82ရင်ဒေတာဆိုးဖို့ပဲရှိတော့တယ်လို့ကျွန်တော်အနေနဲ့မြင်တယ်ဒါစီးမြင်ပေါ့နော်စီးမြင်အနေနဲ့ကတော့ဘလို့မှအာတမှုမရှိနိုင်တော့ဘူးပြည်သူပါဝင်တာဖြစ်တဲ့အတွက်ဟိုဒါကတော့ဟိုအရင်တုန်းကတော့ဟိုလေးသားရတဲ့လူတယောက်လို့ပြောခဲ့မယ်ဒီချိန်မှာတော့သူဘယ်ရောက်နေလဲဆိုတော့ကျွန်တော်လည်းမသိဘူးပေါ့နော်ဘုံဘူးဟိမ့်တော့ဘူး
ပြောခဲ့တဲ့စကားလို့ဘုံဝင်းတို့ပြောခဲ့တဲ့စကားဆိုတာလေဒါနဏီတင်နာပြုမှာပါခဲ့တဲ့ခုနှစ်လူသူရကိုလည်းတင်တာလေးရှိပါတယ်အဲဒါပြီးသူနှလုံးမသိမ်းကြုံတော့เนาะဟိုလန်သွားလဲခွေဒါသာကြည့်ရင်ဆိုတဲ့စကားလေးလိုပဲဒါစီးရဲအမြင်နဲ့ကြည့်လို့ရှိရင်အဲဘာစုဘာမှလက်ရှိ82ဒီတဲ့စိုးဖို့ပဲရှိတယ်ပေးထားတဲ့အသက်ဒီအလကားဖြစ်နေမဲ့အတိုင်းအတာလေးပဲရှိမယ်လို့ပဲ ကျွန်တော်ပြောခြင်းနဲ့စီးအမြင်ဟုတ်ပြီစီးအမြင်နဲ့ဒီလောက်ဒီဖြီလောက်နဲ့ပဲကျွန်တော်ရက်ရှင်နေဟုတ်နိုင်ငံရေးအမြင်နိုင်ငံရေးအမြင်နဲ့ရောကြီးမယ်ဆိုလို့ရှိရင်ဘယ်ချိန်မှရွေးကောက်ဝဲလုပ်လို့ဘယ်ချိန်မှကြိုက်တဲ့ချိန်ထားလို့တည်ရင်တို့ထားလို့เนาะအိပ်ရတဲ့အိပ်နေတဲ့ကျွန်တော်ထဲမှာအိပ်နေတဲ့လူကိုเนาะဘာမှကြိုပြောမထားပဲနဲ့เนาะအိပ်ပြောနေတဲ့လူအိမ်မောကြနေတဲ့လ
ကျွန်တော်ကျွန်တော်ရဲ့အကောင့်မှာကျွန်တော်ပိုလစ်ကိုတင်ထားတယ်လို့ပေါ့နော်ဟိုဟိုဟိုဒါကိုယ့်ရဲ့ဟိုကိုတချိန်လုံးကကိုယ့်ရဲ့အထက်လူကြီးဖြစ်ခဲ့ပေမဲ့ဒီချိန်မှာတော့ကိုယ့်ရဲ့အထက်လူကြီးမဖြစ်တဲ့အတွက်နော်ရင်းနှီးမှာတော့ကျွန်တော်ရဲ့ဘုန်းကြီးကိုဦးချခဲ့ပေမဲ့ဒီချိန်မှာကျွန်တော်ရဲ့ကျွန်တော်ရဲ့ကျောင်းနိုင်ဘုန်းကြီးမဟုတ်တော့တဲ့အတွက်ကျွန်တော်ရ
ဒီဥပိုင်အမြင်ကိုဟဲ့တမရတော်သားကြီးနဲ့တမရတော်သားကြီးရဲ့မိသားစုဝင်တွေမျှော်လင့်နေပါတယ်ဗိုလ်ချုပ်ရှင်ဗိုလ်ချုပ်ကိုအဲ့ဒါအတိပေးခြင်းပါတယ်ဆိုတော့အချိန်မှာသူဖြေသွားတဲ့အဖြေကပါတယ်အဲဒါကိုနိုင်ငံတော်အုပ်ချုပ်နေတဲ့လူကြီးတွေနဲ့တမရတော်ကလူကြီးနိုင်ငံတော်အုပ်ချုပ်နေလူကြီးတမရတော်လူကြီးမတူဘူးလားတူတူပါပဲနှမျိုးခွဲပြောနေသေးတယ်လားဟာသာလာလုံးနေသေးတယ်အဲမှန်ပါတယ
ူးကိစ္စပေါ့ထားလိုက်တော့အဲ့တော့အဲ့ဒီစီးပွားရေးအနေနဲ့ကိုဥပိုင်အမြင်ဝင်မပေးနိုင်တာဘယ်လောက်ရှိပြီလဲစီးပွားရေးအမြင်နော်အဲ့တော့ကျန်တဲ့အရေးမှာသူမေးဝါတဲ့မေးခွန်းတွေမှာရှိသေးတယ်အဲ့ဒီဒီဖုန်းကိစ္စတွေနဲ့ပတ်သက်လို့ဒါအခွန်အခါတွေတိုးပြီးကောင်းမယ်လို့ကြားရတာဖြစ်တဲ့အတွက်အဲဟိုတီးကျင်ပါလေဆိုတော့ဒီဖုန်းဝယ်တဲ့ပြည်သူကိုနော်ဒီ handset ဝယ်တဲ့ပြည်သူကိုကောက်မှာမဟုတ်ဘူးတဲ့ဒီ company ကနေ handset twin နဲ့ပြန်ပြီးတော့မှပြည်တွင်းကနေလက်ခံတဲ့ company ကိုအခွန်အခါကောက်မှာဆိုတော့အဲ့ဒီအခွန်အခါကောက်ခံတဲ့ company ကပြည်သူကိုဈေးတိုးပြီးတော့ဈေးမြင့်ပြီးမရောတော့ဘူးလားဟုတ်ကဲ့ပါဟုတ်ကဲ့ပြောရဲနောက်ဆုံးကျတော့ဘယ်သူပဲတွက်ထိမှာပြည်သူပဲတွက်ထိမှာဟုတ်ကဲ့ပါစီးပွားရေးမြင့်နော်စီးရေးမြင့်နိုင်ငံရေးမြင့်စီးပွားရေးမြင့်အုတ်ချိုးရေးမြင့်အုတ်ချိုးရေးအမြင်ရောသူတို့အခုလက်ရှိအုတ်ချိုးခဲ့တာတနှစ်ကျော်ကာလမှာဘာတွေများတိုးတက်လာခဲ့လဲဘာတွေဖြစ်လာခဲ့လဲနော်အဲ့တော့အဲ့ဒီအမြင်လေးမြင့်အလုံးကိုသုံးသပ်လိုက်လို့ရှိရင်ဒီတော်လန်ရေးကြီးကအောင်မြင်နေခြင်းမအောင်မြင်ခြင်းဆိုတဲ့ဟာကအဲ့ဒီအမြင်လေးမြင့်နဲ့သုံးသပ်လို့ရှိရင်တော့ဒီလူတွေလုံးနေတဲ့အလုပ်ကစောက်တလွဲလားတကယ်ကိုအမှန်လားဆိုတဲ့ဟာကအဲ့မှာပေါ်လွင်နေပါပြီအဲ့တော့ကျွန်တော်ဒီလောက်ပဲတော်လိုင်းရင်အောင်မြင်ခြင်းရှိမရှိရဲတော်လိုင်းအင်အားစုတိုးဝလာရင်အပေါ်မှာတကယ်ကိုထိရောက်မှုရှိမရှိဆိုတာအဲ့ဒီအမြင်လင်းမြင်နဲ့သုံးသပ်လို့ရှိရင်တကယ်ကိုအချက်နဲ့အလက်နဲ့ဒါကျွန်တော်တဲ့ပို့ပြီးအမြင်ကျဲနိုင်ငံရေးအမြင်ကျဲတဲ့လူတွေစီးပွားရေးအမြင်ကျဲတဲ့လူတွေအုပ်ချုပ်ရေးအမြင်ကျဲတဲ့လူတွေစီးရေးအမြင်ကျဲတဲ့လူတွေပို့ပြီးတော့မှစဉ်းစားလို့ရှိရင်ချက်ထွင်ပြီးစဉ်းစားလို့ရှိရင်ဒီတက်ပို့ပြီးတော့အဖြေလေးပေါ်ပေါက်လာနိုင်ပါလေပို့ပြီးတော့ထွက်လာနိုင်ပါလေလို့ကျွန်တော်အနေနဲ့အဲ့လောက်ပဲပြောချင်ပါတယ်ဗျာဟုတ်ဟုတ်ကဲ့ပါဘုံမူရေဟုတ်ကဲ့နောက်တစ်ခုကပေါ့နော်ဒီကျွန်တော်တို့စစ်ကောင်စီတက်ထဲမှာကြံပြီးတော့ CRM ပြုလုပ်ခြင်းတဲ့ပေါ့နော်ဒီရာကြီးစစ်စီတွေရှိရယ်ပေါ့နော်ဒါပေမဲ့တို့ကရုံမထွက်နိုင်ကြဘူးအဲ့လိုလူတွေနဲ့ပတ်သက်ပြီးတော့ဗဟုပါများမှားကြခြင်းတွေပေါ့မှားကြခြင်းတွေဆိုဗဟုပါများဘလို့များအကြံပေးခြင်းတွေပေါ့ကျွန်တော်တို့ဒီစစ် CRM တို့လုပ်ခြင်းတွေရုံမထွက်နိုင်ကြဘူးအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဗဟုပါများအကြံပေးခြင်းတွေ CRM ပြုလုပ်ခြင်းတဲ့လူတွေကိုလည်းသူတို့တွေရဲ့ဒီဆွန်းလို့ရမှုပေါ့နော် CRM လုပ်ဖို့အတွက်တို့ရဲ့ဆွန်းလို့ရမှုရုပ်ဝိတ္ထုပစ္စည်းတွေများတယ်မိသားစုဘဝကြီးရင်းရမယ်เนาะရင်းရမယ်အရင်နဲ့ရမယ်အမြတ်ဟုတ်ကဲ့ခင်ဗျအဲရမယ်အမြတ်အဲ့မှာရမယ်အမြတ်ဒီအာနာရှင်ကိုတွန်းလှန်နဲ့အနှစ်အယသာရမယ်ပြီးရင်ဟုတ်ကဲ့ခင်ဗျဆုံးခွာခဲ့ရတဲ့ရုပ်ဝိတ္ထုပစ္စည်းတွေဆုံးခွာခဲ့ရမယ်ကျွန်တော်တို့ဆိုအိုပိအိမ်မေအဝိတ္တရေကိုတခုကျွန်တော်မျိုးသမီးဆိုလဲအဝိတ္တရေကိုတခု ਨੇ ဒါလာခဲ့ရတဲ့ကျွန်တော်တို့ရဲ့ဆုံးခွာမှုရဲ့ရမယ်အနှစ်သာရကိုကျွန်တော်ချိန်ဝင်နေထည့်ပြီးချိန်ကြည့်ပါချိန်ကြည့်လို့ရှိရင်ရ
ရမယ်အနှစ်တာရဘက်ကအလေးတာလို့ရှိရင်တော့ကျွန်တော်တို့ဒီဘုရားမသွေးစီရီယံလောက်ရမယ်မှန်ပါတယ်ဘုံဘုံဟုတ်ကဲ့အဲ့တော့အဲ့ဒီကျွန်တော်တို့ရမယ်အနှစ်တာရကဘယ်ချိန်မှကြည့်ကြည့်ထမင်းစားတဲ့အုံနှောင်းနဲ့စဉ်းစားရင်တော့ဘယ်ချိန်မှကြည့်ကြည့်ကျွန်တော်တို့ရမယ်အနှစ်တာရပို့ပြီးအလေးတာနေတာဖြစ်တဲ့အတွက်အချိန်မြွေးစီရီယံလုံးတင်ပါတယ်ကျွန်တော်တို့လည်းဆက်သွယ်ပါကျွန်တော်တို့နီးစပ်ရEO ပဲဖြစ်ဖြစ်ဒါဒီ NUG ပဲဖြစ်ဖြစ် CRPH ပဲဖြစ်ဖြစ်ပြီးလို့ရှင် E ကျွန်내ဟိုတက်ဆိုင်ရာ PDF အဖွဲ့အစည်းတွေပဲဖြစ်ဖြစ် value ပဲဖြစ်ဖြစ်တက်ဆိုင်ရာနီးစပ်ရာလူတွေကိုဆက်သွယ်ပြီးတော့မှဟိုအမြန်ဆုံး CDN လုံးရှင်တဲ့လူတွေတော့အမြန်ဆုံးရုံးထွက်ဖို့အတွက်ပြီးလို့ရှင်ဒီစနစ်ဒီကျွန်တော်တို့ဆက်ပြီးတော့မှတာဝန်ထမ်းဆောင်မှုမတင်တော့တဲ့ဆက်ပြီးတော့တစ္ဆာခံမှုမတင်တော့တဲ့အရက်ဒေတာဖြစ်နေတာဖြစ်တဲ့အတွက်ဒီလိုဒီစနစ်တွေဖြစ်နေတာဖြစ်တဲ့အတွက်အမြန်ဆုံးဆွန့်ခွာပေးပါလို့ဆွန့်ခွာတင်ပါတယ်လို့ကျွန်တော်အနေနဲ့အကြံပေးခြင်းတယ်ဟုတ်ကဲ့ပါဘုံဘုံခေချာတင်ပါတယ်ဟုတ်ကဲ့လူတွေကြတော့ဘာပြောခြင်းလဲဆိုတော့အဲ့ဒီလူတစုပေါ်မှာတစ္ဆာခံနေမှာလားဆက်ပြီးအလုံးလုံးနေမှာလားဟင်ဓမ္မနဲ့အာရမကိုမခွဲကြတော့ဘူးလားနော်ကိုးနှောင်းမရှိတော့ဘူးလားမင်းတို့တစ္ဆာခံနေတဲ့ဟာကတစ္ဆာတရားမှန်ရဲ့လားဆိုတဲ့ဟာကိုတိတိကျကျစဉ်းစားပြီးတော့မှဆွန့်ခွာတဲ့မဆွန့်ခွာတဲ့ကိုဒီစီရီယံမလုတ်ချင်တဲ့လူတွေလည်းဆွန့်ခွာတဲ့မဆွန့်ခွာတဲ့ကိုကိုယ့်ဘက်ကိုရိုးရှင်းရင်းလေးဦးတော်ရှိကြီးစဉ်းစားပါလို့ကျွန်တော်အနေနဲ့အဲ့ဒါလေးပြောချင်ပါတယ်ဗျာဟုတ်ဟုတ်ကဲ့ကျေးဇူးပါပုံမှုရေဟုတ်တော့ဒီကိုမျိုးသူကကိုကိုကတော့ကျွန်တော်ပြန်ပြီးတော့ဖိတ်ခေါ်ချင်တယ်ခင်ဗျာဘာလဲဆိုတော့ကျွန်တော်ဒီနားထောင်နေတဲ့မိဘပြည်သူများတွေရပြီးတော့ဒီမေးခွန်းတစ်ခုပေါ့နော်မေးထားတဲ့အတွက်ကိုမျိုးသူကကိုကိုဖိတ်ကြားဖို့တော့ကျွန်တော်ပြန်ပြီးခေါ်ချင်တယ်ခင်ဗျာကိုမျိုးသူကကိုကိုရှိလားမသိခင်ဗျာတွေ့ရခင်ဗျာဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါကိုရေဒီကျွန်တော်တို့ဒီပေါ့နော်ဒီနားထောင်နေတဲ့မိဘပြည်သူများတွေကမေးဖို့တစ်ခုမေးထားလို့ပေါ့နော်သူမေးထားတာတော့ဒီကျွန်တော်တို့တော်လိုင်းရင်အောင်ဝဲအမြန်ရဖို့ဆိုရင်နဲ့ဒီပြည့်ချပေါ့နော်အားလုံးညီညွတ်တဲ့အင်အားစုပြီးဆုံးနိုင်မှာပထမဖြစ်တယ်တဲ့နံပါတ်1အချက်ကလက်နက်အင်အားသာဒုတိယလို့မြင်ပြီးပါတယ်တဲ့အဲ့ဒီအမြင်ကိုဟိုတဲ့ဒီပြန်ပြီးတော့သုံးသပ်ဖြေကြားပေးသိချင်ပါတယ်တဲ့အဲ့ဒါလေးကိုအိုးနေတဲ့တစ်ချက်တော့ဖြေကြားပေးလို့ရမှာပါဟုတ်ဟုတ်ကဲ့ဟုတ်โอเคโอ้ยย้ายไล่ดําดีนะจนเราโตดาเลยครับนี่ก็เสร็จแล้วครับคะนะโอเคมาจะเราเปลี่ยนพี่เปียวไว้มั้ยเนี่ยเออฮะดิเราเมยราบ่เนาะดิหน้าท้องนี่แหละมีบ่ามีเมยราดาดิโตไลน์อ่องเว่เด้ดิญาญๆย้ายไหนบ่บ่เนาะดิติเฉ็ดก็อารมณ์นี่หยุดเด้เอ็งอาสุปีซ้องไหนบ่ปฐมาเด้นัมเบอร์1เฉ็ดก็ဒါနဲ့အင်အားအားတဲ့ဒုတိယလို့မြင်ပြီးပါတယ်တဲ့အဲ့ဒီအမြင်ပေါ်ဘောနော်ဒီ30ဖြေချပေးသိချင်ပါတယ်တဲ့ဒီပေးရတယ်ပေါ့နော်အဲ့ဒါအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဒီအခုအမြင်ကိုဘယ်လိုများရှိလဲဆိုတော့တစ်ချက်လောက်ဆွေးနွေးပေးပါဦးဟုတ်ကဲ့ပါခင်ဗျာဟုတ်ပါတယ်အာတချို့ကကျွန်တော်ပြောကြတယ်အာဒီဖက်ဒရယ်အဲ့ဒါကျွန်တော်တို့စပြီးတော့စဉ်းစားတဲ့အခါကျရင်နိုင်ငံနိုင်ငံမှာအာပြည်တော်စုဆိုတဲ့ဟာကိုစပြီးစဉ်းစားရဲ့အခြေခံအနေပြီးစပြီးစဉ်းစားဖို့အတွက်လိုအပ်ပါတယ်အဲ့တင်ရခင်ဗျာဒီ Federal Democracy နဲ့ Democracy Federal ကိုဟိုစဉ်းစားတဲ့ပုံစံမျိုးပါပဲအခုကျွန်တော်တို့ဟိုရှောက်လန်းမဲ့လမ်းက Federal Democracy ဖြစ်ပါတယ် Federal စနစ်ကနေပြီးတော့ကျွန်တော် Democracy စနစ်ကိုထိဆောင်မဲ့လမ်းဖြစ်ပါတယ်ငါတို့ကကျွန်တော်တို့စဉ်းစားခဲ့တဲ့တွေ့ခုံမှုကကျတော့ Democracy Federal ဆိုတဲ့ဟာမျိုးဖြစ်ပါတယ်ဒါကြောင့်မို့ဒီကျွန်တော်တို့ရဲ့ဒီလမ်းမြမျိုးကိုပြန်ပြီးတော့ကြည့်ရရင် Federal Democracy ဆိုတဲ့ဖြစ်တဲ့အတွက်ကိုအားလုံးရဲ့အာတည်လုံးညီညွတ်မှုပေါ့လေအားလုံးရဲ့ညီညွတ်မှုကိုလိုအပ်တဲ့အာဒီလိုညီညွတ်မှုဆိုတဲ့အခါမှာလေတူးချင်းစီရဲ့ဓာတ်ညီညွတ်မှုအခွင့်အရေးပေါ့ဒါတွေကိုကျွန်တော်တို့ကတောင်းတဲ့တောင်ညီနိုင်နိုင်ဖို့အတွက်လိုအပ်ပါတယ်အာဓာတ်ညီညွတ်မှုကိုကျွန်တော်တို့အရင်ဆုံးဆွေးနွေးနိုင်မှသာလေအာကျွန်တော်တို့အားလုံးပါဝင်တဲ့ကျွန်တော်ဆိုတဲ့ဘက် consensus ပေါ့လေ consensus တော့ရဖို့တော့မဖြစ်နိုင်ဘူးဒါပေမဲ့ inclusiveness ပေါ့အားလုံးပါဝင်တဲ့အရာမျိုးကိုကျွန်တော်တို့ကလိုအာဒီကနေ့ဒီကျွန်တော်တို့ကညီညွတ်မှုကိုတောင်းကြမှာဖြစ်ပါတယ်အော်ဟိုကနေတခုဒီကနေတခုမျိုးဆိုရင်ကျွန်တော်တို့ကဘက်မညီရင်တော့ဒါဟိုဒီတော်လေးအောင်ပါလေနောက်ထပ်ပြဿနာရထပ်ပြီးရှင်းရမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ကတစ်ဖက်ကလည်းတော်လန်ကြီးကိုလုံရင်းနဲ့တစ်ဖက်ကစီးရေးကိစ္စတွေဆိုရင်တစ်ဖက်ကလည်းကျွန်တော်ကညီနိုင်မှုတွေနိုင်ငံရေးကိုလည်းဆက်လက်ပြီးတော့အခြေလက်ညီနိုင်ရမှာဖြစ်ပါတယ်တချို့ကပြောကြတယ်ပေါ့လေဒီတော်လန်ကြီးမှာအတွေးခေါ်တော်လန်ကြီးပေါ့အတွေးခေါ်တော်လန်ကြီးမှာဆိုဒီကိစ္စရတော်လန်ကြီးဒီမှာဖြစ်ရှင်းကြမယ်အဲဒီကိစ္စကတော့တော်လန်ကြီးဒီမှာလုံးကြမယ်ဆိုပြီးတော့ပြောကြမျိုးရှိတယ်ဒီလိုမဟုတ်ပါဘူးဟုတ်ပါတယ်ခုနကပြောလို့ပဲညီညွတ်မှုလို့ပြောတဲ့အခါကျရင်ကျွန်တော်ကဒီအတွေ့အခေါ်တော်လိုင်းရမှာဆက်လို့ဒီဓာတ်ညီညွတ်မှုအခွင့်အရေးတွေဒါပြီးနောက်တော့မဟာလူမျိုးကြီးဝါဒရမှာဆက်လို့ဒီလိုမျိုးခြေပြတ်နိုင်မှုအတွက်လိုအပ်တဲ့ဒါမှသာလေကျွန်တော်ကညီညွတ်မှုကိုရရှိမှာဖြစ်ပါတယ်ဒီတိုင်းစီးလုံးညီညွတ်ကြပါညီညွတ်ကြပါဆိုပြောရုံနဲ့ကျွန်တော်တို့ကမပြီးပါဘူးအာဒါကျွန်တော်တို့ရဲ့တူးရင်းတယောက်ချင်းစီရဲ့
တိုင်းတာလို့ပြောတိုင်းလည်းပြောင်းစုနေမှာဘုဆောင်လေးကောင်းနေပြီးတာမဟုတ်ပါဘူးသူတိကြောင့်ချင်းစီရဲ့ဒီတန်းသူညီမှာဖို့ကိုကျွန်တော်ကတောင်းရမှာဒါညှိနှိုင်းနိုင်မှာဒါလေးကျွန်တော်ကညှင်းမှုရရှိမှာဖြစ်ပါတယ်ပြီးမှလည်းတရားရင်တစ်သက်တစ်သက်ပဲကျွန်တော်ကပြောလက်နက်ကိစ္စပေါ့နော်စေကိစ္စကိုကြွယ်ကူရေးပါဆိုကျွန်တော်ကတောင်းရရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်နိုင်ငံရေးနဲ့အတူစီရေး
ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီမေးတဲ့မေးခွန်းရှင်းရတယ်ပေါ့နော်ဒီကျွန်တော်တို့ဒီကိုမျိုးသူတော်ကိုဖြေသွားပြီးတဲ့အဖြေကိုကျင်နာမယ်တော့ကျွန်တော်ဘက်ကလည်းညှို့လင့်ပါတယ်ဟုတ်ကဲ့ဒီကျွန်တော်တို့အစီအစဉ်ကိုဒီနားထောင်နေတဲ့ပေါ့နော်ဒီဘပြည်သူများတွေကပါဝင်ဆွေးနွေးခြင်းလို့လည်းပါဝင်ဆွေးနွေးခြင်းနဲ့တော့လက်ထောင်အကြံပြုထားတာ6ရောက်ကျွန်တော်တွေ့တယ်ပေါ့နော်အဲ့ဒါလည်းကျွန်တော်တို့ဒီအစီအစဉ်နောက်တစ်ယောက်ပြီးတဲ့ခါကျရင်ကျွန်တော်ခေါ်တစ်ယောက်ချင်းစီခေါ်ပေးမယ်ပေါ့နော်ပါဝင်ဆွေးနွေးဖို့အတွက်ဒါဆိုရင်ကျွန်တော်နောက် speaker နောက်တစ်ယောက်ထွက်ခေါ်ကြည့်မယ်။နောက်ဆုံးတက်နေပြအောင်ဟုတ်ကဲ့။ဘုံကြီးစေသူအောင်ခေါ်ကြည့်မယ်ခင်ဗျာ။ဦးသေးစိအောင်ခြေလောင်းမြို့ခင်ဗျာ။ဟုတ်ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ဟုတ်။ဟုတ်ကဲ့ပါကိုကြီးကျွန်တော်တို့ဒီပြီးခဲ့တဲ့ဟိုနော်ဒီကျွန်တော်တို့ဒီဟိုဒီကျွန်တော်အထက်မှဆွေးနွေးကြတဲ့အတိုင်းပေါ့နော်။တော်လိုင်းအင်အားစုတွေပတ်သက်ပြီးတော့တော်လိုင်းအင်အားတွေအားကောင်းလာတယ်။စစ်ကောင်စီဘက်ကလည်းကြိုက်ကြရောမြင်များလာတယ်။ဒါနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့တော်လိုင်းပေါ့နော်။ဒီအကိုရဲ့အမြင်ပေါ့နော်။တော်လိုင်းနဲ့ပတ်သက်ပြီးတော့အကိုဘယ်လိုများမြင်လဲပေါ့နော်။ဒီနိုင်ငံရေးအရကောင်စီစေရေးရပါတော့လောက်အကိုအမြင်ပြေးပေါ့နော်ဘယ်လိုများကျွန်တော်တို့ဒီတော်လိုင်းအများစုတွေဆက်လက်လှုပ်ရှားသင့်နေဆိုတဲ့အကိုအမြင်တို့ချက်လောက်ဆုံးနေပါဘူးဟုတ်ကဲ့ခုနအရှိမပြောသွားလို့လို့ပဲဒီကျွန်တော်စက္ကစရဲ့ဒီနိုင်ငံရေးရောစစ်ရေးရောကျွန်တော်တို့စီးပွားရေးရောအုပ်ချုပ်ရေးရောအားလုံးကရန်တရားတွေအားလုံးကသူဘယ်ဟာမှမနိုင်ဘူးပေါ့နော်အကုန်လုံးကတော့ရှုံးနေတယ်ကျုံနေရဲဆိုတော့ကျွန်တော်တို့ပြည်သူလူထုအတွက်လည်းအရင်နှစ်နာတဲ့အနေအထားတစ်ခုကိုရောက်နေပါဘူး။ကျွန်တော်တို့ခုဆိုရှင်ဒီအဲဆန်စီစည်းတွေကြီးတာကစီစည်းကြီးတာတစ်ခုရဲ့အဖက်ကတစ်ခုလည်းဟိုတွက်လို့ရှင်တော်မှာကျွန်တော်တို့ကျန်တဲ့အရာတွေအားလုံးကဒီဈေးကုန်ဈေးနှုန်းတွေအားလုံးကထိုးတက်သွားတာပေါ့။အဲလိုမျိုးဆိုတော့ကျွန်တော်တို့ဒီစီးပွားရေးမှာဆိုလည်းအရင်ဒုက္ခရောက်နေကြရတယ်။နောက်ပြီးလို့ရှင်ဒီအဲစီးရေးမှာဆိုလို့ရှင်လည်းကျွန်တော်တို့ဒီရွာနေတွေရွာတွေမှာဆိုရှင်အများကြီးကျွန်တော်တို့ဒီစကိုင်းတိုင်းမှာဆိုလို့ရှင်ထူးထူးနဲ့စကိုင်းတိုင်းနေမှဆိုရှင်ဒီမီးရှို့ခံရတာတွေဇတိုက်ဖြစ်တယ်ပေါ့နော်ဇတိုက်ဖြစ်တယ်နောက်ပြီးအဲ့လိုမျိုးအများကြီးဒုက္ခရောက်ကြရတယ်ဒုက္ခရောက်ကြတဲ့အချိန်မှာကျွန်တော်ခုလက်ရှိအနေထားရဒီပြည်သူလူထုရဲ့ဒီလုံးဝဒီစိတ်ဆန္ဒအရစိတ်ဆန္ဒရောနောက်ပြီးပူပေါင်းပါဝင်မှုရောကျွန်တော်လုံးဝဟိုဒီစစ်ကောင်စီကိုကျွန်တော်လုံးဝဟိုတော်လန်မယ်ဆိုတဲ့အယူဆဟာမကြချုံးရင်မရဘူးဆိုတဲ့အယူဆဟာကျွန်တော်တို့ကတော်တော်များများမှာရှိနေပြီလို့ကျွန်တော်တို့ကအထင်ပါတယ်ကျွန်တော်ထင်တယ်ကျွန်တော်နောက်ပြီးတော့ကုလိုင်းလည်းအဲတွေ့ခဲ့တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်ဒီစစ်ကောင်စီအတွက်တကတော့ကျွန်တော်စီရီရတော့ဘယ်လိုပဲနေနေကျွန်တော်တို့ကနိုင်ဖို့မဖြစ်နိုင်ပါဘူးအဓိကကျွန်တော်တို့ကအချိန်တစ်ခုပဲကျွန်တော်တွေ့ရမှာအချိန်ကကျွန်တော်တို့ဒီစစ်ကောင်စီရဲ့ဒီတိုက်ခိုက်ဖို့နိုင်ဖို့အတွက်အချိန်ကအဲမြန်မြန်သွားမလားကျွန်တော်တို့ဒီနေနေနှီးသွားမလားပေါ့နော်အဲ့ဒီတစ်ချက်ကိုပဲကျွန်တော်ကြည့်ရမှာဖြစ်ပါတယ်အဲ့တစ်ချက်ကိုဘာအရင်နဲ့ဆုံးဖြတ်မလဲဆိုလို့ရှင်ခုနကပြောလို့ကျွန်တော်တို့ဒီတိုင်းသားဒီဒေတာတွေနောက်ပြီးလို့ရှင်ကျွန်တော်ဒီမြန်မာနိုင်ငံအလဲပိုင်းဒေတာတွေပေါ့နော်အဲ့လိုဒေတာတွေနောက်ပြီးလို့ရှင်ခုနကပြောတဲ့ဒီဖက်ဒရယ်ကိစ္စပေါ့နော်အဲ့ဒီဖက်ဒရယ်ကိစ္စဆိုလို့ရှင် NCC နဲ့တွားနေတဲ့ဒီဖက်ဒရယ် brain နေရာဆိုအရင်အရေးကြီးပါတယ်ဒါကြီးပြီးသွားတဲ့အချိန်မှာကျွန်တော်တို့နိုင်ငံဟာဆိုလို့ရှင်ဒီဟိုးရင်တော့ကလည်းကျွန်တော်နှစ်ပေါင်း80ကျော်ပြည်ဝင်ဆစ်ဖြစ်ပြီးသွားပြီအခုလက်ရှိဒီ high ပြီးသွားလို့ရှင်တော့ကျွန်တော်တို့နိုင်ငံအနေနဲ့ဒီရင်းစစ်လည်းမဖြစ်တော့ဘဲနဲ့ကျွန်တော်တို့ဒီ federal ကျွန်တော်တို့ federal မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ equity ဆိုတဲ့ user ပေါ့နော်ကျွန်တော်တို့ဒီပြန်လန်ကျွန်တော်တို့ဘယ်လိုပြောမလဲဆိုမျှကြီးပေါ့နော်မျှညီလူညီမျှတော့တာပေါ့ညီလူညီမျှဆိုတဲ့အချိန်မှာကျွန်တော်တို့အဲတူတကြက်ကုတကြက်မဟုတ်ဘဲနဲ့ကျွန်တော်တို့ကနဲနေတဲ့လူကိုပို့ပေးတာမျိုးပို့နေတဲ့လူကနေမှ short ယူတာမျိုးအဲ့ဒါမျိုးတွားတဲ့အယူဆအနေနဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ဒီရှိလာမဲ့ federal စနစ်ကိုကျွန်တော်တို့ကအခြေခံခိုင်ခိုင်မာနဲ့အဲဒီစနစ်ကိုတီးဆောက်ပြီးတော့မတီးဆောက်ပြီးသွားလို့ရှိရင်ကျွန်တော်တိုင်းသားတွေကတိုင်းသားတွေအားလုံးနောက်ပြီးရင်တိုင်းသားတွေအားလုံးနဲ့မှမြန်မာနိုင်ငံအလေပေါင်းတိုင်းသားတွေအားလုံးဒီကျွန်တော်တို့ဒီ Federal စနစ်ပေါ်မှာတက်ဝင်ယုံကြည်ပြီးတော့မှတကယ်ဥမဟိုဒီစုစည်းနဲ့ဖြစ်သွားပြီဆိုတဲ့အချိန်ကျလို့ရှိရင်ဒီစနစ်ကလည်းကောင်းမယ်နောက်ပြီးလို့ရှိရင်ဒီစက္ကစကလည်းကျွန်တော်တို့ငကူရအစကြရှုံပြီးလာဖြစ်တဲ့အတွက်အော်တိုကြသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုဆွေးနွေးပွဲတော့ကျေးဇူးတင်ပါတယ်ကိုဒါဆိုရင်ကျွန်တော်ဒီနားထောင်နေတဲ့မိဘပြည်သူများတွေကပါဝင်ဆွေးနွေးခြင်းလို့ဆိုပြီးတော့ဒီလက်ထောက်တော့အကြံပြုထားတယ်ပေါ့နော်ဒီဒီလိုကျွန်တော်ဖိတ်ဖို့ကြည့်ပါတော့ဒီကျွန်တော်မဖိတ်ဖို့ဆိုမှလည်းကျွန်တော်တို့ဒီပြီးခဲ့တဲ့ဆွေးနွေးချက်တွေနဲ့ပတ်သက်ပြီးတော့မိဘပြည်နားထောင်နေတဲ့မိဘပြည်သူများတွေကဝေဖန်အကြံပြုချင်တာရှိတယ်ဆိုပြီးကျွန်တော်ကွန်မန့်ပေါ့မှာဝင်ပြီးတော့အချက်ရေးဖို့ဖိတ်ဖို့ပါတယ်ကျွန်တော်နားထောင်နေတဲ့မိဘပြည်သူများကလည်းဒီကူချင်းတွေပေါ့ချဲချင်းဖြစ်နေတယ်ပို့ပြီးတော့သိရှိနိုင်အောင်လို့ကူညီပေးဖို့တော်လို့ကျွန်တော်တောင်းဆိုချင်ပါတယ်ဒါဆိုရင်ကျွန်တော်အတော့ဥဒါဒီဆွေးနွေးဖို့တော့เนาะပေါင်ဆွေးနွေးဖို့တော့တက်ထောင်လာတဲ့သူကျွန်တော်ပထမဆုံးတည်းရောကျွန်တော်ဖိတ်ဖို့ခြင်းမပြ။ဟိုစုံမို့ကြော်ရှိတော့မြင်တာ။ဟုတ်ကဲ့ရှိပါတယ်ခင်ဗျ။ဟုတ်ကဲ့
ဟုတ်ကဲ့ပါမြောင်အခုအနေနဲ့ကျွန်တော်တို့ဆွေးနွေးပွဲမှာပေါ့နော်ပါမြောင်ရောက်ဆွေးနွေးပါမြောင်ဟုတ်ကဲ့ဟုတ်ကျွန်တော်စင်ကာပူကနေပြီးတော့ဝင်ရောက်ဆွေးနွေးတာပါခင်ဗျဟုတ်ကဲ့ဟုတ်ဟုတ်ကဲ့အခုလို့ဒီ CDM ဝင်လာတဲ့ဒီတမရတာတမရတာတွေရောနောက်တစ်ခါဒီအခုလိုမျိုးပေါ့နော်ဟို CDM ဝင်လာတဲ့ဆိုတာလက်ဒါအင်တာမဟိုဆွန်စားခဲ့ရတယ်ဆွန့်လွတ်ခဲ့ရတယ်ပေါ့နော်ကျွန်တော်တို့အားလုံးလည်းနားလဲပါနောက်တစ်ခုကဒီနိုင်ငံတကာမှာရှိတယ်ကျွန်တော်တို့ဒီမြန်မာပြည်အနေနဲ့ပေါ့နော်ဟိုကျွန်တော်တို့လည်းတိုင်းနိုင်ငံအကုန်လုံးဟိုလုံနေကြပါတယ်ပေါ့နော်ဟိုနောက်ဆိုရင်ဥပမာဖြင့်ကျွန်တော်ပြောရရင်ဒါကျွန်တော်လက်ဒါဒီမှာဟို ဝန်ထမ်းတယောက်ပေါ့နော်ဝန်ထမ်းတယောက်ဆိုရင်အဲ့လာခရရရင်တော့မှလာခရရနေပြီးတော့ဟိုတလာဟိုဘလောက်လူမဲ့ပေါ့နော်ဒါလှူတယ်ဆိုတာလည်းကျွန်တော်တို့ဟိုအလှူခံနေရတဲ့အကအများကြီးပဲလीအများကြီးပဲဆိုတော့အဲ့လိုမျှမျှပြီးတော့လှူရတာပေါ့နောက်တစ်ခါဒီဟိုဘလောက်ထိဒီကအစင်ကမှာရှိတဲ့ကျွန်တော်တို့မြန်မာအတိုင်းဝိုင်းရဘလောက်ထိတောင်မှအင်တာမတ်ကိုတက်ကြွတာလဲဆိုရင်လीကိုနိုင်ငံအတွက်လीဒီလိုအင
ho jono lu le li aku lu myo tam lo da ri ya ni bi lo win la de so lo li naw ta chei ma jono lu federal democracy naing ngan lo yi phit la me so yin li di lu tam lo da ri ho u si u saung pa win ne de ge pi daung su tam lo yi phit la me so yin li jono lu da jono lu chu sa ni de yi be jet ka le da be li ho wa ai do jono byo jin na aku chei ma di NUG so wa a ni ne le da imidama wo ba paung so wa ni bi lo lut kai ni ja de now tika aku di sakha sa ne bo no di tiya mu dama ne adama pyai ne pwe ma bo no chuno lo di bet song ma ni bi lo nan au lut ni ja de khun ka di bo mu tin le au swin ni ga de lo bo no ho chuno lo wa aku che ma tiya mya da mu ne ho yauk ma mu wa imidama wo ti sa la yi kwa ni de bo no အခုအချိန်မှာတော့ကျွန်တော်တို့ကကျွန်တော်တို့တိုင်းပြည်အတွက်ဒါအုတ်တစ်ချက်သဲတဲ့ဘဝင်အနေနဲ့အကုန်လုံးကဘက်ဆောင်ကနေလောက်ခွင့်လဲရတယ်လုံနေတဲ့အချိန်အကောင်းဆုံးအနေထားလဲဖြစ်တယ်နောက်တစ်ခါကျွန်တော်တို့ပြည်သူတွေရဲ့အောင်ပွဲရလဲမကြခင်မှာရပါတော့မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကျွန်တော်အခုဒီဟိုအမြဲတမ်းလေးကျွန်တော်အဲ့ဒီပြည်သူပါနိုင်အခုစကားဝိုင်းကိုကျွန်တော်အမြဲတမ်းနားထောင်ပြ
ဟုတ်ကဲ့ခင်ဗျာဟုတ်ကျွန်တော်ဝေဖန်သုံးသက်ချက်မပြောခဲ့မှာတော့ကျွန်တော်ကောပရာစစ်ကြောင်းဝင်နေပါတယ်ဘယ်တော့မှဟိုအားမငင်အားမငင်ချပါနဲ့ဟိုအားမလျှော့ချပါနဲ့ဟိုတစ်ခါတလေစိတ်အားငယ်သွားတဲ့အချိန်မျိုးရှိနေလေအကုန်လုံးကဘက်ဆုံးညဏ်လုံးနေကြပါတယ်ဆိုတော့ပြောကြလို့တာပြောကြလို့တာပါခင်ဗျာနော်ကျေးဇူးများကြီးတင်ပါတယ် ဟုတ်ကဲ့ပါကိုရေပေါင်းဆွေးနွေးပွဲတွေလက်ထောက်ကြံပြီးထားတယ်နောက်တစ်ယောက်ကျွန်တော်ဖိတ်ဖို့ကြည်ပါတယ်ကိုသူရကိုကိုရှိလားမသိဘူးညာဟုတ်ကဲ့ကိုသူရကိုရှိလားမသိဘူးဟယ်လိုဟယ်လိုဟုတ်ကဲ့ဟုတ်ကဲ့အကိုဘာများပေါင်းဆွေးနွေးခြင်းလဲမသိဘူးညာ ဟုတ်ကဲ့ပါဗျအခုဒီမှာတက်ရောက်နေတဲ့ကျွန်တော်တို့စီဒီယံဘိုတွေရောအကုန်လုံးပါဝင်ဆွေးနွေးကြတဲ့အကုန်လုံးကျွန်တော်တို့ရဲ့ညီကိုတွေအကုန်လုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဗျဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကျွန်တော်သိချင်တာကလေအခုကကျွန်တော်ကစကိုင်းသားပါဗျစကိုင်းစကိုင်းတိုင်းသားပေါ့နော်ဟုတ်ကျွန်တော်တို့ဒီစကိုင်းမှာကျွန်တော်ဒီစစ်တပ်ကနေပြီးတော့ရွာတွေမှာတောက်လ
no. Oh, time eh. Now, general rules, Michure is Raguma, the general Rogan in Bido, Belobos and Mule, sit a Michure Saga to do that the Chabalu Jana or Bono, that the Chabalu Jana or Belobos and you, or Elobos and you loan and Milebono. Aqua, general, Bizuber, the general Jordan Michu can be solution, and Pia de Midazu Ishide, that kind of duty sheet, I may. အဲ့လိုမျိုးတွေတော့ရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအကုန်လုံးတက်တည်ထောက်ထားရအဲ့လိုပုံစံမျိုးမချပြနိုင်ဘူးဆိုတဲ့ပုံစံမျိုးဖြစ်တာပေါ့နော်ဟိုတချို့တက်မလို့ဒါတွေမှာလေဟိုဒီဒွါရီမိရှုရဆိုတာပီတီအက်ကရှူတာတို့
ဟိုဒီအကျံဖတ်တရားရှုတာတော့ဘာလို့သူတို့ဘက်ကအဲ့လိုမပြောတာကိုအရှုံးကြီးနေတဲ့သူတွေလည်းရှိမှာပေါ့နော်အဲ့ဟာတွေကိုကျွန်တော်တို့ဘက်ကနေပြီးတော့အဒီကောင်းနေရှုတာပါဆိုတော့ကျွန်တော်တို့ဘက်ကချပြနိုင်တဲ့သူတို့ရှင်ဟိုတကယ်စိတ်ကောင်းရှိတဲ့တက်မလို့တဲ့မှာရှိတဲ့ညီကိုတွေပေါ့နော်အဲ့လိုမျိုးကနေပြီးတော့လည်းအဲ့သူတို့တွေလည်းအမြင်ရနိုင်တယ်ပေါ့နော်အမြင်မှန်ရနိုင်တယ်ပေါ့နော
lupa on the party, okara tea of Pio, okara Pio Abono, or General D. Dinanga Chinia Bono, or Bolivia Male, or Mohota Tatia, see Gambos and Yuono, or Kuchama Mohota Kamisuja, or Dichema Nidudia Toran Mochon, Yamanang and Tibi Nani Bono, Nani Le, Dichema Tago Tama Bono, Akuchama Mohota Kamishu Tago Tama Bezo Chanroa, or Anakamido Tama, and Time. ဒီချိန်မှာအောင်ဒီခံပြီးတော့ပြီးသူပြီးသားလည်းအောင်ဒီခံပြီးတော့နေကြပါလို့ဟိုဒီမကောင်းတဲ့စနစ်တစ်ခုမှာကျွန်တော်တို့ဟာအပြစ်ပြက်ချိန်မုန်းပြီးတော့ဟိုကောင်းမွန်တဲ့လမ်းကြောင်းတစ်ခုနဲ့နိုင်ငံတော်တက်ပေါ့နော်အဲ့ဒီဟာဒီစောက်ကြဘူးအခုချိန်မှာတိခံပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဒီကိုသူရောက်ကိုမေးတာလည်းပတ်သက်
general power sooner, Koturaku, made a Mugune Patabino, no, Pumu, Pamia, Tigono, the Pijabino Yaman. Amea Pijabilo Yamles, Ure Amaro, who general Rogina Ligaro to Mishurevo. Okay, yeah. Mishure, so the Kisa will be on my solution. Tuga the Sagasabe, but no Casabema Nige, Tonga, Chini Litku. ပြန်ပြောပြရမယ်ဆိုလို့ရှိရင်တော့အဲကျွန်တော်တို့ဒီစကိုင်းဘက်မှာဖြစ်နေတဲ့ဘုံနဂါတို့ဘုံတမဏိတို့အဲဒီလုံးနေတဲ့လုံးတွေအပေါ်မှာပြန်ကြည့်မယ်ဆိုလို့ရှိရင်တို့ဒီတို့ဒီသွားတဲ့လာတဲ့ဒီစကားစကားတွေသွားတဲ့လာတဲ့လမ်းတွေမှာတို့နောက်ဆက်တဲ့ဟာဒီဖြည့်စည်းတဲ့ဟာတို့မိုင်းဆွဲတိုက်ခိုက်တဲ့ဟာဒီအကုန်လုံးကိုကြတော့တို့ကဟိုမူဗီရိုက်တယ်ပေါ့မူဗီလေးရိုက်ပြီးတော့မှထ
မဒီယွမ်းနာမှာဖြစ်တယ်ဒီယွမ်းနာမှာဖြစ်တယ်ဆိုလို့ရှိရင်ဒီဒီနေရာကိုလှုပ်ဖို့အတွက်ဒီယွမ်းနာမှာဒီလမ်းကိုနှောက်ရှက်ဖို့အတွက်ဒီရန်ဒီရန်သူဒီပေါ့သူတို့ဘက်ကတွေးတာတော့ရန်သူဒီပေါ့ဒီတပုံဒီဒီ PDF ဒီဒီယွာကိုအခြေခံပြီးတော့မှလာမှာဖြစ်တဲ့အတွက်ဒီယွာမရှိရင်ဒီရန်သူဒီဒီနားမှာစားရေးတောက်ရေးနေရေးထိုင်ရေးတော့တွားရေးလာရေးအတွက်တော့သူတို့ရဲ့အုပ်ချုပ်ထောက်ပံ့မှုတွေအခက်အခဲဖြစ်မယ်ဖြစ်လိမ့်မယ်ဆိုတော့ရည်ရွယ်ချက်နဲ့ဒီရန်သူကိုဒီနားမှာနေလို့မရအောင်ဆက်သွယ်လို့မရအောင်အလုပ်လုပ်လို့မရအောင်အဲသူတို့အနေနဲ့ဒါဒီလိုမျိုးဟိုဟာဖြစ်ပြီးတော့မှဟိုအထက်ကခိုင်းသိကျဲအရတော်၎င်းဒါမှမဟုတ်လို့ရှိရင်မြေပြင်တမ်းမှုရဲ့ဒေါသအလျောက်တော်၎င်းမြေပြင်တမ်းမှုရဲ့ဒေါသအလျောက်မဟုတ်လို့ရှိရင်လည်းအောက်ကလက်အောက်မှာလက်ရှိကြုံတွေ့နေရတဲ့အသက်နဲ့ရင်ပြီးတော့အလုံးလုံးနေရတဲ့စစ်တီရဲဘော်တွေရဲ့ဒေါသအလျောက်တော်၎င်းအဲဒီဟာတွေတစ်ခုခုကြောင်းတာလျင်မီးရှို့ရင်ဖြစ်ပါတယ်အမှန်တကယ်အဲ့ဒီမီးရှို့ဖို့အတွက်အဲ့ဒါမီးရှို့တိုက်ခိုက်တဲ့ဘာညာဆိုတဲ့ဟာကိုအဲ့ဒါမီးရှို့ဖျက်ဆီးတဲ့ဆိုတဲ့ဟာကိုတော့တရားဝင်ဘလို့ပြန်ပြီးတော့မှတရားဆွဲလို့ရမလဲဆိုတဲ့ဟာကြတော့နည်းနည်းခက်တယ်ဗျ။ဘာကြောင့်ခက်လဲဆိုတော့သူဒီကျေးနန်းတဲ့တကွာเนาะကျွန်တော်တို့ပြောတဲ့ကျွန်တော်တို့ဗမာစကားပုံရှိရနှုတ်တရားစာတလုံးဆိုလိုပဲเนาะအဝါနဲ့စာနဲ့ညွန်ကြတာမဟုတ်ဘူး။ဒီပြည်မှာဒီပြည်မှာဖြစ်တဲ့အချိန်ကျမှဥပမာဆက်သွယ်ရေးဆက်အရတော်၎င်းဖုံးအရတော်၎င်းလှမ်းပြောပြီးတော့မှအေးအဲ့ဒါဆိုရင်တော့အိုင်းနာယွာအဲ့လိုလှုပ်လိုက်ကွာဆိုပြီးတော့ပဲဟိုအလွယ်လေးပြောလိုက်တဲ့ရေပြင်တက်မှုရဲ့စကားအရသာလျင်အောက်ခြေမှာဖြစ်ပြနေတာတွေဖြစ်ပါတယ်အဲသူတို့ဟိုလေဗင်းကျိုးဝင်းပြန်ဆုံးမဲ့ဟိုပြန်ပြီးတော့မှပြဿနာရှာလို့ရမယ်ဒီဟိုဟာပေါ့ဟိုစာနဲ့ပေနဲ့တရားဝင်ညွှန်ကြားတာတော့အခုမှမရှိဘူးဗျာရေပြင်တက်မှုတွေရဲ့ဒေါသအလျောက်သူတို့ရဲ့စိတ်မထိန်နိုင်ခြင်းပြီးသူတို့ရဲ့တကိုယ်ရေတကာရယာရုတက်ဖို့အတွက်ကြည်တာတို့အဲ့သူတို့အစဉ်ပြေဖို့အတွက်ကြည်တာတို့တခုခုသောအတ္တတခုကြောင့်သာလျင်ဒီလိုမျိုးတွေဖြစ်နေတယ်လို့ကျွန်တော်အနေနဲ့ဖြေချခြင်းပါလေဗျာဟုတ်ဟုတ်ကဲ့ပါဘုံကျေးဇူးတင်ပါတယ်ဖြေချပေးတဲ့အတွက်
โอเคเนี่ยเราที่บ่เนาะที่ปาวินซูนี่พูดด้วยละท่องน่ะเนี่ยเราเกี่ยวกับคุณพี่มาเราก็มาบอกว่าเนาะแชร์ก่อนเนาะที่ว่าชี้แจงไปแล้วมีเนี่ยน่ะได้เมโกนี่เนาะอย่างเราพี่ซูนี่ซูนี่จริงโอเคเมโกซูนี่พูดด้วยเราโพยซีดูออกขอจริงเนี่ยโพยซีดูออกสิแล้วไม่ดีเนี่ยเอาสิบาทครับเนี่ยฮะอ๋อโอเคครับครับเราที่คอมเมนต์บอกว่าเนาะเราน่ะพี่ว่าชี้แจงไปแล้วมีเนี่ยน่ะได้เมโกนี่ได้ปูเนาะกูเมเจกู ตุ้มีร่าเราดีตั้มรัวบ่เนาะดีจังหวะโอ้คู่ดีไต้หวันดีอ่ะบ่เนาะดีบาลูถ้าท้องสังหาพิเคเรดีกูกันไต้หวันลงไปเนาะบาลูคิมินฮันน่ะมันไต้ด่าเลยสู้ไปด้วยเพราะตั้มรัวบ้ากันเนาะมีร่าเลยอันนั้นเนี่ยปัจจัยที่เราควบคุมดีเปลี่ยนชีวิตจังหวะกูกันไต้ด่าเนี่ยกูไต้ด่าเนี่ยมันดูกันไหมฮะกูกันตรงอ่ะไต้ตรงอ่ะจังหวะจังหวะรู้เมียมาบิบิลูรีกาดีกูกันฮะจังหวะคุยทัดเดย์นับลูกชิ้นกูกันฮะจังหวะรู้เมียมานั่งยังงานน
တိုက်ခဲ့တာပေါ့နော်အဲ့လိုတိုက်တဲ့အချိန်မြောက်ကဒီကျွန်တော်တို့အဲ့တုန်းကဆိုလို့ရှိရင်ကျွန်တော်နေဂျာဘန်တစိတ်ဒီဘာတွေညာတွေအများကြီးပဲကျွန်တော်တို့ဒီတက်မရိုထောက်ခံလို့မို့ဒီတင်ရတဲ့လူတွေကအများကြီးပဲပေါ့နော်အဲ့အချိန်တုန်းကတိုက်တုန်းကတော့ဒါပေမဲ့ခုချိန်မှာကျွန်တော်မတူတော့ဘူးမတူတော့ဆိုတော့နောက်ပြန်ဘက်တီးရီးယားကလည်းကျွန်တော်တို့ကအရန်ကျယ်တယ်ပေါ့နော်ဘက်တီးရီးယားအရန်ကျယ်တယ်ဆိုတော့အခုဆိုကျွန်တော်တို့ကဒီကုတ်ကန်အေရီးယားတစ်ခုရဲ့နေမဟုတ်တော့ခုလက်ရှိလဲကုတ်ကန်မှာလဲဆိုင်နေတုံးပဲရှိတယ်ပေါ့နော်အဲ့လိုဆိုင်နေတုံးပဲရှိသေးတယ်နောက်ပြန်ခုဆိုကျွန်တော်ဒီမော်ဆူဒီကရားပြည်နယ်မှာရှိတယ်အဲနောက်ပြန်ကျခုဆိုရှင်ကျွန်တော်တို့ဒီကရင်ပြည်နယ်မှာရှိတယ်နောက်မွန်ပြည်နယ်မှာရှိတယ်နောက်ပြန်ကျွန်တော်ခုသခိုင်းတိုင်းမှာဆိုရှင်လဲဒါမီရှိုးဖြက်စီခံရတာဘာညာရှိနေပြီမဲ့လဲအဲ့မှာလဲတိုက်နေရတာပဲပေါ့နော်နောက်တစ်ခုလက်ရှိနောက်ဆုံးမှာဆိုရှင်လက်ရှိ AA နဲ့ကျွန်တော်တို့ဒီစီရေးတင်းမှာနေတော့စီရေးတင်းမှာနေအချိန်မှာကျွန်တော်တို့ကအခုလိုအင်အားတော့တစုတစည်းတည်းမတုံးနိုင်မင်းနဲ့တို့ကဘာဖြစ်နေလဲဆိုတော့ဒီအဲသူတို့လက်ရှိအနေထားကိုသူကထိန်းနိုင်ုံလောက်ပဲသူကရှေ့ကိုတိုးနေရတာဖြစ်ပါတယ်။အဲထိန်းနိုင်ုံလောက်ပဲတိုးနေရတယ်ဆိုတာကျွန်တော်တို့လိုချင်တဲ့ area တစ်ခုတည်းမှာသူကအဲ့ area ကိုမကျသွားဖို့အတွက်သူကခံစစ်သဘောမျိုးနဲ့သူတို့လိုချင်တဲ့ဒီဆက်သွယ်ရေးလမ်းကြောင်းပဲဖြစ်ဖြစ်ကျွန်တော်တို့ဒီထောက်ပို့လမ်းကြောင်းပဲဖြစ်ဖြစ်အဲ့လိုထောက်ပို့လမ်းကြောင်းတွေကိုကျွန်တော်တို့ဒီအဲသူကထိန်းထားဖို့အတွက်ပဲရှိတယ်။ဒီချက်ပို့ပြီးတော့မှအဲတိုးပြီးတိုက်ဖို့အတွက်ကသူတို့ကနောက်မှာတို့ရဲ့အနောက်မှာကျွန်တော်ဒီအင်အားကိုပြန်ပြီးဖြည့်ပေးမယ်စစ်ကြောင်းမရှိတော့ဘူးတက်မရှိတော့ဘူးပေါ့နော်နောက်ပြန်ကျွန်တော်ကတက်ဒီအကုန်လုံးကအများသောဖြင့်အဲ့ဒီခြေထဲစစ်မြင်တာပြေပြန်မတိုက်နေရတာမဟုတ်ဘူးသူတို့ကကျွန်တော်တို့ခုလက်ရှိဆိုလို့ရှင်ဒီစကိုင်းတိုင်းဆိုလို့ရှင်ရောနောက်ပြန်လို့ရှင်စကိုင်းတိုင်းရောနောက်ပြန်လို့ရှင်ကျွန်တော်ဒီအဲမန္တလေးတိုင်းရန်ကုန်အကုန်လုံးနေရာတိုင်းမှာသူတို့ကဒီကျွန်တော်တို့အကုန်လုံးကဒီလုံချုံကြီးတွေယူပြီးတော့မှဒီအဲ့မှာလုံချုံကြီးစောင့်ရတယ်နောက်ပြန်ဘန်ဒီအဘလို့ကျွန်တော်ဒီမြို့ရဲ့ဒီသူ့ရဲ့ဒီလူကြီးရဲ့နေရာတွေကစာလုံးချုံကြီးယူပေးနေရတဲ့အချိန်မှာသူ့ရဲ့အင်အားဒီထပ်ပြီးတော့မှတိုးမလာနိုင်ဘူးအဲ့လိုမတိုးနိုင်တဲ့အတွက်ကျွန်တော်တို့ကဒီယခုလက်ရှိတိုက်နေတဲ့နေရာတွေအကုန်လုံးကိုကျွန်တော်တို့ဟိုအရင်ကလိုမျိုးပြင်းပြင်းထန်တိုက်နိုင်တော့ဘူးပြင်းလင်းပြောလို့ရှိရင်ကျွန်တော်တို့ဒီခုလက်ရှိမှာဆိုလို့ရှိရင်ဒီတကယ်တိုက်ပွဲဖြစ်နေပြီဆိုတဲ့အချိန်မှာကြာလို့ရှိရင်တို့ဒီစစ်ကြောင်းစစ်ကူပေးဖို့တဲ့ကျွန်တော်တို့ကဒီလက်နက်ကြီးပစ်ကူနဲ့လေယာဉ်ပစ်ကူပေးဖို့ပဲသူတို့မှာတက်နိုင်အဲ့နှစ်ခုပဲရှိတယ်ကျွန်တော်တို့အဲ့နှစ်ခုထပ်ပို့ပြီးတော့မှတက်နိုင်တာမျိုးကချက်ချင်းကြီးပေးနိုင်တာမျိုးကကျွန်တော်တို့ဒီအရင်လိုမျိုးမရှိတော့ဘူးလို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်အဲ့ဒါကြောင့်မို့လဲဒီကုတ်ကန့်လိုမျိုးမတိုက်နိုင်တာလို့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ကျွန်တော်ကိုကြီးကျေးဇူးပါကိုကြီးဟုတ်ကဲ့ကျေးဇူးပါခင်ဗျဟုတ်ကဲ့ကျွန်တော်ဒီပေါ့နော်ဒီပါဝင်ဆွေးနွေးဖို့အတွက်ပါဝင်ဆွေးနွေးဖို့အတွက်ကျွန်တော်တို့ဒီဆရာကြီးမင်းတူတာပေါ့နော်ဆရာကြီးမင်းတူတော့ကျွန်တော်ဖိတ်ကိုဟုတ်ကဲ့ပါ။ဟုတ်ကဲ့ဆရာကြီးကတူတာမြင်ပါ။ဟုတ်ကဲ့ရှိပါတယ်ဗျာ။ဟုတ်ကဲ့ဆရာကြီးမြင်လာပါ။ဆရာကြီးဘာများပါဝင်ဆွေးနွေးခြင်းတွေမြင်ကြည့်ပါ။ဟုတ်ကဲ့ကျွန်တော်မေးချင်တာပေါ့နော်။ကျွန်တော်မေးချင်တာကိုဆွေးနွေးချင်တာပေါ့။ဟိုကကျွန်တော်တို့ဒီမှာခုဒီတက်လာတဲ့လူတွေအကုန်လုံးကကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်စစ်သားတွေကြီးပဲပေါ့နော်။အကုန်လုံးစစ်တိုက်နေကြတဲ့ဖွဲ့တွေပဲ။စီရေးရပါဝင်ဆောင်ရွက်နေကြတဲ့သူတွေပဲဆိုတော့ကျွန်တော်တို့ကျွန်တော်မေးချင်တာကဟိုအကုန်လုံးဟိုနော်နောက်ပြီးတော့ဟိုတန်တဲ့လူတွေလည်းဟိုသူတို့ကဖိအောင်ပေါ့ဟိုအဲ့တော့သူတက်ကဲစစ်တက်ကဲပုံစံကဘာဆိုလို့ရှိရင်သူကဟိုပေါ့လက်နက်ကန် EO ဖွဲ့တွေကိုတိုက်မယ်ဆိုလို့ရှိရင်သူကတဖွဲ့ကိုတိုက်မယ်ဆိုရင်တဖွဲ့ကိုသူကငင်းငင်းယူတယ်အဲငင်းငင်းယူလဲအဖွဲ့ကိုတိုက်မယ်ဆိုလို့ရှိရင်ဒီဘက်ကတိုက်ရင်လည်းဖို့ငင်းငင်းယူတယ်သူကဒီလိုမျိုးနဲ့လှည့်ပြီးတော့ပတ်ချလဲသူကဟိုပေါ့စစ်ဖြစ်လာခဲ့ပြီးတော့သူကဟိုဟိုလူရောင်ဝင်အောင်လှုပ်လာခဲ့တာပေါ့အခုလိုအချိန်မှာကျတော့ဒီကကျွန်တော်တို့တွေကအကုန်လုံးကဒါတော်လှန်ရေးဆိုတဲ့ဟိုပါပေါ့အချိန်ဟုံပြင်းပြင်းတစ်ခုကိုရောက်လာတဲ့အချိန်မှာအခုဒါကျွန်တော်တို့ဒီဆွေးနွေးနေတဲ့ဖွဲ့တွေကလည်းဗိုလ်ကြီးတာပေါ်တို့အကုန်လုံးဗိုလ်ကြီးစည်သူအောင်တို့အကုန်လုံးဒီဘုဘူးတင်လင်းအောင်တို့အကုန်လုံးဆိုလို့ရှိရင်ဒါစစ်မြေတွေမှာတကယ်တိုက်နေဖွဲ့တွေကျွန်တော်တို့ကဟိုဘလို့ခေါ်လဲဆိုတော့စီးရရချိတ်ဆက်မှုတွေကကျွန်တော်တို့ဒီစစ်မြေတွေမှာတိုက်နေတဲ့ခေါင်းဆောင်ငယ်တွေနဲ့ပေါ့နော်အပေါ်ကပေါ့ဒီစီးရရပုံဖော်နေလူတွေကချိတ်ဆက်မှုရှိကြပါသလားရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘလို့
စီရဘလို့ပုံစံပေါ်ဆောင်ပြီးတော့ဒီတိုက်ပွဲတွေကိုအဆုံးသတ်မှာလေကျွန်တော်တို့ရဒါတွေကကျွန်တော်တို့ဟိုဟိုသိကျင်တာပေါ့နော်ဒါတကယ်မြေမြတ်တိုက်နေကြတာခါကြလို့ကျွန်တော်တို့ကိုယ်တိုင်လည်းမသိဘူးအစကိုင်းမှာတိုက်နေလို့ကျလို့ရှိရင်ကရင်မာညင်နေတယ်ကချင်းမာတိုက်နေကရင်မာညင်နေတယ်ကရင်မာတိုက်နေစကိုင်းမာညင်နေတယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးတွေဖြစ်နေကြတာဒီဥစ္စာတွေကျွန်တော်တို့က
ပြောရရင်နေမြေတန်းရမယ်စခန်းတန်းရမယ်ဒါဒီလိုဒီလိုယူရှိတာပဲအဲ့ကြတော့အဲ့တွေကိုကျွန်တော်တို့ဒီမြေပြင်မှာတကယ်တိုက်နေတဲ့ဟိုကော်ပိုရေးဆီကြောင်းလို့ဆိုတကယ်တိုက်နေတာပဲအဲ့လိုလိုရင်တခြားနေမြေကတိုက်နေတဲ့အဖွဲ့တွေနဲ့ဘယ်လိုချိတ်ဆက်ပြီးတော့တို့ရဲ့လှုပ်ရှားမှုတွေကျွန်တော်တို့ရဲ့လှုပ်ရှားမှုတွေမြေပြင်ခေါင်းဆောင်တွေအနေနဲ့ဘယ်လိုချိတ်ဆက်ပြီးတော့ပုံဖော်
ပြီးတဲ့အချိန်မှာကျွန်တော်စဉ်းစားမိတာကတော့ဒီကော်ပိုရိတ်တစ်ဖွဲ့စစ်ကြောင်းဘုဒ္ဓကော်တာဘုခေါ်ဖို့တော့ကျွန်တော်စဉ်းစားမိတာပေါ့ဒါပေမဲ့အခုလောတဲ့ဒီကော်တာဘုဒ္ဓဘုကသူကျမ်းမာရေးအချိန်ကြီးတော့ပေါ့နော်လိုင်းဘုကခဏစဉ်းမောတဲ့တော့ကျွန်တော်ဒီကော်တာတစ်ဖွဲ့ပြန်ကြားရေးတောင်းဝင်တာပေါ့နော်ကိုပြူသူရာကိုကိုပြေးကြခြင်းတယ်ပေါ့နော်ဒီဘေးကွန်းလေးဖြစ်ဖို့အတွက်ကိုပြူသူရာကိုကိုရှိတော်မူပြီလားဟုတ်ကဲ့ရှိရခင်ဗျာဟုတ်ကဲ့โอเคပါခုနကဒီကြာကြီးမင်းသူရာမေးမေးကိုလည်းပတ်သက်ပြီးတော့เนาะကျွန်တော်တို့ဒီမြေပြင်မှာပေါ့เนาะမြေပြင်တိုက်ပွဲတွေပုံဆောင်နေနေရမှာတက်ဖွဲ့ဟိုတက်ဖွဲ့အကြီးကြီးอ่ะပေါ့เนาะဒီမြေပြင်ခေါင်းဆောင်တွေအချင်းချင်းချိတ်ဆက်ပြီးတော့ဘယ်လိုများပူးပေါင်းဆောင်ရရင်ဒီပေါ့เนาะပို့ပြီးတော့အွန်လိုင်းနဲ့ဆိုတဲ့ဒီကြာကြီးမင်းသူရာရဲ့အကြံပြုမေးကိုလည်းပတ်သက်ပြီးတော့အခုဘယ်လိုများထင်နေမှာလဲဟုတ်ကဲ့ဗျအာကြာကြီးရဲ့မေးကွန်းကတကယ်ကိုလည်းကောက်ပါတယ်ကျွန်တော်တို့ဒီမြေပြင်မှာလည်းလူရဲဒီကျွန်တော်တို့လူရဲနေတဲ့အရာပေါ့လေခုနလိုမျိုးကစ်ချင်မှာတိုက်တဲ့တကိုင်းမှာတိုက်နေတဲ့အချိန်မှာတနည်းအားဖြင့်ငြိမ်းချမ်းတဲ့အခြေအနေမျိုးတွေပေါ့ဒါကျွန်တော်တို့ချိတ်ဆက်မှုတွေဂျာပုံမှုအားကောင်းမှုအတွက်လိုအပ်တယ်ဆိုတာကျွန်တော်တို့ဒါတကယ်လို့ဒါထင်တာမြင်တာရှိတယ်ဒါတော်ရင်အဖွဲ့အစည်းတွေဂျာချိတ်ဆက်မှုတွေပို့ပြီးကောင်းဖို့ဒါလိုအပ်တယ်ဆိုတဲ့အကြောင်းအရင်ဆုံးပြောချင်ပါတယ်အထူးသဖြင့်ဆိုတော့ဒီ MOD အနေနဲ့ပေါ့လေပို့ပြီးတော့ချိတ်ဆက်နိုင်ဖို့အတွက်လိုအပ်ပါတယ်ဒါတစ်ချက်ပါဒုတိယအချက်ကကျတော့ကျွန်တော်စစ်ကြောင်းအနေနဲ့လှုပ်ရှားခွင့်ဖြစ်ပါတယ်ကျွန်တော်စစ်ကြောင်းအနေနဲ့လှုပ်ရှားခွင့်မှာတော့ကျွန်တော်တို့ကတော့ဒီစစ်ကြောင်းမှာလှုပ်ရှားမယ်ဆိုရင်တက်ဆိုင်ရာနေနီမှာရှိတဲ့ဒါအဖွဲ့အစည်းနဲ့သူတိချိတ်ဆက်ပြီးတခြားပြင်စီမိမဒါတိုက်တာဖြစ်ပါတယ်ဒါတော့ကျွန်တော်တို့အနေနဲ့တောင်းလှုပ်ရှားတဲ့တုံးရဲ့စစ်ကြောင်းအနေနဲ့လှုပ်ရှားတဲ့နေရာကလည်းအကန့်အသတ်ပဲရှိပါတယ်အာကျွန်တော်ကတက်မှာ6ရက်ဒီလှုပ်ရှားခွင့်မှာပဲလှုပ်ရှားတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်လှုပ်ရှားခွင့်မှာတော့ခုနဆရာကြီးအကြံပြုတဲ့အတိုင်းပဲကျွန်တော်တို့ဟိုလှုပ်ရှားတယ်ဒီလိုလှုပ်ရှားရတဲ့အတွက်လည်းတကယ်ကိုအောင်မြင်မှုတွေဒါရရှိတာဖြစ်ပါတယ်ခုနလိုမျိုးဒီပြီးခဲ့တဲ့ဂျပန်ကလုပ်တဲ့တေဘဝူးတိုက်ပွဲလိုမျိုးဆိုရင်အားလုံးထင်သာမြင်သာရှိတာကျွန်တော်တို့ဒီတိုက်စကန်းကုန်းတိတ်နေတဲ့အဖွဲ့ကိုထင်သာမြင်သာရှိတယ်ဒါပေမဲ့နောက်ကွယ်မှာပမိုးနေတဲ့အဖွဲ့တွေနောက်ကမှပိတ်ဆို့နေတဲ့အဖွဲ့တွေဒါဒီလိုမျိုးအဖွဲ့တွေအများကြီးချိတ်ဆက်တဲ့အဖွဲ့တွေအများကြီးရှိပါတယ်ဗျဒါဒီလိုမျိုးချိတ်ဆက်မိမိဆောင်ရနိုင်မှသာလေဒီလိုအောင်မြင်မှုကိုရရှိခဲ့တာဒါကျွန်တော်တို့တက်သေးတာတကားနဲ့ဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်စစ်ကြောင်းနေနေရလဲဒီဟာဆရာကြီးမျိုးကိုပြောဆိုအကန့်အသတ်ရှိပါတယ်ဒါပေမဲ့ကျွန်တော်လှုပ်ရှားခွင့်မှာတော့ဆရာကြီးပြောတဲ့အတိုင်းကျွန်တော်တို့ဒါလှုပ်ရှားဆောင်ရတဲ့အတွက်အောင်မြင်တဲ့တာတကားတွေရှိပါတယ်ဗျဒီနေ့ပတ်သက်လို့ဒီကျွန်내ဟိုအကူကြီးပေါ့လေဖြည့်ချပြီးတော့ပို့ပြီးတော့မိကုန်းကပို့ပြီးတင်ရပါတယ်ဗျဟုတ်ကဲ့မြောက်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဒီဆွေးနွေးဖို့တော့ဒီအကြံပြုထားတယ်နောက်တစ်ယောက်ကိုကျွန်တော်ပေါ့နော်ဒီဖိုက်ပေါ့ချင်ပြဒီကေတာရီဖိုက်ကြီးရှိလားမသိဘူးမြောက်ဟယ်လိုဟုတ်ကဲ့လက်ထောင်ထားတဲ့တွေကကေတာရီဖိုက်ကြီးရှိလားမသိဘူးမြောက်ဟုတ်ကဲ့ဟုတ်ကဲ့ရှိတယ်ဟောဟုတ်ကဲ့ပါကိုရေဘာမှပေါ့ဝင်ဆွေးနွေးခြင်းနေမသိဘူးမြောက်ဟုတ်ဟုတ်ဒီထဲမှာလည်းဟိုစီတီအမ်ဘူကြီးများတယ်တော့ကျွန်တော်စီတီအမ်နဲ့ပတ်သက်ပြီးတော့တခုနောက်မေးချင်လို့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟာပေါ့ဒီတပ်မတော်သားတွေပေါ့နော်တပ်မတော်သားတွေကဟိုသစ္စာဆိုတာတော့ဟိုနိုင်ငံနဲ့ပြည်သူကာကွယ်ပါမယ်ဆိုပြီးတော့သစ္စာဆိုတာခုလိုမျိုးပြည်သူလူထုကိုပြစ်တတ်နေတဲ့ခါကျတော့သူတို့တော့အခွင့်အရေးနေနေပေါ့နော်စီတီအမ်လုပ်ဖို့ပြန်ပြီးတော့နိုင်ငံအောင်နေနဲ့ခွင့်ရေးပေးတယ်ဒါမဲ့သူတို့ကဒါကိုပဲပြီးတော့ဟုတ်လိုအပ်ချက်တွေပေါ့နော်လိုအပ်ချက်တွေတော့ဥပမာမိသားစုကိုလည်းခေါ်လို့မရတာတို့တခြားသွန်းလွန်မှုတွေများတာတို့ပိတ်ဆက်မှုတွေများတာတို့ဆိုသူတို့ကအတက်ကိုပမာဏမထားဘဲနဲ့နိုင်ငံနဲ့လူမျိုးလူစုကိုကာကွယ်မယ်ဆိုပြီးတော့သစ္စာဆိုတာကတကယ်ရောဟုတ်ရဲ့လားပေါ့နော်တခါလေအဲ့အတွေးရောတကယ်ရောဝင်ကြလားဒါမှမဟုတ်ခုလိုမျိုးအတ္တမနဲ့ဓမ္မတိုက်ပွဲမှာကြတော့သူတို့ကျွန်တော်ငယ်တော့ကြားဘူးပါတယ်တကယ်မှဆိုရင်ရဲဘော်မသိသေးတော့ငယ်ရဲမလားဆိုဘယ်ဘက်ပဲနေနေတကယ်ပဲတည်တော့တည်ွားရင်ငရဲမလာဘူးလားပေါ့အဲ့ဒါကိုသိချင်တယ်ဟုတ်ကဲ့ဟုတ်ကဲ့
Okay, di mana di kau mungkin kita buat tu, jono di kuisi tu aku kau jenah niya. Okay, kuisi tu aku silam juga niya. Oh, siapa lagi niya? Okay, okay. Kau nak mungkin apa tadi tu, aku milih cila aku jahwi bila. Okay, aku lu mera ciri dia mana ni? Kau niya. Jono di setari niya tu atau jono di pintu kagui me, pintu kagui bu tak gua sih video ma di jono lu tawon tansang me sebut jono kita sabtu video ma jono lu tawon tansang kerja. Nama kucing mah bapak dah leh tu, jenis tu lah di pergi suai di mian ni dah ye. Kena kau boleh jenis tu di per kena kau sayuah boleh jenis tu di jenis tu sedekah mah tu jenis tu di sedekah ni bawa mian mian suah jenis tu di mian di beri biru mah ni dah gaya leh bongsan mian tu. Jenis tu dah mah tu jenis ni luji dia jual sekarang ni bawa mian suah jala leh jenis ni aku tu dia di sebab ni saya kena kau cedih tu jenis tu dia mah kau ni mah yai biru mah tu biru mah tu tak mui yai suai ni jalan. Jono ni ni biasa, jono lu kurang ingat le di di sali je, jono udah bido, jono udah meroye, jika jono jika service bido, jono defense services, mana defense services tu, jono kagui you service bido, jono aku jono lu ye niya tu je jono, kagui you service bido, jono lu wenzang mu bido, jono lu tapi apa le, jono kagui mu wenzang mu bido cima, jono lu di bido ye, fani lu juga jono kagui mu kagui you wenzang mu bido cima, jono ni mana yang tu ni macam ni, betul ku mesu. Jono lu service bayar apa cepat? Tu jono ujian bisnis, ujian umpis si, jono lu di kagui ini masa tak apa bisnis lusian di ni mana ngaye di defense tu jono lu di kagui bayar apa cepat? Jono lu defense tu service bayar apa cepat? Jono lu di kau jono lu di jono terus dia gitu sian defense service academy ber, jono lu di jono amu di lu bawa sian ministry of defense ber, jono service bayar jono lu di ay wabon di jono di Apoi sih je deh. Alah, cuma tu tu kita kalau ye, nahlah muka tu kan. Luai video mah, di jono temu apoi sih ku, tiga kan ya pengusaha ni upset tuan. Alup set tuan lu leh terus ye di kulai si pengusaha ni ya, terus ye terus hati sih. Ayah ni macam tu, nampul sih jono di kena apa tu lu muka, di muda tu kah kiri, jenah kah kiri ku terus si dente ni, si dente ni suara dah lu ye tu bodoh bawa ya, kau nunggu lo. Ada yang mah, jono lu kurai ngalai sih muka jono di lu muka lari suara, jono lu ye yang cija ku. Jono lu tetap buat video macam itu dah, jono lu ada di rumah utara kerja apa cepat. Alam juga itu, tuan yang macam ni luri kalau itu ya di curi terus ni kerja ni dah memi dasu itu se yang dijah tetap buat macam ni dah luri le. Kongsi ni ni lu jono si si lima lu jono lu temas ni ha. Nampi yang dah mele, lu beri ni jono lu di leh si si yang luke luha terus ni jono lu di awal ni itu macam macam lu ada, macam macam lu ada tu, di macam macam lu ada kesat kuat mah bawa le. Dika bacaan itu, contohnya CDN lucu, apa yang contohnya di dalam ada CDN lucu ni jadi lirik terkait, tu ni mah mihai CDN, contohnya lirik CDN cekisan ni jarang CDN, itu contohnya air lirik kono langsung, biar mah contohnya di dulu kau jen apa yang contohnya di tempat langgan di biar mah di awam boleh tu, contohnya di jodoh yang musi lirik itu tema lah, kena ha. Okay, okay, kita biar itu tema, okay, okay. Di media orang media pun, di kita rifai di kaum manusia, di jenama kita ada mereka boleh di kita jauh pun, jangan ada jangan ayam pun sini lor, macam mana? Okay. Tapi orang jenama dia awak pergi hodin, apa usul ni boleh nak tahu ni? Puli usil apa? Okay, siapa le? Okay, biar bapa bapa usul ni jenis ni. Aku waro mau bawa di kobras cang ke awam muka yang kau yuli zalu ba. Alali, nanti dosen lupa. Sejauh mui buat bonek dekwa Syrian. Di sekarang mereka lari Syrian, ye boh ye beri. Alah bu mu buji ni dekwa. Alamu Lisa Gongju le sura cawan itu dosen lupa. Tiga. Okay, bagus. Kedua. Tu pihal itu si. Osa bah. Alam orang dah lupa be. Wapi dah osa. Buji si tu aw. Oh, apa itu? Aini li, ye, osa tu go interview sa biar tu je go atu ye, osa ni ka, tato go atau mana hari lu mimi de, ada balik sura, tu ka aku mimi mana, aku yang mimi, tu ka, oh, tu biore hari ni ka, oh, go tu sahun, oh, di peka ni biar sahun sahun ni, osa ni de biar tua ni, ni pinjam bayi ni bayi ni, siapa ni sah bukau ni? Tu biar tua ni, yang ni saya bukan sama ni, oh, tengah ni la si dia sanglu sanglu yang ada pun, no, ada ni dia tu, oh, ni yang ada job, yang le cikgu dia marilu, no, oh, di alam si dia, lepas ye ber,
ဟိုဘယ်လိုပြောရမလဲစိတ်ထဲမှာကြပါနဲ့အားလုံးကိုအားလုံးကနေပြီးတော့ဒီလိုမျိုးကူညီပါဝင်နိုင်ငံအတွက်ကူညီပါဝင်ဆောင်ရွက်ပေးတဲ့အတွက်ရှမ်းပဲလေးစားဂုဏ်ယူကျေးဇူးတင်ပါတယ်လို့နောက်ပြီးတော့လေဟိုဒီအခုတစ်ခုဒီချိန်နာကဟိုဒီချိန်နဲ့ဆိုတာဒီလိုပေါ့နော်အကြံပေးချင်တာကတကယ်ကိုလူတန်းလူရမယ့်နေရာလေးတွေအခုတည်ချင်ပါတယ်ဟိုအဲ့ဒါလေးတွေလက်ထည့်ထည့်ပြီးတော့တင်ပေးပါလို့လ
along being Gina was, you know. Oh, okay, about go, okay, but we shouldn't be to the Chizu tomorrow, okay. No, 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 ตามหมอเวจิตันจิตาวินจิโยเมจีกงพงกงปิโยตุปิโยเลยปิโยลงเนี่ยจ๋าตัวเนี่ยกิษาเลยต้องตัดปิจิดูบาเลยอันนั้นตัดปิโยกูก็ไม่เคยยันดูเลยครับโอเคดาเราจนเราไปเนาะเตี่ยวเนี่ยเตี่ยวก็ไม่ดูได้เฉยเนี่ยก็จนเราดีอลูไรงูเราจนเราเปียวลูเมียวป่ะเนาะอลูไรงูเปียวลูเมียวได้มั้ยจนเราอธิกอายุจีดากับบาเลยรู้เปียวลูเฉยจนตรงเนี่ยเล่นน่ะป่ะ ကျွန်တော်တို့တုံးနေတဲ့လက်နဲ့လက်နဲ့ပုံမှန်မူတည်ပြီးတော့မှကျွန်တော်တို့ကဒီပတ်တဲ့ဧရိယာကိုချိန်ကြီးပြရတာဖြစ်ပါတယ်အကယ်၍သာကျွန်တော်တို့ကပြစ်တယ်အချိန်မှာကျွန်တော်တို့ကဟိုဥမာစပါဆိုဒီပတ်တဲ့ဧရိယာကိုပြစ်ပြီးတော့မှကျွန်တော်တို့ကဟိုတမိုင်လောက်กว่าပြီးတော့မှချပြီးဆိုလို့ရှင်ကျွန်တော်တို့ကအဆင်မပြေဘူးလीအဲ့ဒါမျိုးပေါ့အဆင်မပြေဘူးတို့ကကျွန်တော်တို့အဆင်မပြေဘူးဆိုလို့ပ
ကျွန်တော်တို့ကရန်သူနဲ့အဲဒီဖြစ်နိုင်လို့ရှင်ရန်သူနဲ့ကတ်နေခြင်းအပြင်ကျွန်တော်တို့ကဒီအဲလက်နက်ကြီးတန်းကိုခံရဖို့ကျွန်တော်တို့ရန်နေပါတယ်ရန်နေတဲ့ဆိုတာဘာကြောင့်လဲလို့ပြောလို့ရှင်ဒီလေရင်ကပြည့်မဲ့ဆိုလို့ရှင်မိမိနဲ့ရန်သူနဲ့မိမိတက်ဖွဲ့နဲ့ဒီကိုချားတစ်ဖက်ကနေတိုက်ရင်ပီဒီအက်ဖ်နဲ့ရန်ကတ်နေပြီဆိုလို့ရှင်ကျွန်တော်အေရီယာတစ်ခုပြည့်တဲ့အချိန်မ
school toilet can if you buy. A D jam and draw. I got an rock, a genuine mimi on the goose long tinema. Tina after the regional, I look at a little chain you want to see. The binary mean it, the alum group yoga and mebu new dime deposra. I'm a label. Now being alum group and video my lame question a count audio group the piano pitching at a young and low show bar. Pajanazo, no taga, tamara, dear time, and the cool tribute vision who are ye, dear ye, start a car, illusion, and take a lot of care as well. Then they go on a bigger. Then they go no, not losing alum will be young sugar. A little bit young sugar chin of Zuma and low show mechanic now, not being the car, Kanakana lobby, me like P line, alum will let blue milking now. I look at the chin of daughter, I look at the cannabis solutions, and who are the Kuna who died with cannabis solutions, you know, the linear energy tango, Tija, Kayabu, Surado, Kayabu, Jan, Nere, Nere, so their sense because of the teacher. Okay, well, you'll get Pitabu to the Tibu. Okay. โอเคครับครับวันนี้เราช่วยในบทว่าละท่องหน้าได้เราได้เอาบทที่มีว่าปัญญาเราได้เอาจะเราไปกดจิมาเลยเมย์สุดเลยก้องปัญญาชีลามจิมาเนาะอ๋อใช่ใช่อ๋อโอเคครับมาครับมาต้องช่วยในจิมาเนาะจิมาเอาลงจิตุจิมาเนี่ยเราอย่างนั้นเราจิมาเอ่อพี่ก็ขัดใจเราเลยเมย์จิเนี่ยมีกว่าเนี่ยเราไม่ไปที่ไหนเนี่ยเราอารมณ์ที่ดีต้องสุดลงมาเอ๋อว่า เฮ้ยแล้วที่เอาก็เรียนอุทัยปีอ่ะตัวผมไม่เจ็บเลยบ่เนาะแต่ปีนี้เอาเปียโนอ่ะลูกไม่อยากแล้วอุ้มอ่ะแต่เล่นอะไรเพื่อนสิเนี่ยเชิงเสร็จแล้วตัวเย่เด็กคนหนุ่มยามอยู่มาเรียนวิชาเรียนมาเส้นไหนอุ้มสุราไม่ใช่แล้วบ่เนาะแต่ถ้ามองเองลมอยู่เด็กคนเจ็ดเนี่ยมาเส้นอยู่ยามอ่ะจะมีคนจะคุยเฉพาะเอ๊ะแต่จะมาเองมีคนทำอะไรเด็ดบ่เนาะแล้วตัวกูอาจจะรอจะมาเรียนงู มันมีอาจจะเดือดด้วยที่ยังงูมาชีเอตัดดีกว่าเนาะยังงูมาตัวรู้กินเศร้าเนี่ยแต่ที่กินเลยเนี่ยแต่ตัวชีตัวรู้ที่ได้ตัวชีอย่างงูเราพยายามเลยอย่างงูเราเล็กเสียดเลยใส่เอชันอาจจะนี่เนี่ยปกติเปล่าเปล่าเนาะส่วนตัวรู้ตัวรู้ที่
ที่ถ้าชื่อนั้นมายังเนี่ยด้วยโหลမျိုးဟုတ်ဘူးတို့တွေကရန်ကုန်မှာရှိနေတဲ့အတွက်ကွန်မြူနီကေးရှင်းအားလုံးကြည့်လို့ရနေတဲ့ဌာနေတို့တွေကအဖြစ်မှန်မျိုးဟိုတည့်ရဲ့ဌာနေဟိုရုံထွက်ဖို့မကြိုးစားနေကြမျိုးလားပေါ့နော်ဘယ်လိုမျိုးထင်ပါတယ်ပေါ့နော်ပြီးတော့အဲကျွန်တော်တို့ကရန်ကုန်မှာဘယ်လိုမျိုးရှိနေနေတိုင်းပွားလာနေရတာဖြစ်တဲ့အတွက်ဒီလိုလူမျိုးရောခဏခဏကြုံပါလေဟိုတဏှာကြီးတ
ဘာလို့လဲတော်တော်များများစိတ်ဆိုးတဲ့စိတ်တော့ဖြစ်တယ်တော့ဒါထွက်တဲ့ဖြစ်တဲ့စိတ်တွေဆေးဝင်လာတဲ့ရှိရပေါ့เนาะကိုယ်မှလည်းဘုံနေပါလားချင်းဟိုအဲ့လိုမျိုးရရှိတယ်ကြည့်ရခါကြတော့ဒီလိုမျိုးပဲစိတ်နဲ့စိတ်ကဟိုကြရမှာပေါ့เนาะအဲ့လိုမျိုးကအကောင်းဆုံးဖြစ်ပါလေဆိုတာမျိုးဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့တော်တော်အမမေးတယ်မေကုန်းနဲ့ပတ်သက်ပြီးတော့
โอเคประมาณจะก็เอามามีเหรอครับเนาะจนเราดีว่าก็ดีไฟเตอร์เลนเนี่ยครับเนาะจนเราดีเลกวินเปลี่ยนหลุมมีมาเส้นหลุมยากล่ะไม่ยากครับเนี่ยอ่ะเนาะไม่ยากสอว่าจ้องเลยสอดีไฟเตอร์โอเคครับดีไฟเตอร์เนี่ยเลกวินเปลี่ยนมาเส้นหลุมยากบ่ดูว่าจ้องเลยสอดีคุณน่ะก็ไฟเตอร์เส้นแม้กวินนี่มาส่วนจนเราดีอีกอ่ะดีนอกเปลี่ยนเบนนี่มาส่วนจนดีกวินนี่เดิมมาจนเราดีชาร์ออฟสเกลนี่แหละสิหลุมยากบ่ไฟเตอร์เนี่ยอีกอ่ะบาเล
tu di cara obstacle ni pun misalnya jangan jangan si cik bido macam tu engine engkuan ni nampak na engine kuan ni engine dia aku alumiu cik bido je ada ending yang ni apa macam ni dua macam tu alumiu seni buat macam ni aku kena ngapio dek macam tu di engine lupa buat na engine lupa buat lo dah lo di panel tu jenis si buat macam mudi balik panel tu jenis si buat macam mudi dek sebab kalau tu engine lupa dek cik mah di jono di EU lu di tamu sama asembu dah lupa tamu solution ni jangan ramai sih bawa kena alam itu nahu di kalau di nemi area jangan bulu le di niar ke EU di sini niara ti bulu le alu ti bisu mah jono agency itu cukup mana cukup le cima le jono apa pun dia so alu ti lu cukup solution le jono di ku ayau tua jauh pun tua di jono di kalau tua le di jangan ini niara kena cuti bisu mah lihat ni bayar cuti bisu sabi mah jono kita hati ni tu ni mah kena ha. Bajang leh tu, aduh mew cewa bising leh cewa macam tu, di berde area lu mew mah lah, macam cewa tu sih, macam macam dia guna, umat tu macam berde area mah hupen leh, macam tu ada cha, ini urusin dia ni, mew mah cewa dia mah, ini sih lupa dia mah, sih macam tu sih, dah lah, sih pun naik ni, ni dah mew lah sih aku, tapi aduh mew lupa, mew lupa tu aku, macam tu di tu ye, nak mah, lepas di tu ah, tu leh mau na leh cewa macam tu, leh mau na macam tu, sih ni sih dah sih deh, nak buat sih macam tu ada. Ni yang mohon ada siapa, tenang sih siapa. Kalau misal, ni yang mohon nak khusi ya cina, kalau ni yang mohon ada siapa, dia mohon ada siapa cina. Dia ni dia kata, dewi hu matu ni jam musuh tu cina, luar lah yang kapai. Dia orang mohon tu cina, dah dia orang tu cina, song pelu jare. Nanti kuah song pelu jare tu ni dah mah, kuleh si masuk cina, miazuga cina di tadi ya di, tu ni mah miazuga di korahaja lah cete. Aku korahaja cete pulau bisu cina miazuga aduh ada mah. Jadi dia macam apa? Aduh, jono di lupa melupa apa? Jangan guma guma jono tu. Kena amat beri pun jono di si ini si terlalu royal eh. Time di lupa melupa tu lah jono di. Aduh, pain loye. Sekian saja pun mahu delay melu jono cemara sama sama. Okay, terima kasih. Okay, dah so ini amat beri pun, di megu nama ni pun, megu nama ni dapat tapi jono bumbu cilian kita boleh kuat juga. Bumbu siapa lah mesti punya. Okay, siapa? Bumbu tu mana? Okay, bapak bumbu ya, kuna apa? No, di, ama, mire, mego, naman ni nampat dah video, naman ni nampat dah video, bumbu bahaya apa jalur ni? Oh, naman ni le, mah, yang mesti ni, naman ni le, di celau, jono nenek ni pihon video. Okay. Oh, okay, jono pihon video yang mana? Yang mana? Okay, yang mana? Yang kau makali, si ni dek, kene ni dek. Pono di tuwi ka, ayang aku turu ka, tu ayang sih cantan ni pono, turu maka communication phone ni bayi, internet ni bayi, alam sih di cipian ni leh ayu, aman nanti ayu, dole mana si dan tuan ni ayu tu mew, kacang ti ayu mahuk pen, turu di papi lo, di lo mew, yang tuai pu, macam jual la leh pono, alam
ก็ลงมาเลยที่การเรียนเนี่ยมีเรื่องตัวหลานเนี่ยตัวเรียนมาเลยที่เกี่ยวเที่ยงอะไรบ้างเนาะมันที่ชีดามชีดารมันที่บ้างเนาะส่วนอารมณ์อยู่อารมณ์อยู่อยู่ตัวพาร์ลอยู่ก็ผมดูใจเลยเนี่ยมันเนี่ยปนเนี่ยมันต้องว่าจ้ารอที่เราไม่รู้ตัวอยู่จะมาวันนี้ตัวว่านี่ยังตัวนี้อะไรอารมณ์อยู่จะมาว่าว่าบ่มันที่ตัวเราไปเช่าเนี่ยตัวยามาละทำมาไม่พอใช่ไหมตัวเราไม่น่าเนี่ยเราโดนด่าเราอย่างนั้นทัดเดียวเด็กจับสิ่งเด็กจับเพราะว
kau biaya malah kamu ini, mesti terlalu banyak malah, kalau pihak kau sokce macam. Oh, adi mah dua, orang milih orang mah dulu, dulu mew, oh, pilih ni tamu siapa ni, dulu lepas ni deh. Cima, terus tualan ini cima. Tadi alu alu, mesti boleh naik mahupunnya. Terus mesti boleh naik punya. Oh, zaman yang ada mahu, terdiri jaja dimi nebiro mah. Tapi lo, yang tuan melara leh suraya. So na boi seduang pidole atere mah, pare mah. Nenek ni piang biro, hari hari apa leh piang biro. Cila leh sih boi buat. Pailon ni awam orang. Pailon ni awam mahu yang ada leh ini terima orang. Saya jadi macam tu. Oh, oh, aduh, kalau sih bapa pala ni, lu lingga yau di, ama tiga jenis dua mana? How? Yang tua lu, yang tua ni ne, yang tua sih ne, lu baru lu, yang muda sih ne, lu baru ni, pih, nama mida tu, di lu sih utara sih mana, nama mida tu gua apa ikhwan hari lu lepas. Asal yang gua mana ni ni tu ya, tu le mida tu le yang gua mana sih gua, tercakap ni ya. Mau yang gua mahu sih, dah macam tattoo macam ni memang. Tattoo macam ni dia kahjaro. Siapa muda di lu lalu ada kahjaro sih. Dah mau aku, aku, amiru, nyamali lu baru alu mui ni ku mana mariu korare. Esok lubiui le sih ye. Enau ni ribo, memane tadami tetehma walau thare lu le sih. Aje macam sih utol ada lu di. Macam nama cangbai kanare lu di ne. Terus sih macam yang tua bodoh. Si ne sih nau Lonsuan ni dah sih dulu, terus bima parah le luri kali, esok tepat pergi dia bawa, oh di, bawa mau dia luri zudu, esok kan ni dia luye, jom tuan sih ni luye, nak ku pang video mah, terus tuan video mah sila, beramah alu mew, oh tepat, apa ni ni dah mesti dia, zaman ni ada mah, oh tiga mien ni luri ibe, jual video mah, beramah malu. Ara jauh, tadi yang mengu tapi alusi, ama aji tu mengu kari bayi ni tu tu dia wafir alusi, ama di ama phone ni mah di di wanet pada de, jom online ni pada de, wari celle de itu phone kosu mule itu, jenah wari itu phone ni mada tham mule itu, baru dia cobi thade, cobi thabo dure biu, aji phone mah pot thade ni lu, jenah usar, wafir alusi. Oh, jenama sabi oma di, bego sabi kula re cima, jenama belupi re, nyalupi re ne, sabi pioja re, piobi re, now jenama April saya ni, jenama lihi kau type oma jenama di sabi re leneji, jenama kula ingui piobi re banyak, ari kesa lude cima, tiaw pioge re, life ni pioge re, segala isi jawa, tu ada bumbu ni leh aku kula ingui pi ni re, tu mita tu o belu lama re, tu gua o belu lama re, tu balai tu, terus cuma ni cimi ni suruh ma. Adi dua, dilomio luriu, dua dua video, nafah dua video, apiwa mayo dua video dah apsir dua, dua dia karai ni, dua dia lurai ni, apiu lepah me, amel lepah me, ada apsir dua, apiu dia le, lu siapa dua, malu ada lu, ameri live video, tension ni dia, ada apsir dua, oh, maru ni ni le dah, uan ni gu, CP yang lu, gua di dah acil le di, aku lu gu, gua gua tahu. Cepat dah buat dulu lelu jenon ini jam begini dah. Okay, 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 okay. Di bawah dia mungkin di bawah dia kan. Di bawah di jenon itu mana yang payah di datang hari kan. Kido mana yang payah pilih di kono juga kan. Tu ada di mana bego mana pisau pilih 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 โอ้แม่ไม่ได้บ่เนาะเบิกนี่เนี่ยปะทะพี่รอบ่มุติเนี่ยอย่างเนี่ยพี่ต้องพี่ว่าพี่ล่ะสิอกนี่เนี่ยบ่ไม่บ่เนาะที่แทบพี่รอบพี่ซะพี่รอบ่เอาพี่จริงล่ะสิเด้อโอเคโอเคบ่ลีโอเฮโอเค
Cuma bumbu tinjau yang leh si bidu ada bono dah si tinjau mana bono. Ari biang cuma kita di file leh bidu ada halibono. Jono lu tu siye leh celi diu dah nyawa bidu bale baru leh suro. Tamo tema CDM bukan lah roh leh tamo dari akak sistem gua jono lu bidu diu di mizi jene. Dah malah selebi wuyang lor leh lubang gua selebi api thaukan kunyi bezi jene suru aku cenderu ada pidurie api kunyi ni bezi cenderu cisa ni jara bezi no diga ye diga kuat di pidurie bezi barai cenderu setara ni bezi cenderu pidurie kagwe bezi jo biar macam cenderu pidurie kagwe kubiang jadi jara bezi no ayam cenderu pujen aku apa no setara ini ha caw caw bezi setara ini dulu bezi no oh tni temu bezi no mari apa kubiang ni tapi sembu kalau kau cuma lo pisah buat cuma lo pisah, oh pisah buat rumah ala ciri rumah sonya, karena dah jauh jauh dari mana, dari mana dia, lo doa lecun lo, sekarang siye jenis kalau tenang orang tipit lo, sekarang ini masuk ibu bapa muncir dia, oh ma, mida tu dia elu cila, mida tu ni dah muncila, no, tuah sekarang dia ni ni muda kan, kebun ni ni, oh pagi ni ni, oh cedok, karena dah dia adik aku ni ada kerja di bawah. Dulu juga, kau betul kurang bisa buat cuma bimbel. Terus tahun ini, terus ni mian mida tu udah sekarang ini. Dulu yang suami bukan muda, kerja cuma tu, atas itu apa ni bawah. Adi terus yang suami bukan muda, ni dah tu belum yang orang kuli bini ni dah macam orang rumah le. Tapi sih ni dah ya. Ada yang dah kuli kuah wicin ni dia pilih dia. Jadi orang dari ku, nale biru ada ni orang kuli bini ada. Jadi bawah. Kena dah oleh jadi orang biru nale dia je mara. Sedara ini malah terwujud jodoh dia. Ini orang dari website bar. Jadi orang ini orang ini mah tadmi ni, ni dah tu esok dah sedara ini ha. Terus ni nak buat ni orang ini terus ni. Lonjong ni ada aku ni yang macam ni ni dah atas ini ni dia kah. Terus aku jangan buat dia handa macam bar ini nak handa di mana. Asal nak jodoh malu jodoh pun. Sedara ini kau ni mau yang kah biro biro mui biro aku ini mah jinu ni dia lulu ni. Ni awam yang asyik bar ini. Tiada luri itu jenaruh menjiwa bahu maru petah dulu kan? Alu luri itu jenaruh menjiwa bahu yang ada itu. Rodo video bahu jadi buru kengen hendak ciri nyabi hati ni deh. Turu jenaruh ada naizo, bapang zone, kuih zone kuni bibu jenaruh cuaca ni dapce bar. Laru cerengga luri rama belum yo cuman itu. Teringat cila di, ini mana mau cipta ukhan bar. Teringat cila ku, ini anak tadi madangin aku teringat cila. Ida ni kau jauh ni, bahari pun mana ambil ye, asal dahari ame hai si bar. Ranyuri leh jenaruh ni, mewdo ni, jadi cina aku, aku mewdo lah aku, guru lo, mana cina kobra kolanu ni dia, cina bi bawang tu aku ni bi ni dia, pepsi bar. Ia mew, oh sedih ame hai si bar. Dahari jauh jenaruh dia lu luri gula teri, encer leh jauh, teru ye, dia jauh ni kekiri macam jenaruh, oh pawunje, oh pon mewdo ni ketuk, teru ye kekiri uti mina kama jenaruh, belu pemuku ni mina sura, oh mana apsi jauh jenaruh ni. Dua-dua cipta, dua-dua ni apa sih barai? Diga cuniya kekaya tamu lagi no cuniya barai. Dua-dua belu kekaya cuniyo. Turu ni kahkun ni cini bi dan aku jangan apa buat jenaruh. Kawan tu dua ni deh. Adika, pi duri ya pemuk jimu ne, abik kunjimu. Adika kuam bi apa desu barai jenaruh. Terus kah pain ne, jenaruh cedun, bawang cedun bi aja apa sih barai. Kena alung jenaruh cedun dimana? Okay, baik. Oh, yang cedun dimana? Guna jomnya. Okay, jadi orang khusus itu nak tahu ni dah miba pidu nyari apa, no? Jadi orang di pikiran sunyi jadi ni betul biro miba yang wujud. Tunggu saja, jangan baca siri esok ni. Jadi orang kuman bana bi kita buat apa kau cuma ada. Pawan sunyi esok ni, jadi orang Facebook buat cakap bila ada sunyi ni, buat apa pawan sunyi ni mana? Lalu kuat, no? Jadi orang di tahun ni dia di tahun ni dia tahun ni season itu, pasti nak tahu macam apa. Jadi penar miba apa, no? Penar biro nak tahu ni esok ni, no? Di kuman ni urut, jadi orang di kuman bawa mana cakap, di no? Di kuman yang urut jadi apa kau cuma ada. ถ้าส่วนนี้จะน้องได้ท่องที่ส่วนนี้บุตรน้องได้ท่องอะไรบีบบีบีอะไรน้องได้เอาจริงท่องคนจริงนะก็สุดที่น้ำดีนะก็สุดที่สีน้ำดีนะฮัลโหลถ้าส่วนนี้จะน้องก็ช่วยกองสีน้ำดีกูเนี่ยฮัลโหลอ๋อมาสุดสุดเดี๋ยวมาฮัลโหลอ๋อโอเคว่ามาเหรอมาบ้านแม่ป่าวเหรอส่วนนี้จะเนี่ยกูเนี่ยจะน้องจะกล่าวไว้มา Okay, Masih. Okay, Alun boleh bertemu dengan ni nanti. Oh, Maka lo Amerika kan ni. Okay, wenyau suini suini macam apa le? Mak nak kuli, nak cakli mesti asyik apa le sih? Tercakar okay. Lo hua. Aku bodi jenis yang biasa dulu pon, oh, kau kau kan luri macam lo sih? Kau muda suri, dulu yang lain biro panam yuru, lodam yuru, ni biram yuru. Ram yuru, mak senar cara jabi pon, oh, aku tui deh tui ni ada. Maru ye amu ujian ni deh malah sini deh pon, oh, jangan kau maku bay dulu ye dah demi deh lulu lulu kiri deh tua dam yuru, mengalari ko cije sang nam yuru pon, oh, dulu ye cige riba lada dam yuru. Ram yuru sorai pon, oh, tu kumau tu kumau dulu ye dah demi deh bersih tu kuku.
ကိုယ်တွေဟိုလာလောက်တလို့ပဲဟိုကိုယ်တွေဘက်ကနေပြီးတော့ကောလှုပ်ဖို့အတွက်အစီအစဉ်တွေပလန်တွေဆွဲလို့ရှားနေပြီလားအဲ့လိုဆွဲတာဖြစ်များဖို့အတွက်အမားတို့အားလုံးဘာတွေဝိုင်းပြီးတော့ကူညီလို့ရမလဲပေါ့เนาะအမားလည်းဒီဘက်ကနေနိုင်တဲ့လောက်တွေအကုန်လုံးဝိုင်းပြီးတော့လှုပ်ပေးနေပါတယ်ဒီဘက်ကအကုန်လုံးဟုတ်အဲ့ဒါတစ်ခုပေါ့เนาะဟိုနောက်တစ်ခုကကြတော့ဒီရန်ကုန်မှာစကိုင်းလိုမျိုးဖြ
ye ma me de me ko ne ko ne patat bi lo chano phi cha pho twa di bo no di cobra ta phwe ya di tan yai taung kan ko myu twa ko ko pyan kho chin ya ko myu twa ko ko chi la mi ko nya hello okay ko myu twa ko ko chi la mi ko nya hello ดายခက်ခဲကြောင်းไลน์จาวะเลยทีเนี่ยครับဒါဆိုရင်ကျွန်တော်အမေမေကုန်းကိုဖြည့်ဖို့တော့ကျွန်တော်နောက်တစ်ယောက်ခေါ်ခြင်းနေခင်ဗျာပုံမှုတင်နေအောင်ပုံမှုရှိတော့တူခင်ဗျာโอเคရှိပါတယ်โอเคပါပုံမှုရေခုနကဘောเนาะဒီအမေမေတဲ့မေကုန်းနဲ့ပတ်သက်ပြီးတော့ဘောเนาะဒီပုံမှုကြောတာဒီကြားလိုက်တာမသိခင်ဗျာโอเคကြားပါဗျာโอเคမြတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပုံမှုရဲ့ထင်မြင်ချက်လေးဘောเนาะဘယ်လိုများရှိလဲဆိုတာဒီအမေကိုပြန်ပြီးတော့ဖြည့်ကြားပြီးတော့ရအောင်ပါโอเคအမမေးတဲ့မိကုန်းလေးတိတ်လည်းကောင်းနေဗျာတိတ်ကောင်းနေဆိုတဲ့ဟာကဘာလဲဆိုဒီလိုမျိုးဒီလိုအမြင်တွေဒီလိုအယူဆတွေဟိုလူတိုင်းမှာရှိဖို့လိုတယ်ဆိုတဲ့ဟာလေးကိုကျွန်တော်လည်းပြောချင်တယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဘုံဘူးအမဆိုလို့ရှိရင်ကြာလာနေပါပြီအဲ့လိုမျိုးဖြစ်တာအမဒီမှာစ조사ပြီးတော့ဆက်သွယ်ပြီးပြောကြည့်ပါတယ်ဒါပေမဲ့တို့တွေကဟိုအမတို့တွေကဖွဲ့ထားတာကလည်းတိတ်ပြီးတော့မကြသေးပဲတတန်အရန်နုနေတော့ဟိုကိုရဲ့အန်ရဲ့ကိုပြန်မြင်နေရတယ်လို့ပြောပါတယ်အမအမြဲစ조사ပြီးတော့ဟုတ်ကဲ့ဆက်သွယ်ပါတယ်တကယ်တော့ဘုံဝင်လင်းပြောရပြီးခဲ့တဲ့အပတ်ကဆိုလို့ရှိရင်တကယ်အကြီးကြီးပွဲကြီးကိုလှုပ်တာကအမျိုးအရင်းတွေကကိုဖြစ်နေပါတယ်ဆိုတော့အမစူးစမ်းတယ်ဒါပေမဲ့လုံးဝမရလိုက်ပါဘူးပေါ့နော်မအဲ့တော့ဟိုကျွန်တော်ပြောချင်တာကသူဟိုကျွန်တော်တို့တွေကဒီရုပ်ဝတ္ထုပစ္စည်းတွေပြီးလို့ရှိရင်ဟာဟိုအခု post တင်နေတယ်ပေါ့တရက်ကိုမုံငါဘဏ္ဍပွဲတို့ဘာလို့ညာတို့တွေဆိုတဲ့ဟာတွေဒီကျွန်တော်တို့ကျွန်တော်ဟိုနေ့က post တခုတင်ထားတယ်လို့ပေါ့လူဆိုတာကဟိုကိုပေါမောမိခဲမကြသည်သည်ပူတယ်လို့မထင်သေးဘူးဟုတ်တယ်ရှင်ဟုတ်တယ်ရှင်အဲအဲ့တော့သူ့ပေါမောမိခဲကြဖို့တဲ့သူ့ရဲ့အဓိက main point ကဘာလဲအဲဥပမာဆိုရှင်ကသူ့သူ့သားလုံးနေတဲ့အလုပ်တွေကဘာလဲသူ့သမီးလုံးနေတဲ့အလုပ်တွေကဘာလဲဟုတ်တယ်ပေါမောအဲသူ့သားလုံးနေတဲ့အလုပ်တွေဒီဒီကျွန်တော်တို့ဥပမာအောင်မြင်မမင်းကုမ္ပဏီတို့ပြီးကန္နာယာဆေးရုံကြီးတို့ဘာလို့ညာတို့ဒီပြီးလို့ရှင်သူ့ရဲ့အဆွေပွားတွေသူတို့မှလည်းအမျိုးတွေရှိရတာကျွန်တော်တို့လိုပဲအမျိုးတွေရှိရှိအဲ့ဒီဟာတွေကိုဘယ်လိုလုပ်ရမလဲဆိုတာဒါပေမဲ့ကလေးလေးအနေနဲ့ကသူကတော်လိုင်းအေးမှာအရန်ဟွာဖြစ်လို့နေဗျအရန်ဘယ်လိုပြောရမလဲအရန်မြန်ဆန်ခြင်းနဲ့စိတ်တွေသူတို့မှအရန်ပြင်းထန်နေတယ်ပြီးတော့ line ပေါ်မှာ post ချောက်တင်ပြီးရင်ကားပေါ်ကနေတနက်နဲ့ပြစ်တဲ့ဟာတွေကိုဒီ movie တွေရိုက်ပြီးတော့ရှောက်ပြီး live ပြီးတော့မှဟိုအဖြစ်အဲ့ဒီဟာတွေဒီအဓိကမဟုတ်ဘူးကျွန်တော်တို့ဒီဟာဟိုတိပောင်းများစွာကိုတိပောင်းများစွာကိုအခါတရာစားမလားတိပောင်းများစွာကိုအခါတရာမြှောက်မလားတရားကိုတစ်ချိန်နဲ့လုံမလားဟုတ်တယ်ဘုံမှုရမ်းကောင်းပါတယ်ဟုတ်တယ်ဟုတ်တယ်ဘုံမှုကျွန်တော်အဲတိပောင်းများစွာကိုအခါတရာမြှောက်မယ်ဆိုကျွန်တော်တို့တရားကိုတစ်ချိန်လုံဖို့တော့လိုတယ်အဲ့ဒီတစ်ချိန်တွက်ကကျွန်တော်တို့ဒီတစ်လဆောင်းသိရင်ဆောင်းရမယ်နှစ်လဆောင်းသိရင်ဆောင်းရမယ်ဒီဟာဒီကျွန်တော်တို့အဓိကအရင်မြစ်ကိုရောင်းအောင်ရှာပြီးတော့သူတို့ပေါင်ပေါ်မိခဲကြအောင်လုံနိုင်မယ်သူတို့သားသမီးတွေပြပမှာရှိတယ်သူတို့မြီးတွေမြစ်တွေပြပမှာရှိတယ်ဟုတ်တယ်ဘုံမှုဟုတ်တယ်ပညာသင်ကြားနေရာတွေရှိတယ်ဘာတွေရှိအကုန်လုံးရှိတယ်ဒါကျွန်တော်တို့အဲ့ဒီ data တွေကိုပေးနိုင်တဲ့အဓိကဆိုးတွေတဲ့ကျွန်တော်တို့ CDN လောက်လာတဲ့တချို့သောအရာရှိတဲ့စီမှာရှိတယ်ကျွန်တော်စီမှာရှိတယ်လို့တော့မဆိုလို့တချို့သောအရာရှိတဲ့စီမှာရှိတယ်အဲ့ဒီဆိုးတွေကိုရောင်းအောင်ယူပြီးတော့မှအဲ့ဒီမိခဲတွေကိုသူတို့ပေါင်ပေါ်ကြအောင်ချနိုင်နေရင်သူတို့ကပို့ပြီးကျွန်တော်တို့တော်လိုင်းကြီးကပို့ပြီးတော့မှအချိန်တိုမယ်ဆိုတော့အမှန်မေးတဲ့မိကုံးလည်းအရန်ကောင်းလို့ကျွန်တော်အနေနဲ့ပို့ပြီးတော့အချိန်တိုမယ်လို့အဲ့ဒါလေးဖြေကျင်နေဗျအဓိကအမှန်မေးတဲ့ပို့ကောင်းတယ်ဗျအဲ့ဒါကအကုန်လုံးကိုပေါ့တေးသေးကြီးကြီးအကုန်လုံးကမယ်ပို့မှုအဲ့ဒါအတွက်ကိုတင်တန်းနေလိုဝင်လဲခလေးတွေကိုပေါ့နော်လျှို့ဝက်ပေါ့ဒီဘက်ကနေပြီးတော့တကယ်နားလဲတက်ကြွတဲ့ professional ကိုငှားပြီးတော့ zoom ကနေပြီးသူတို့ကိုတင်တန်းပေးတာမျိုးတွေလဲလိုတယ်ပို့မှုဆန်တယ်ဆန်တယ်မှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘုရားကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်အမျိုးသမီးတယောက်ကတော့ဒီလိုအမြင်ရှိခဲ့ဆိုလို့ရှိရင်တကယ်စစ်တိုက်နေတဲ့တကယ်တော်လိုင်းကြီးလုံနေတဲ့ခေါင်းဆောင်နေ
Dilu amimu ni pobi lo, si dene lo, cina ni ni dah, macam ni yang ini biar ramu bau, cina ni ni dilu amu cianli biji ni, dekat online lo ni dek kau nol ni le, dekat cianli biji mana lah. Elah aga, terus cabi bau no, khusus jenis jual habis lo, tak terus jigo, nene orang tau cian ni bi sa dene bi bau no. Jema ga, kau ni ga belu ti ta le sura, dekat gua be, dekat tu ma ajan bau no, elu tuan ni dah bau tau shopi, dekat gua be tu ni jual dulu ya, dekat kami tay ni le cima. อ่ะบอกว่าเนี่ยแต่พี่รอบอกเนาะที่ช่วยดูเลยเป็นเนาะอะไรโอ้ฮ่าโหเสียจีอะไรโหตัวอะไรดีตัวอะไรสวยจะมากกว่าไหนกูว่าตู้กูเล่าเช่นเนี่ยบอกเนาะไอ้การนี่ซาลาลาบอกว่าเปียวเปียวยานุเชนเนาะโอเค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 โ
dari ale bumi belum yuk mesir leh sura. Oh, jenaroh di koman bawa macam macam ye gula jenaroh payah kocir mana. Jenaroh sisa ni dari bono di jenai gua cuci, nanai liba cini jauh ni bono. Tazo tazo jenaroh di nong nate natau nade di suni budo natau nade liba bumi ale nade di tongyong lau kopi wine jenaroh sekawan sisi oh di oda pibo dua jenaroh jiman hari bono. Jenaroh nadiyo takuk bama natau nade dia di kopi sura kampan ini cila. Okay, kami asyik balik. Okay, wah, kau itu nol di mana? Sunyi buat macam ni, aku yang sunyi jenis ni punya. Ya, wah, sekarang tu kono kita harap tapi tu, dengan tu balik. Okay, wah, kau sedih tu wah. Okay, no, duga aku cuma ni, tapi ni lah itu tu. Ia mana aku? Hansi de, ye juga, tapi tu sejajar di sini. Kurunya tidak jadi bama atau apa, tapi ubulu tenang kuye. Alul lezuro, nuruk kurang kuwa, ibunya ini tinggal dali. Nostalgia, telan el diet, ini jalan. Angkau lu, tapi benda agulu sekarang, angkau ni nak, no? Okay, ma. Okay, okay, kuwa, ya, kuce mali. Kita apa jadi, tak boleh. Kalau biro turunya, alul cina le, no? Emori mali, kau le tu mawa. ก็นู่นเลยทุกอย่างที่เดออ้าวเราไอ้ตัวตัวผมมาเอ็ดเอสเวอร์สุดหรออ่ะก็นู่นกูรีเจนอะไรทุกเจนอะไรอันยันอะไรนู่นนี่เนี่ยที่เจมาร์เลยนู่นอะไรเป็นเราจะวิบัติอะไรอ๋อโอเคมีอ่ะโอเคถ้าส่วนนี้กูมีเรื่องมีกูมั้งนะที่กูพูดมีเรื่องมีกูพูดว่าจะนู่นพิจารณาเป็นผู้ใหญ่ผู้น้อยอยู่จะนู่นข้อจริงเนี่ยผู้น้อยสิ่งเหล่านี้กูเนี่ย ชีวิตเรื่องคนวิ่งเรื่องเช่าเช่าเพียงเดียวไปหมดอ๋อโอเคมีอ่ะที่กูพูดว่าตอนนั้นที่กูพูดมีอะไรหรอจันโอ้ที่วันนั้นตัวต่อไปวันนั้นตัวต่อไปเรื่อยๆตัวเมื่อเช้าเนี่ยอยู่จากก็ตัวต่อไปเรื่อยๆวันนั้นที่จันโอ้ที่ตัวนั้นยังจู่ๆมีอะไรจู่ๆก็นั่นตัวอะไรก็ที่วันนั้นที่ได้ไปรู้เสียงหมดตัวสิ่งที่สิ่งที่เราสิ่งที่เราสูเรื่อยวันนั้นที่ตุ๊กตีจีน่าเลยจันโอ้เอลูทีเนี่ยวันนั้นแล้วเนี่ยเป็นตัวตัวต่อไปเ
fancy kind of a jab or jab at the Navish. Yes, yeah. Do ye pidazu rigo, a cuckoo bono, a pudding to be looking out lava. And how that cuckoo are deep without queries for a guy, rub, or marine, rub, that to be my puta so early. Who be do a dee who am who, Olaingo, whom I be am not only there to him, and the abbey, Yomadrojan, whom any token there to thee. เอาไปแล้วผมอันนี้ห่วยเป็นนี่ตนรู้ผู้ญูฤดูผู้รู้อ่ะตาทุกข์ไปกินในอนิจจังมาติเดลุโยชนาเสียอ๋อโอเคกูน้องย่อลําดีกว่าพี่ย่อบ่ได้คุณอยู่ย่อบ่ได้โหกูน้องโอเคๆพี่ไม่ได้บ่ครับโอเคเอ่อเต็มมีกูเปลี่ยนจี้เอาเองเนาะโหตรีเล่มมันๆบ่เนาะตรีเล่มมันๆกูสึกกองเตยบ่ตั้นเปลี่ยนบ่เนาะ ဒီတော်လိုင်းကိုထောက်ကူပေးနေတဲ့မန္တန်ကြီးကိုအကြောက်တရားပြန်လို့ရှင်တယ်ရည်ရွယ်ချက်လို့ကျွန်တော်တို့သုံးသပ်ပါတယ်အပေါင်းဖွဲ့စည်းမှုကလည်းအဲခံယူချက်ယုံချက်ကြောင့်မဟုတ်ပဲနဲ့ဒါသတိပမှန်နဲ့ဖွဲ့စည်းဖြစ်တယ်ဘောနော်ကျွန်တော်တို့ကဒီအတိုင်းနဲ့ကလာမှာတော့ဟိုသတိကောင်းကောင်းနဲ့အဲစစ်စစ်ခံအဲဂျင်ဆိုင်မဲ့အနိထာအခိုက်အတန့်တစ်ခုတော့ရှိမယ်ဒါပေမဲ့ဒီအဖွဲ့စည်
ပြည်သူ့ရဲ့ခုခံမှုကို
ဟိုပလူမကလေးကွယ်ဖြစ်နေတာဖြစ်တဲ့အတွက်ဒီကောဖာသားရဲ့ဟိုတန်မြန်မို့နော်ဟိုလူပြုံ3မှန်နဲ့ဟိုမိအောက်အဖွဲ့စည်းလုံးမျိုးလောက်ထားတာဖြစ်တဲ့ဒီဖွဲ့စည်းကတော့ဟိုပြည်သူ့ရဲ့ခုခံအားကောင်းမှုအောက်မှာတော့ဟိုလက်ပြုံးအောင်အဖွဲ့စည်းလူပဲကျွန်တော်တို့ပြောကျွန်တော်တို့ဒီလိုပဲတုံးသက်ပါတယ်ဘောတော့ဒီဖွဲ့တွေကတို့တော့လည်းကျွန်တော်တို့ကဘယ်ရမှမဆိုအတတိဆိုတော့ဟိုဘ
matru. Now bien ni ne, now online ni ne bu no. Idu jau kui lu de, tuot he ma pu ba bu. Tu do le di tu ye ha ha. Macam macam jenar upaya dong itu sahaja. Walau le sura pi duha, tu upaya umpama ni di se anak jenar macam jenar tu telau di kira kira tu. Di lu hari ada jenar tu jenar jangan bawa me upaya pi du ye. Yang ni jenar tu di ko. Pes tu cahaya me upaya mah hulur we. Macam jenar tu tunda barat di dalam itu jenar apa aja. Okay, bahu. Pi du dah jenar di mana? Tahu ni jenar nari aku jenar ni. Ia ribu bola sura kau main silam tu ni. เข้าใจใช่ไหมเจ้าว่าคุยบางอย่างป่าวเหมือนชุนนี่จริงๆมีอย่างฉันว่าเนี่ยสุริจินาค่ะแต่ฉันว่าบุบุที่เรียนเรื่องอะไรบ่มีเจริญรูปป่าวมาเจ้าเล่าผู้สุราที่ฉันว่าเป็นว่าเลยมาสุริว่าเรื่องอะไรบ่เนาะตู้ไอ้บุญเจ้าบุมูรีเอตาลมีเดสุริมูรีเบียร์มาเบียร์มีมาบาลูเดบรูซี่ตัวนี้น่ามาเนี่ยมีการดูดีกันที่มีมาชีเดบีเดอร์พูดดีใช่ไหมยูดีพูดดีใช่ไหมพูดดีจ้าแล้วบ่เนาะ อันนี้ดีไปเลยใช่ไหมดีมากูไปดูบ้านไหนไปเลยโอ้ชาวบ้านเรียนในวิโรอ่ะบริเวณด้านนี้บริเวณกูนี่อะไรบริเวณวัดอ่ะดีมากใช่ไหมแต่เดี๋ยวนี้กูไปดูเนี่ยบอกกันโอเคว้าโอเคอะไรมาเลยดีเราได้ดูเยอะเพื่อเรียนเลยตีมาวะเนาะตรงนู้นว่าเลยไม่ได้ยาวยี่โน่เอสบีเราได้โอ้สุดจะเป็นเรื่องเราตรวจที่ยาวเลยแต่ดูด้านนี้สุดจะเป็นเรื่องเราเรามาดูมาแค่ไหนไหนเพียงเนี่ยที่เราไม่รู้มีเกี่ยวกับเราในโลกนี้เนาะแต่บุวิโรที่ยาวเหมือนก
solution. Jangan ni lah kalau lain mau madre itu kupa kara bono. Jangan saya ini boi, jangan boi dia juga kalau, jangan boi ya si dia macam apa le? Cawa lo tu, tu ni jangan le dalam ini bida duri. Tengah pebi bu, tengah ni mangsa le cima. Abian, abian bu, jawab punca le, jawab punca lo. Kalau macam jangan le tu miba dia, ane abian melakai ni lo, punca ngaruh jawab le misi lo, misi ukan ya bi. Anehu, yau jari, rasa dah kalu ni sura be. Tak ada sura itu, kalau jual ni macam itu. Aneh le, dia melani lo. Kalau le sedem lo lah tu, pungsha awal. Aje mah, aje mah kan, kaybi yau ni lo, kaybi yau itu, kaybi tu apa yang jual aje mah, kaya le. Sekarang pungsha biru je, lah panai ni pungsha, lah panai ni dua lebi. Siapa yang, aneh je sekarang panwa le, aje si aje kalau ni dah lebi panwa biru. Kalau jangan le tayibu iya, tayibu dreambu, tayibu awal ni mah. Aduh, cakap lucu tu, dengan bu biro, IC IC kalau tu cuma tu lah, kotor lah, bukan? Tapi pilih ni lah, bukan? Tu juga tu jauh jari kalau tadi dua hari, siapa yang mah? Dewa lu siapa? Nama mida tu, dewa yang mah beli. Dewa yang mah bawa aku siapa ni? Halu siapa ni? Dua, di sini yang lalu je, di dekat ni kan sama. Sini yang lalu je, dah tamanya yang kau mah, bahaya tu sini yang lalu hari dua, tu yang mida tu dia mesuwe, na tu mida tu dia dah milih u, ni masih dia lucu, lalu aku kena. Kunyit melaya, ni tu, lokal mungkin ada nama, ada ni kalau kunyit zaman dulu. Aduh, pilihan, lokal tu, tunggu apa je ni, pilih tu lo, oh apa, diwa tu tayu mah, tayu biru, kalau kau tu biru esok ni, sedari. Ah, tayu lagi pan biru, pan biru esok ni lah, jadi esok sekarang semua muda, ye juga mah beli. Sekarang tu lah, kuliah lah, matai pan ni dah, sekarang lo biru. Kobra mah, tiada lagi video dana cha lemon lain mah, dana cha pukau lain mah selalu jenis dah. Dulu tu leh joshi mah, aku jadi batu leh, bawa mah dulu. Kalau ni sekarang ni cuma biasa tu, yeu kan mah leh piama. Ayah, ini yeu mah, lulu jono tenet. Okay, okay. Kalau ni macam ni, cha sen ni, oh jasi ni, oh kono, tiada lagi bu cinta mah bi lulu.
มามาเลยโอเคครับผมต้องมีพี่เนี่ยจะรู้เต็มมาเลยลงโยดีโอ้ดีซีเนี่ยเราบทว่าเอาไปทําพี่ได้ตัวเลยเราบ่มีเจตุเต็มมาเลยโอเคครับก็ส่วนนี้เราสิสิสร้างได้แล้วเนาะดีหน้านายลีบาชื่อโรงเนาะหน้านายโทรบทว่างามเด้บ่เนาะดีชื่อได้ตัวเราเอาซอลเตียวซุนเนี่ยบ่ได้ไผก่อไปนี่เราดีสกาวันสิสิบ่เราไปก่อขึ้นมาเลยเดี๋ยวก็ชุบขึ้นมาเลยเดี๋ยวก็ไม่ชุบขึ้นมาเราเอาซอลซุนเนี่ยไปเอาเราไผก่อขึ้นมาเลย ชีวะเลยเสียจ้าลำหนึ่งเลยโอเคมาจนเราจ้าบ้านเลยเนี่ยโอเคกูบางอย่างปองไว้ช่วยเลี้ยงมาเลยเนี่ยน้องต้องไปอีกเลยเนี่ยโอ้โหมาบ่มูเดินเลี้ยงเอาลีซ่าบ้านเลยเบี้ยเจ้ามาเลยเนี่ยโอเคว่าบ่มูจ้าลำดีโอ้โหจนว่าอย่างนี้ว่าตู้มีเงินตัวอยู่มีเงินจนว่าโอ้สุดท้ายตอนมีบ้านโอเคจ้าบ้านเลยโอ้โหจนว่าไอ้เบลเต็มจีบว่ะเนี่ยจนเราเลยสุดท้ายตอนนี้พี่เลยตัวเบลเลยหาเนี่ยเต็มผมจ้าเราจนเราโอ้ลีซ่าบาร์เลยเบลเจ้าเนี่ยนะอู้น้าท้องเนี่ยจนเราเมียน้าท้องเนี่ยพี่ตัวทำไมไอ้บ่มูลีซ่ารู้ป่ะโอเคป่ะลีซ่าเป็นว่าโอ้อะไรไปเบลเจ้าเนี่ยพี่ตีคุยรู้เราไม่ใช่ป่ะพี่จนเราเอาเงี้ยมาป่ะจนเราเลยจ้าเราเลยยุ่งเลยป่ะจนเราเทมาเลยโอเคโอเคไปดีไปดีโอเคป่ะบ่มูลเลยว่าพี่องค์จ้า บ่มูบ่มูอ่ะมันอยู่ฝั่งลามดีอยู่เนาะจ้าพี่อ่ะจังบ่ลงบ่กันได้บ่พี่อ่ะอ๋อบ่มูโอเคว่ากูเนาะเอาไปกับตัวเลยเลยเจตุเต็มมาเลยโอเคว่ากูอ๋อลีซ่าบาร์เลยเอาลงซีเนียร์โอเคว่ากูกูอีมาเลยเอาลงลีซ่าบาร์เลยพี่โอเคว่ากูเจตุเต็มมาเลยโอเค เนาะบ่เนาะสิเวอ่ะเนาะสุนิเวอ่ะสินี่ก็ไม่ทุกข์ขึ้นมาเนาะดีแล้วเท่านั้นเท่าเดียวเว้ยจังเลยอันเดียวเว้ยเนาะอันเดียวเว้ยเนาะอันเดียวเว้ยจังอาสรดีสุนิเวอ่ะเราพี่เราเดียวเว้ยจังเนี่ยมาชั้นเดียวไรเนี่ยคุยพี่มาสุดเลยตัวที่เนาะเราสนใจเนี่ยเดียวบ่เนาะที่ตัวคุยมาสุดเลยก็งามดีนะคุยมาสุดเลยก็งามจริงจริงนะฮัลโหลว่าคุยมาสุดงามดีนะ Okay, well, line kaki jang tu, kerja apa tu? Kau pun ni lembaga. Dah soalnya, jenaroh di di ni sini web sini apa no? Jenaroh di kopra sejauh ni, media mana lucah ni desi sejauh ni, jenaroh di sini yang tempat ada apa no? Di media mana, wehau pawai sahaja ni lecik ni lelo, jenaroh di apa no? Di kopra sejauh apa le? Di kopra sejauh mu di mudahwo pawai kerja itu orang yang kau jodoh kau kau. Kalau kuat di bumbu ini awak jangan pun ini sedih orang pun, pawai suni biro, pawai suni kita cari dekat rumah kita orang kita, jangan suni kau tiba di kong cuci malay, jangan lupa itu bawa panai pergi asal ini di Syria, si kau tiba kau biro, Syria itu dalam metam roda yang asli itu, dah kan jodoh biro, kau ni tahu mana kau jadi kebalai, ada mau biro biro mana ni ada, itu panai pergi cuci biro, Syria itu dalam metam roda yang asli itu, kau ni tahu mana biro nak biro, Syria itu lobi datam roda yang asli dia dapat tak biro, jangan lupa ini asal biro. คุณยิ่งเท่าบ้านจะนำทีมีจันโอรสพิทุบานายวันละที่สามีรอป่าวมีคุณยิ่งเท่าบ้านนายเนี่ยสุดละจันโอรสโดนจ้าลูกบาร์เลยเท่าที่ประมาณเท่าลูกเนี่ยจันโอรสเวทีนี้มุ่งเน้นสี่ทีมวันละสองโมงที่ชิวนี่เนี่ยเลยอาบีจ้าบาร์เลยจันโอรสโดนจ้าอินเลยจันโอรสดีสกาวายโอจันโอรสดีมากเลยในกองชาวบาร์เลยเนี่ยโอเคจันโอรสอารมณ์ผู้ว่ามุ่งเนี่ยชิโร่โมอมีบาร์เลยจันโอรสชาวโยจีบาร์เลยเนี่ยโอเคอารมณ์แบบนี้น่าจะ
Yeah.